うん。 ေဒီပသနာဧကေခောပနာပသနာနံအေဂောဝိပါကောဟောတိရေတမိပသနာဧကေပသနာဧကေခောပနာပသနာနံအေဂောဝိပါကောဟောတိရေတငေပသနာဧကေပသနာဧကေခောပနာပသနာနံအေဂောဝိပါကောဟောတိရေစနာအရှင်တယကဒါယကမအောင်တူတော်ကောင်းတို့သည် ဤစနဖခင်ကြီးဦးတင့်ဦးခင်ကြီးတော်စင်စင်သာဥတုရအောင်တမိတော်ဝဝမေတို့ဤဓမ္မဒနာပြုရဤသာဒနာတက္ကသူကြီးမဟာဘွနှံသဘင်ခမာတို့နှလုံးသားဝယ်ကိုယ်စီကငါဖျားတည်ရင်စီရီတည်ရင်ကအလို့ရှိကြကုန်သည်ဖြစ်၍တရားတော်နာကြွားရောက်လာကြကုန်သောအရှင်တရားနာပိဿဗောင်းသူတော်ကောင်းတို့သည် ဘုရိသံသစ္စာတင်မြင်ဖျားရှင်နေဟူသောယရနာ၌လကောင်ဓမေဇာရူယရှင်ကုရမျတိစာယီကောင်းရင်လေဤကောင်းရင်သုံးဤကောင်းရင်ဆိုအပ်တော်ကောင်းရင်သုံးတည်းပြေဆောင်စွာဟောချရသောမဝတိတရားတော်ဤဟူသောယရနာ၌လကောင်တံဃီဆံမကရံလိပါဖလဒံလိပါရှပါရိယမြတ်တံဃာနှင့်တကွပရိယတိတံပရိပတိတံတို့ကို အတွန်ကျွမ်းထမ်းတော်မူကြာကုန်သောသมุตติหน่วยพวาธีตังกาเมอสูวะตอตังกายะระนะ၌ละกังปะตัณนาจีญูตระพวายินชีจะบาเปกงอีธีสะนะดูยะเตตังกายะระนะเม็ดตรงบา၌จีญูกูกวยสิกะจะตอปุคโกโรติเอกิปะตัณนานามะโลกะตะคว้นน้วยเม็ดซงสูวะตอยะระนะสิทธิ์ยะระนะมั่น၌ ကြည်ညိုရခြင်းကိုးကွယ်ရခြင်းมีจักပါ၏กุอิเอหิปะทานานะโลกะตะขวันล้วนตุมิชินทาดอเบอะเตยะตังกาเตสาขาญะกุญฑอป้อง၌เนถันวนนะจีลินปะทาระตัตตะวะละวะภิญญะจีญูกูกเวสิกะจะดอปุคโกรุอะเอโกวิภากะโลกะตะขวันล้วนตุมิชินทาดอจูรุเตยะโหตะมะยะติ ဟုတ်တိဘာဝတ္တရေတနည်းတခြားဒီလည်းကေသုမုတ်ချက်မသွေတူဝါရပါပေ၏ဟူဤအခပသာရတုတ်တံဗာလိထုတ်ပြင်းလားရှိတဲ့နဲ့လေယျညီစွာဖျံမျက်စုံယရဏတရားမျက်စုံယရဏတန်ဃမျက်စုံယရဏကိုဆွတ်တော်ယရဏမျက်သုံး၄တို့ကိုအမျက်စုံယုံကြည်ရရှိကိုုံဖြစ်တဲ့ယရဏတရားပဏမာကုတုကံစေရဏာ တရဏဂုံသုံးဆောင်တဲ့ကွာအင်္ဂါငါးတန်ပြေဆောင်သောသီလတော်မြတ်တို့ကိုခံယူခြင်းတုံးဆောက်တည်ကြရသောသီလမယကုသကံစေရနာပုဗ္ဗမုံစပါရစေရနာသုံးပါးပြထလေနိုင်ဝံယီမံကလူတန်းကြရရသောဒါနမယကုသကံစေရနာအထုအဖြစ်နှလုံးသားဝဲကူစီကုန်းကဖျားတဲခြင်းဇေရတီခြင်းငါလူရှိကြကုန်သည်ဖြစ်၍ဓမ္မဇီရီဓမ္မတဏံ ကျင့်ပပေးလို၏တရားအလို့ပေးလိုရသောဓမ္မဒါနကုသိုလ်ကံစေရဏသူတင်အလို့ပေးလိုရဤဌာနဝေအရှင်မြတ်တို့သည်ဟောကြတော်မူသောတင်အားတော်တို့ကိုရူသည်ဇောနာချายာခြင်းသို့သောဓမ္မတဝနာကုသိုလ်ကံစေရဏဤစေရဏအယျာတို့ကြောင့်ယခုပစ္စကဘွား၌ပင်လင်းအနိဋ္ဌဗေဒယမခတိကြောင့်ယောင်ချင်ကြကုန်သေးသလန်းဖြစ်၍ဤကဒုက္ခသစ္စာဤကသမုဒ္ဒရာသစ္စာဤကနိရောဓသစ္စာ ဤကမကသစ္စာဝိသစ္စာလေးရတ္တံမြတ်ကိုပြက်ပြက်ထင်ထင်သိမြင်နိုင်ကြကုန်ပြီလေအာဇတိန်ပြိသိန္နေနေခြင်းလည်းမရှိတာသောအာဇရံခန္ဓာယွယူအိုရာခြင်းလည်းကင်းငြိမ့်တာသောအာပြာတိနေခြင်းခံကက်နှိပ်စက်ခြင်းလည်းလင်းမရှိသောအမတံခန္ဓာလည်းကျွီသေးခြင်းဖြစ်မှလည်းကင်းငြိမ့်တာသောတိယုံဖျာယနာရှင်မြတ်တို့ခင်းဝဆံပြောရအသင်္ကရာတ္တနိဗ္ဗာန်မြတ်ကို ရနိုင်ရောက်နိုင်ကြသည်ဖြစ်စေဆုမပန်းလေဆုမပန်းလေ ช้ามองราเม็งมองเรีทะนโม

ဣရန်မေပုညံသေယျေပုညံနိဗ္ဗာဏတ္တနိဗ္ဗာဏတ္တပစ္စယောပစ္စယောဟောတုဟောတုဗန္တိဟောတိအရှင်မြတ်ဘုရားဆေယျေဘုရားမိတပိတော့ဣဆေယျေဣဒံပုညံသေယျေပုညံနိဪယခုဆေယျေယခုပြုလို့အားထုတ်ရသောကုသကာကုသိုလ်ကံစေတနာသည်စေတနာသည်နိဗ္ဗာဏတ္တ ทุกข์กัดดีช่วยนิยามยันในบ้านอีแิ่เสโ่ยวเยาวยาเยาวชนท้องบังกอนดีอตุซึ่งจะม่ดีเพื่อป้าสิตรีแต่เราเราลองเปลี่ยนเราดูรักของเรตรงมีเด่นที่อนนัพิษที่บางตุวรกของเราดี အရိယကဏန္ဒီအရိယရှင်တို့သည်သတ္တန်လေးရယ်တကယ်ပင်ချီးမြှောက်ကုံတော်ဝิญญူပသ္ဌာဏိဘုရားဆရှိကုံတော်တို့တော်ကောင်းတို့ကကောင်း၏ကောင်း၏ချီးမွမ်းအပ်ကုံတော်အဘရမထာနိဒိဋ္ဌိတဏာမာနဟုဆိုအပ်သောတန္တရာနေချက်ပပ္ပဉ္စတယ၃ပါးတို့ကငါငါသိနေဟုဤ၃သစွဲလည်းငင်မှာကုံတော်ဒုက္ခတံဝရဏိကဏိချမ်းသာအမျိုးမျိုးတို့ကိုပွားတို့စေရကုံတော် သမထိသံဝရဏိကနေဥပစာသမထိအဘနာသမထိဥသောတသမထိတရားနှပါးကိုလည်းကောင်းစွာမသွေးဖြစ်ပွားစေရကုန်သည်အိမံနှင့်သီလနှင့်တရဏဂုံ၃စုံနှင့်တကားအင်္ဂါ၅ဓာဏပြည့်စုံသောအိသီလတော်မြတ်တို့ကိုတမ္မာကောင်းမွန်စွာခနိုင်တော်ကိုစီသီသီခံယူစောက်တိကြကုန်ပြည့်သည်ဖြစ်၍အပမာရဏမမိတ်မလျောမပော့မစံမြဲမြန်တဲ့တရတရားဖြင့်တမ္ပါရီထာမကြိုးမပောင်း မပြောင်းမချားရအောင်လုံုံဆောင်ထိန်နိုင်ကြပါစေကုန်တေသာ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 သ တဲ့တကွသမိဖြစ်သူတော်ဝင်းမေသီစပညာရိပ်တာမန္တလေးမြို့ရဲ့ဓမ္မဒါနဖြစ်ပါတယ်။အဲ့ဒီဓမ္မဒါနကတော့နှလုံးသားဝယ်ဖျားတယ်ဓမ္မစီတ္တိအထူးတရားဝယ်ဖြစ်ပါတယ်။နိုင်ငံတော်ပြည်ထောင်တာတက္ကသိုလ်နန်းရှိမန္တလေးမြို့မှာကျင်းပတဲ့ဓမ္မသပင်တို့တရားတော်နာကြွတော်မလို့ကြအောင်တော့ ရာထံကတော့မြန်တဲ့တခါတရားနာပိတ်သက်ပေါအောင်ကိုယ်စိတ်နှဖျားစက်မှချမ်းသာတော်မူကြပါစေလို့မေတ္တာအာတိဒသကပြောကြား၍ဒီနေ့ဓမ္မသဘင်ကိုဖွင့်လှစ်ပါတယ်ဒီတော့ခြေစူးဆက်တဲ့တရားပွဲဖြစ်ပါတယ်ဘုတော် லோக ေသမုတ်ပန်တော်ဓမ္မော லோக ေသမုတ်ပန်တော်သံဃော லோக ေသမုတ်ပန်တော် லோக ေဟထီလောကကြီးမှာဘုတော်ဖယံရှင်သည်လကောင်ဓမ္မောတရားတော်သည်လကောင်သံဃောသံဃာတော်ရှင်သူမြတ်သည်လကောင် သမုတ်ပံတော်ပေါ်ထုံးဖွန့်ထုံးပပေါက်တော်မူခြင်းကြောင့်ဒီဝမနုတ္တဏံလူរីရောဏတွေရောဒုက္ခာယဟိတายအထာယအချိုးစည်းဝါစိဝါချမ်းသာဖြစ်ရအကင်းွင့်မြဗုဒ္ဓရောဂိအနုပ္ပံတော်ဓမ္မောဂိအနုပ္ပံတော်တန်သောဂိအနုပ္ပံတော်ခင်ရလဲမပွင့်ဘူးတရားလဲမရှိဘူးတန်ခါလဲမရှိကြဘူးဆိုရင်ဒီလောကကြီးမှာကျွန်ုပ်တို့အတွက်စိဝါချမ်းသာ အကျိုးရှိမဲ့လုပ်ငန်းများမဖြစ်ခဲ့ပါဘူးသုံးချက်ပါစိဘွား čan သာစိအကျိုးရှိတယ်အကျိုးစိဘွား čan သာသုံးခုဘုရားတရားတန်ခါပွင့်ထုံးပေါ်တဲ့ပေါ့ပေါ့တုံးမူခြင်းကြောင့်ကျင့်တို့တွေမှာအကျိုးရှိတာတွေလည်းအများကြီးခံစားရပါတယ်စိဘွားတွေလည်းလောကီစိဘွားလောကုတ္တရာစိဘွား čan နဲ့ čan သာပါကိုကြီး čan သာချင်းစိတ် čan သာချင်းဟုတ်ပြီနော်စိဘွား choose shi le attaya sibha hita ya dukkha ya ai pa li le o attaya a paw a nyi mya chin attaya ta ba ba hita ya dukkha ya tyan ma lo tyan haw de a shin phya de o bahu yei sa ma kon sa bahu sana hita dara bahu mya sa thaw sana lu ri ke လူတွေရဲ့ဟိတအစီအွားကိုတရဆောင်ပေးလို့ဓမ္မကတိကဘ ഹു စနဟိတထရဘ ഹു တပုတ်ဘုဇနလူများဘုဇနလူအများ so many people လူများဟိတအစီအွားသူတွေအဖဲလ်သူတွေဝဲလ်ဖဲလ်တရဆောင်နှားတယ် scary လို့ပေးသွားနိုင်တယ်နိဗ္ဗာန်တရားဆရာလူများရဲ့အစီအွားတွေကိုဆောင်ရွက်ပေးလို့ဆောင်ထားဆောင်ရွက်ပေးလို့ no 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 not not ဆောင်ထားဆောင်ရွက်ပေး စောင့်သူတို့ကဆောင်းရဲ့ပေးတာအဲ့လူအများကြီးရဲ့စီးပွားချမ်းသာတွေကိုဆောင်းရဲ့ပေးတာဖြစ်ခြင်းယောဗဟုသနာဟိတတရဓမ္မဂရိကပွဲလို့ပြီးပါတယ်ထံကောင်းပြီဓမီစရီတို့ကငင်ငေတိုင်းကနယ် क्वे တယ်အဲ့ဒါကြောင့်မို့ဘာမှမခံစားအဲ့ဒီอย่างနဲ့ပတ်သက်လို့အဲဒီမနုနပြောမှာဒီแท้မှာဒီตาณณတက္ကသူတွေတဲ့ာပာမောက္ခတစ်ပါးစာချလောလောလွင့်ရဘာလောက်နော်ဘုโจဘုโจပာမောက္ခရပါဘာလောက်လဲစာချတယ်ဒီနေ့ဟို ငါနဲ့ငါဝါဆိုငါဝါစာချတယ်ဟုတ်ပြီနော်သူ့ကိုအခါမှဂန္ဓဝါစကပန္တိတဘောရစေပြေးလိုက်တယ်မပြေးဘူးကွာမပြေးခြင်းရောအဲ့ဒီဘုံကြီးတတ်ထားတဲ့ပညာတွေချစာချနေတဲ့အရာတွေယော့လိုက်မယော့ဘူးနော်မယော့ဘူးနော်မယော့ဘူးနော်ဒါပေသိပြေးလိုက်သွားပြန်သူ့ကိုချိမြှောက်အောင်ရောက်ပါတယ်ရှင်သာတိဘောဓါဟိုအကြီးစားမအခါတော်ကနှစ်ပတ်ကျေးအခါတော်ဟိုအပေါ်ပေါ်ဟို right cycle အခါတော်ကနှစ်ပတ်အခါတော်ကနှစ်ပတ်ဟုတ်တယ်နော်ကြည့်တာ နေမကွဲလို့ရှိရင်หนีရထိုင်တာသိစင်းရတယ်เนาะကွန်းသောခွကြောင်းရဲ့ဝင် đi ဝင် đi ဟောပြီเนาะအက်ဂါသာဝကတော်ကြီးနှစ်ပါးသတိရကွန်းသောမမန်လေးကုတ်ကြီးကဒုံမန်လေးမျိုးကြီးကမအားပါတယ်เนาะမဟုတ်ခင်ဗျာသိတယ်မလေးအက်ဂါသာဝကနှစ်ပါးအဲ့တော့အဲ့ဒီရှင်သာရိပုတ္တနာနဲ့ရှင်မောကလန်ကိုတော်မြတ်ကြီးကိုရှင်သာရိပုတ္တရာကိုပြညာရဣဒတက်ပေးတယ်ရှင်မောကလန်ကိုတကူရဣဒတက်ပေးတယ်မပေးဘူးကွာသကွန်းသောဘာလဲ ปัญญาเพราะว่าปัญญาแกเยี้ยมาတော့မထူတော့เยี้ยလိုက်တော့ပညာဒီဘက်ကတကူဟုတ်มั้ยနားๆเนาะရှင်သာယိဘုရားကိုရောင်မြတ်ကြီးကိုပัญญาညာဣရိတက်ပြီးတယ်ရှင်မောက္ခလံမထေမြတ်ကြီးကိုတကူရဲ့ဣရိတက်ပြီးတယ်မပေးหูกว่าพะยะ่ะไม่ปေးอ่ะผิดชิ้นยอมไอ้ยันน่ะอศีเมียพะยะมะทีอศีณสุทีอนาทวะสို့တော့กုံอาตอรยาไม่ရှိแต่กုံอีอีณสุอีณปากว่าเนาะเอกถากว่า မထေမြတ်ကြီးနှစ်ပါးဒီအနာတဝဂို၊၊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  จ้ะกินได้แต่กုံแน่ก่ออะดอกินแน่กုံดิย่อล่ะไม่ย่อเนาะห่อมเป็นเนาะไม่ย่ออึได้เพียงพุทธะตัวพุทธะพระရှင်ก็อโปลุกดาบ่ดิลูกปีนไหลตัวเนี่ยบ่มาผิดกูดิရှင်ตารีพุทธราญีโหเอฆะทาวกะอย่ารู้ปีนไหลเดရှင်ตารีพุทธราญีโหปัญญาอย่าอิริติไปโหลบ่มาไม่ถุตัวอะพระยาอโปลุกเดปู่เดอะลูกคอมเพลนตะขึ้นไหลพุทธะเยซาไปดิโนๆๆเนาะไม่ปู่วะอูเท่าไหร่เนาะคุณน่ะตรงแม้อะไรศาสนาตะกระดุรเนี่ยปามกขะยกแชร์รอพระเจ้า ကန္နတက္ကသူရ sure no, no, ဲ no. Shit, ့မ no. so <the> ှ <mountains> no. the ာဆရာတော်တန်ဃာ300လေးအောင်စာချနေတာဖြစ်ချင်းရောစာချအက္ခာမှာကန္နဝါစကဝတ်ပြီးတယ်။"သူမချ၊သူမပြီးလေအစိုးကမပြီးလေစာချတယ်။ဘာလို့ရှာရှိပြီးအပူလို့လာလုပ်တာလဲ။""မဟုတ်ဘူးအပူမပူဘူး။ချင်းမြှင့်တဲ့ပုဂ္ဂိုလ်။အော်ဒီဖုန်းကြီးကတန်ဃာ400နေ့တိုင်းတနေ့ကိုစာ6ငှွာချနေတယ်။ချင်းမြှင့်လိုက်တာ။အဲ့တော့မြတ်စွာဘုရားကတသိင်ချင်းနဲ့ကဘာတသိင်ပါရမီဖြည့်ခဲ့တာ။အလကားဖြစ်သွားမယ်။င်းလည်းရိုးရိုးလေးတရားသွားနာလိုက်တယ်။ဉာဏ်နာဖြစ်သွားတယ်။ကောသနာလည်းတရားနာတယ်ဉာဏ်နာဖြစ်တယ်။ ဒီကိကတောင်ကားတော်တပါးလေးじゃん तू ကတသိင်ချေကဘာသိင်ပို့ပြီးပါမိဖြည့်တယ်အဲ့ဒီပါရမီဘုရားအသိမှတ်ပြုတယ်ဒါကြောင့်တော့တို့တရားဟောတဲ့ခါမှာတပည့်တော်ကဘယ်ရပါ့ဗျာလက်ကလေးပြတာ recognize လောက်တာပဲသူတို့အသိမှတ်ပြုလိုက်တယ်အော်ဘုန်းကြီးကငါတို့ကအသိမှတ်ပြုတယ်အဲ့ဒီညတ်စွာဘုရားကအဲ့ဒီရှင်သာရိပုတ္တရာမထေရမြတ်ကြီးတသိင်ရှင်နဲ့ကဘာသိင်ဖြည့်ခဲ့တဲ့ပါရမီတွေကိုသူကဂျိုးမဟုရိုးမဟု तू සු တောင်းခဲ့တဲ့ပဋ္ဌနာသံတ္တပဋ္ဌနာနဲ့ तू လုတ်ခဲ့တာကတသိန်းကြီးကပါတသိန်းမာ तू အကြာကြီးပါရမီဖြည့်ခဲ့ဟုတ်ဒီဘက်ကဘုန်းကြီးကပါတသိန်းသို့မဟုတ်သုံးကပါလေးကပါကပါတထောင်ရှင်သီဝလိမထေမြတ်လက်လာပါရဲ့ဣဒိရယရဲ့ဘုန်းကြီးကိုအားကြပြီတော့ तू ကပါတသိန်းပါဖြည့်သူ့အဲ့တော့ तू အတိုင်မှာသူရဲ့ပါရမီအရဆိုဗုဒ္ဓဘေးရတောင်းမြတ်စွာဘုရားရဲ့ပါဠိတော်တွေဟာတခါကြည်อยู่ ਨੇ မရပါဘူးဘုန်းကြီးတို့အကျင့်ဉာဏ်ထတ်ထတ်တခါတချို့ပါဠိတော်ဆိုရင်ဘယ်နှကျင့်ကြည်တယ်တ గర ခွန်းဆိုရင်ယာနဲ့ချီအဲ့ဒီအချိန်မှာ အတိပေယောတုယိတိလိပဲဒါရောက်မလို့စတင်လို့တော့ရပါလေစတက်ဖို့သိခက်တယ်ဗားတယ်လေဓမ္မစရိယရကောင်းရပါလိမ့်မယ်မဟာဓမ္မစရိယရကောင်းရပါလိမ့်မယ်တัจฉာတိယစေတေကနာဖြစ်ကောင်းဖြစ်ပါလိမ့်မယ်ငတ်ရှင်တို့မရအောင်เนาะတခုရွေးပြောလိုက်เนาะအဲ့ဒီအေကသဝကနှစ်ပါးမင်းကောင်းဆရာတို့ရဲ့ကျေးဇူးပေါ့ဒွေအေကသဝကိပြိဝုတော ဘုဒ္ဓဘာသာရှင်ကိုယ်တော်မြတ်ဒီဘုရားဘုရားရှင်ကိုယ်တော်မြတ်ဒီတူ ਈ အခါသာဝကိအခါသာဝကနှစ်ပါးတို့ပြိပုဒ်တော်ခြံရံနေဖြစ်ဖြစ်ယာဟုလံမာတရံယာဟုလံမိခင်ရဲ့ကပ်ပံအိတ်ခမ်းကိုယာဟုလံမာတူရယာဟုလံမိခင်ရဲ့ဇေတော်ရဲ့တိုက်ခမ်းတို့ကပ်ပံတိုက်ခမ်းတို့ပာဝိသိဝင်ပြီးတဲ့ why so the reason's why အဲ့ဒါ the reason's why မဟုတ်အဓိကအဲ့ဒါပဲစပိထဲမှာအဲ့ဒီ reason ကိုသိနေတယ် what is reason what is cause အဲ့ဒီနဲ့ချက်နဲ့ပြောဒီစပိပြီးသွားပြီခုမှကာလူရသောညီတော်ဆန္ဒ เจกาลุราหี่ปิ่นโลရှင်เมายๆกาฑา60เปิ่ลตินราดาเวရှင်เมายโลปูปูก้าวนาปอเอริกาฑา60เปิ่ลลาเดะอตัยเวเอริกาลุราหี่ปิ่นตวนไลโลฮอดะหล่ากาลุราหี่ปิ่นตวนไลโลกะเปิ่ลွေชวยแนงออเอริกาลุราหี่ปิ่นตวนละบะลุตุอะค้านวะมาฉันแกดะเม้ลัยกวัจะเดเนาะล่องว่า0เผ็ดตวนไลญะซอบะญะရှင်ทีกาลุราหี่ปิ่นตวนละคุณน่ะกะเปิ่ลွေชวยแนงออยอกเต ရတောရရဲ့တိုက်ခန်းလေးကိုဘာကြောင့်ကလူရာကြီးတို့ရတောတို့ညီတော်တို့ဆန္နာတို့ဆိုတာတနေရင်းမွေးတာဒါတော့ယင်းနေတဲ့ပုံကိုဘာကြောင့်ရတောရရဲ့အခန်းလေးကိုမခေါ်ရတာလဲမင်းရင်ရှင်တို့တောင်းသွားမှာသိကြတယ်အဲ့ဒါဂါရာချောက်ဆိုမေးတာမေးလို့뀌သွားမှာမေးကြည့်လိုက်မင်းကောင်တကွမေးကြည့်လိုက်ပါကိုကောအရင်ဖြေးကြည့်လိုက်ဒါဒီမင်းကောင်နှစ်ပေါင်းများစွာဒီအပါရန်ဒဂရတဲ့ပါတယ်ဗုဒ္ဓံဒဂရတဲ့ပါတယ်ဓမ္မပရဒဂရတဲ့ပါတယ်အစာမကြည့်ဘူးအဲ့လိုအစာမကြည့်ရတယ်အများကြီးဟာနဲ့အေးတို့ဆရာတော်ကြီးကပြောတယ်အသက်ကြီးလာလို့ရှိရင် ဘုဒ္ဓဝင်းတို့အဲ့ဒီပြန်ဖတ်ရတယ်ဘဝမှာစောစောခန်းစားချက်တွေရှိတယ်เจ้าနိုင်ပဲဆိုပင့်သွားလိုက်တယ်เจ้าတက္ကမဝင်းကြီးကတော်ပဲတက်ကလေးတယ်တဲ့เจ้าဂျန်တကာကပြောင်းရိပ်တယ်တဲ့သူကတကက်24 hour မိလာတဲ့နေရာမပလက်လေးလှမ်းလဲစာကြည့်လို့ရှိတယ်တောက်တောက်နဲ့ရေရေပောက်တွေကြာစိတ်တူတော့တယ်တာသာနတ်တက္ကသူထဲမှာချမ်းရသာနေတော့ဒီဝင်းကြီးကတော်ကြီးကဒီဘူချုပ်ကတော်ငှောက်လာပင့်ပြီသူကတော့တက္ကသူရိပ်သာလမ်းမှာရွှေနဲ့မြွေနဲ့ငှားကြတော့အမိုက်ပုံချူအမိုက်ပုံချောက်စိတ်တူတော့တယ် အဲ them, <was> ့ကျမဘေ <perk> းန <ESS> <ika> ားကပုံတွေလို့ဖတ်လိုက်တော့ဩကတဘဘုရားရှင်ရဲ့ကြောင်တော်ကဂတိကာရထုံးမတင်ငုံအိညွကျူလတူမြဆန်နိုင်ဆိုရတယ်တာတာနာတက္ကသူထဲမှာစာသင်ခဲ့တဲ့မောင်တန့်စင်မောင်တန့်ဆရာကြီးဦးတန့်စင်ဩဟုတ်သားပဲကျူရဲ့လရဲ့အိညရဲ့ကတဘဘုရားရှင်ရဲ့ကြောင်မိုးယူလို့ဂတိကာရအိုးထိန်တဲ့ကသူ့အမိုးကိုဖြုတ်ပြီးသွားလှည့်တာဘယ်တော့မှသူ့ရဲ့အမိုးမိုးမဆူတော့ပါလား ဒါလို့ဆိုရင်တော့ကို့ကြောင်းမပိနေတာ၊သူများကြောင်းနေ၊သူများဆွမ်းကြောင်းနေအရင်လိုက်ဆူမယ်ခွာဆိုသူများကြောင်းနေအရင်လှပက်တယ်။ဆရာတော်အော်ဖခင်ရှင်တမအတုမရှိတယ်။ငုနေညက်စွာတော့မှာမိုးอยู่တယ်ကြောင်းနေကောသနာမင်းอ่ะဘာកោもလဲဆိုတော့ဒေါက်တာလုံမော नो ဒေါက်တင်မေး नो ဘာတော်တာမရှိတော့။တောင်းအဲ့လိုဘို့လုံးနေပြန်ဖတ်ကြည်လိုက်တော့မှာရှင်ရင်ထဲမှာရှိတဲ့အပူလေးတွေအော်ဒီစာပေတွေတင်လာပြီတော့ဒီစာပေကိရိသာကင်းတဲ့စာပေတွေတင်လာပြီတော့မှာရင်ထဲမှာဒေါသအော် so not တော့ဘယ်မကောင်းဘူးချက်ချင်းပဲ ကြည့်ပါခဏအဲ့ကူလေအဲ့တို့လေဗုဒ္ဓဝင်လေးပြန်ဖတ်တော့မျက်စောက်ပဲဗုဒ္ဓဝင်ထဲမှာမင်းကဆရာဖရာကြီးကတသိင်ရှင်နဲ့ကဘာတဲ့သိန်းကိုပြင်သိနေတဲ့ပုဂ္ဂိုလ်သာသနာမှာသုံးမျိုးရှိတယ်ဒါငါရှုလိုချင်တဲ့အဖြစ်ပဲဟုတ်လားခွန်ဆောင်ရေးလိုက်စမ်းအဲ့ဒီဣနှပါတိအောက်နောက်ဖြက်လိုက်ဣနှပါတိတော့ကြီးဣနှပါတိဖြက်လိုက်ကြီးရရက်တော်ရရထက်လိုက်ဟုတ်ရက်တော်ရရတ်တော်ရရက်တော်တကဟုတ်ပြီနော်အဲ့ဒါကိုခွန်ဆောင်ဒီပဲအထာရရေဖြက်လိုက်သူတို့သုံးခုဘောင်လေးပုံနှင်းလေး ပြလိုက်ပြီတသိင်ချေကဘာတဲ့ဘာရမီဖြည့်သူညာຕົုံဟုတ်ပြီနော်ဒါလည်းတသိင်ချေ ਨੇ ဟုတ်ပြီပါရမီတဘာရှိပါပြီတသာခိဖုံဝေးစံပရီထုံနေလို့သုံးမတွေတီလာတွေ ਨੇ သူတို့ဖြည့်ခရင်တာခက်သီးတယ်အဲ့တော့ကာလို့ဓာရည်သည်ကဘာတဲ့မယ်ပါရမီဖြည့်တယ်တသိင်ချေမဖြည့်ဘူးအဲ့တော့ဒီနာကဟိုမှာကြည့်ဟိုဇီးစီကဆ ्याम မမဝင်းမေဆ ्याम မကြီးဟုတ်ဆ ्याम မကြီးဆ ्याम မတော့ဝင်းမေ သမေစီရ uhm, we right ီ ਨੇ <si ဘ no ောက900လောက်မောင်နှမရန်တကမှာတော်ဘူးတွေမန်းလေးမှာသူ့လဲသူမြင်လဲမယ်ကိုကျွန်ုပ်ကိုခြောက်ကိုပြည့်ဖက်ပြီတော့ငိုလိုက်တော့ကိုကျော်ဝင်းကဆရာတော်ဒီဒီဘွားတော်နဲ့ဆရာတော်ဘောသနာနဲ့မန်းလေးမှာတော့မောင်ဆက်လန်းနေရှိရတာပဲအဲဟုတ်ပြီဟုတ်ပြီเนาะသမေစီကိုကျော်ဝင်းရဲ့မိန်းမအကြောခန်းစားသူကလဲတခုရရတာပြရှင်ရုံးဘုန်းကြီးကိုဘာလို့ပြည့်ဖက်ရတာလဲဩ သူဘဝဘောင်းများဆိုတာတာမိမောင်နှမရဲတောင်တော်ခဲ့တယ်။အိုးဒီငနေရသူရာအာဒါအဲထဲထဲနဲ့အဲ့လိုအဲ့လိုဖြတ်သွားမှာဆိုလို့အဲ့တော့ရတောရိယံနဲ့ရှင်သာရိပုတ္တရာရှင်မောက္ခလံတို့ကအတူတူတသိရှေကဘာသိပြန်စဉ်းစားနိုင်တယ်။စဉ်းစားလိုက်တော့အိုးရတောရိယံမြတ်စွာဘုရားခြေထောက်ကိုပြည့်ဖက်ပြီးတော့ငိုတော့မယ်။ငိုရင်ခုအချအဟန္တာနေဆိုရင်ပရိုဂရမ်တက်ပြီ။ သူတို့စဉ်းစားမှာစဉ်းစားရင်ကဘာတသိမ့် ठी ပဲသူတို့อ่ะယက်သွားမှာဒီဘက်ကိုမตွားနိုင်တော့ဘူးအဲ့တော့ရှင်သာရိပုတ္တေနဲ့ရှင်မောကလံကျတော့ယတောရိယလို့ပဲကိုကျင်းစာကိုကျင်းစာနာခက်ရပြီအဲ့ဒါမှာသိတယ်သိတယ်နော်ဆက်မြတ်စွာဘုရားနှစ်ပါးတည်းပဲขอทอดဘယ်လိုဒါကြောင့်မလို့အရှင်ဘုရားမြတ်ဒါတည်တည်လေးပဲရှိပါသေးတယ်ဘုရားရဲ့စပိတိုင်းအတ္တကရာတိုင်းမှာအဲ့လိုရည်ရချက်တွေရှိတယ်အဲ့တော့ဒွိအက္ခတောဂေပြိဘုတ္တောအက္ခတောကနှစ်ပါးကိုขอทอดဓမ္မရန်တာမขอทอดขอทอดရင်အရှင်များလိုက်စဉ်းစားနေရလိမ့်မယ် အကူကြုံဝင်ကိုခေါ်လာတာဖြစ်ချင်းရောမမဝင်မရကျွန်တော်ကိုပြေးဖက်တဲ့ခါမှာသူလည်းသူမနာလို့လေသူ့ကိုဖက်စေချင်တာ။ဆိုတော့ဒေါ်ဒေါ်လွင်မာကတော့အော်သူတို့နှစ်ဦးရဲ့သူတို့ရဲ့သူတို့နှစ်ဦးရှိတဲ့ relation ကိုသူတို့ between them ကိုသိတယ်။မင်းယန်ရှန်မီရဲချာမရှိနေတဲ့ relation ကိုအော်ဒီပုဂ္ဂိုလ်နှစ်ဦးရဲ့ relation ကဒီလိုရှိပါလားတဲ့။အဲဒီ relativity theory ကိုဘုရားအကွာမှာအသိဆုံးပဲ။အခုအမေရိကန်မှာသိခေစားနေပါတယ်။ string theory ဆိုတာ။ဒါပေသည့် Stephen Hawking ကိုလည်း Princeton University မှာတော့တိတ်လက်မခံကြသေးဘူး။သက်သက်ကတော့သူတို့ကလက်ခံတယ်။သူ Princeton University ရောက်တယ်။ Einstein တက်ခဲ့တဲ့ကတည်းကအပမောက်ခတွေကိုမေးကြည့်တယ်။ခင်ဗျားတို့ String Theory ဒီ physics ပေါ်မှာဒေါက်တာကြီးတွေကဟာကြားတော့ကြားတယ်တဲ့။အဲ့ဒါကိုဒီမှာတိတ်ပြီးတော့ Stephen Hawking ကိုယ်တိုင်က reject လုပ်ထားတာဖြစ်ချင်းကြောင့်သူတို့ဒါပေမဲ့အဲ့ဒီ String Theory ကဘာကြောင့်လဲဒီကနေ့ဗုဒ္ဓဘာသာမှာမဖြစ်ရှင်းနိုင်သောအကြောင်းအရာတွေအကုန်လုံး ပါလီတော်ထဲမှာရှိတဲ့အရာအကုန်လုံးတစ်ချိန်မှာအကုန်ပြည်သွားပါလိမ့်မယ်ခင်ဗျားတို့စာရေးထားလိုက်အခုတော့အမေရိကန်မှာခဏနှစ်ရှစ်နှစ်ရှိပြည်မြန်မာနိုင်ငံမှာတော့ခုချိန်ညမတင်သေးဘူးเนาะလုံးဝမတင်သေးဘူးဒါပေမဲ့မွန်ဆွန်ရီလာတယောက်ကကြီးစူပါကျိုးမြင်သဘောတရားဆိုမြန်မာနိုင်ငံမှာဆောက်ဆောက်မှတို့ရေးဘူးတယ်ဒါဘယ်သူမှအဲ့ဒီဆိုတာမှန်လို့မဖြစ်ဘူးဩစတြေးလျနိုင်ငံမှာရှိတဲ့တက်ကတ်တူတွေတော့မှာမီးလိုက်တော့မှာလိုက်ရှာကြတယ်အမေရိကန်မှာတော့ခက်စားပါတယ်စထရင့်သီအိုရီဆိုပြီးတော့အဲ့ဒီစူပါကျိုးမြင်သဘောတရားပေါ်လိုက်ရင် ကမရောနတ်ပြည်ပြည်မပြည်ဧကောပိဘဟုတာဘဟုအဲတယောက်တည်းကနေအများကြီးကိုလှုပ်တာဒီအကုံလုံးပေါ့အဲ့ဒီဗုဒ္ဓရဲ့ဇံနေအပင်ကြီးနေဗုဒ္ဓဟောတဲ့တရားတွေအကုံလုံးအဲ့ဒီ theory ကဘာကျော်တဲ့နေဗုဒ္ဓဘာသာကဘာကျော်လာနေပြီကြီးတာမှတ်ထားနော်ကဲထားတော့ဒါဆိုရင်အခုပြောချင်တာကမြတ်စွာဘုရားရဲ့ပွင့်နေတာဘုရားရှင်ရဲ့ဂုံကျေးဇူးလေးတွေကိုနည်းနည်းလေးထောက်ပြလိုက်တယ်ဒါဆိုကောင်းပြီကျွန်တော်ကျေးဇူးစကားကိုဆိုချင်လို့ပါဤဝါလောကကြီးမှာတမ္မန်တမ္ဗုဒ္ဓတဆူ ဝင်ထုံးပေါောက်ချင်းမရှိခဲ့ရင်တော့လေကောင်တမန်တန်ဘုရားကပွင့်မင်ပွင့်냐တော်လေတရားတွေကိုမြတ်စွာဘုရားသည်ကိစ္စိနေမေဒီကရံဟလန္တန်ဤပကတိတော်ရာဂာဒေါသပြေတဤနိုင်ယံဓမ္မသူတန်ဘုရားဘလောက်ကုန်ကိုကြောက်ရှိမင်းငါဘရန်ရှင်သည်ကိစ္စိနေပင်မန်ပမ်းခက်ခဲခက်ခဲနဲ့အဓိကရံသိထားတဲ့တရားကိုဓာန်ရင်းယခုကရာယခုအခါနိုင်ပကတိတော်ဟောလိုက်တဲ့အခါမှာအဲ့ဒီပုံကူတွေရလေလောဘတွေကြီးတယ် เออดูรากาโรดาปริติเดี๋ยวลောบ่าฤจีในปกโกฤงมาเตยเอาหวนยะบะมะล่ะปริตโธดากัมเมงาฮ้อมเมเตยอ่ะตันเตยเอาสั่นมาเรมินุอ่ะอสงไฉเตเรอากุโตก็อสงลั้นဖြစ်ပါတယ်เตကုโตก็အဆန့်လั้นဖြစ်ပါတယ်ဘဲဟာကိုပို့ไฉကြာတယ်အสงလั้นကိုໄฉတယ်သူလော်လဲกูအဲ့တော့စိတ်ရှိုးသွားမလားเตยเอาသွားမလားဘလုံးဝဲជីမလားเตยထိုင်မလားဆိုတာ봐ดูလေဘလုံးဝဲជីမယ်လော်လော်စိတ်ကเพราะฉะนั้นอีโมชันอีโมชันเนี่ย थिंकिंग เนี่ยဆိုရင် thinking သာ2 year တရားဘုံကြီးပြောတာ like like ပေးရ like မကြီးရမယ်မှတ်ရမယ်တွေးရမယ်ခေါ်ရမယ် so thinking that thinking နဲ့သွားတာဟိုကတော့ go ah roni wa ha ဟိုနေကွာကပေးတာမဟုတ်ကွာပြီးသွားတယ် the emotion နဲ့သွားတယ်စိတ်ခံစားမှုနဲ့သွားတာဖြစ်ချင်းကြောင့်လောလောကိုယ်ပဲအခု i see သွားမယ် emotion နဲ့သွားတာអော်เสียใจしပေါ်မယ်လက်កုတ်တင်တည်မယ်ក ਾਇ ရင်ក ਾਇ မယ် तू ဘာမှတွေးเสียခေါ်เสียမပါဘူးတို့ဒီတရားဝဲမှာတော့တွေးเสียခေါ်เสียရည်เสียမှတ်เสียဖြေရပါလေ the emotional thinking မှာကမ္ဘာလောက သူရဲ့စိတ်ပညာရေးသဘောအရရောစိတ်ပညာရေးရော emotion ကိုပဲတွားပါတယ်။လူက2မျိုးပဲရှိကြတယ်။ကဘာမှလူ2မျိုးပဲရှိတယ်ပဲ။တွေးခေါ်မျှော်မြင်ဆင်ခြင်ပြီးနေတဲ့လူသားရဲ့စိတ်ဆန္ဒအလိုတိုင်းနေတဲ့လူသားရဲ့2မျိုးပဲရှိပါတယ်။လူလူအပိုင်းလိုက်ဘယ်တော့ရှိလဲ။ဆိုတော့တွေးခေါ်မျှော်မြင်တဲ့ပုဂ္ဂိုလ်တွေရဲ့လမ်းစဉ်ကိုတွားမဲ့သူတွေစိတ်ခံစားမှုတွေတွားတဲ့ပုဂ္ဂိုလ်တွေက emotion နဲ့တွားတဲ့ပုဂ္ဂိုလ်စဉ်2ခုပဲရှိတယ်တဲ့။ဒါကကဘာကခွဲတာကိုကြောင့်ဘယ်နှယောက်ပဲရှိလဲ။စ emotion feeler မှာရှိတဲ့လူရဲ့ thinking ฟรีတော့มาရှိတယ်လူနှစ်ဥွေးပဲရှိတယ်အဲ့တော့အဲ့ဒီ thinking က ଅନୁ သောတာမဟုတ်ဘယ်နဲ့ပဋိသောတာဖြစ်ပါတယ်ဆိုရေး ਲੈ ကိုဆိုเนาะပဋိသောတာ ଅନୁ သောတာကိုယ်စားဝါတက်ပဋိသောတာပဋိသောတာဂံမိန်ဂံမီရန် ଅନୁ ဒုဋ္တသံတန်တံ ପନି တံလို့ခေါ်တဲ့တရားပဋိသောတာပဋိသောတာအဆန့် ଅନୁ သောတာအစုံအဲ့တော့ဆိုတော့မြတ်စွာဘုရားအဲ့ဒီ ငါဘုရားရှင်ဟောမဲ့တရားကပရိသောတာဂာမိန် ग् ွားတယ်အဆန့်ကိုသွားမှာတယ်သူတို့ကအစုံကြိုက်တယ်အဲ့လိုဆိုရင်ငါဟောမဲ့တရားကိုဒီလူတွေသိပါသိပါမလားခုကြောင်းတွေးလာမတွေးခဲ့ဘူးလားတွေးတယ်နော်အဲ့ဆိုရင်တဏ္ဍာတမ္ဗုဒ္ဓတဆူပွင့်တော်ပွင့်မင်းပွင့်ညာတော့လဲတရားများမဟောခဲ့ပြီပွင့်ပြီးပရိနိဗ္ဗာန်စံတော့ရင်တို့ဒီတရားတွေမကြံဘူးကိစ္စိနမေဒီကရံဟလာဒါနိပကတိတောရာဂာဒေါသပရိတိနိုင်ယံဓမ္မသုတံဘုဒ္ဓဓမ္မစัจ ja မဟောခဲ့ငါဘုရားရှင်မင်းငါဘုရားရှင်သီး ကဲစင်းနေပင်ပင်ပမနဲ့အရိကရံသိထားတဲ့တရားကိုတာနေရခုခါမှပကန်တိတုံးခေါ်လိုက်ရင်အလန်းသင်မသင်မလားရေလို့အဲ့ဒါကိုကြီးတို့ကအိုင်စီမှာတဲနေကြီးတို့ကြီးတို့ချစ်နေတဲ့ဇဝန်းထုတ်ပေးအဖိုးနော်ဟောရနော်ဒါဒါလေးတွေပြောတာတိမညာမဟုတ်ဘူးဘလောက်ပဲဖြစ်ဖြစ်နော်ကိုကိုကျော်ဝင်းကြီးဟိုရှိရှိကပြုံမောင်မောင်လေးရောင်ကြီးဝေးရောင်ကြီးဝေးဟိုတော့ဒါစားက တီတာဗင်ချူဒုံမင်းဆောင်လဲညင်ညောင်းတီးခဲ့တယ်တဲ့မောင်ကြီးမောင်ငါတို့ဘော်တိုင်းသိသွားပြီ။အဟောင်းရဲ့အစ်ရဲ့ခစ်ရဲ့နေရာမှလေ။ဘာလဲလေ။ကိုယ်သာဘာလဲလေ။ဂစ်တာရီယူသွားတော့ပြန်လာအခုတော့ဂစ်တာရီယူသွားရင်တရောတွေဘာလဲမမလွင်ဟုတ်ပြီနော်အဲ့တော့ဗာပဲပြပြစန္ဒယားဆန်ရှိထားတယ်ဆိုတာတဲ့ကိုရှိရှိကပြုံမုံလေးရောင်ကြီးဝေးရောင်ကြီးဝေးစန္ဒယားဆိုရရင်တော့ငါဟိုတော့နေဆက်ခဲ့တာလေ။ဒါပဲလေ။အဲ့တော့တစ်ချိန်မှာ เปลี่ยนပြီးတော့ခက်ကအဟောင်းရဲ့တက်ကဆိုတော့ညံ့ရမှာပဲနောက်ဆုံးကဘာကဘလောက်ပဲတွားတော့အဟောင်းကိုပြန်လာပါတယ်ဒါကြောင့်မကြီးတို့ဒီပါတယ်လေမန္တလေးပါပါတယ်ပါတယ်ကိုကြိုးပါတယ်ခေါင်းရဟိုကိုဆူရတာပါတယ်အဲပါပါတယ်လေအဲနန်းမျိုးရှိတယ်မန္တလေးဆရာတင်းရဲ့မန္တလေးမြို့မညင်းရဲ့မန္တလေးဘူကောတို့ရဲ့မန္တလေးပေါ့ဒါပဲရှိတာเนาะဟုတ်တယ်လားအဲ့တော့နောက်ဆုံးじゃတော့ဘလုပဲဖြစ်ဖြစ်ជីထား ဤတော့ကတော့အမှုပညာဒီနေ့တော့အိုက်စီရရှိရင်အဲ့ဒီဇောင်းထွက်တို့ရဲ့အဖိုးထားရဲ့အဖေရွှေတယ်ညော့အဲ့ဒီကုဏတော်ကကေစိနံအမေရိကရန်ဟလန္နာနိပဂသတုံဘောက်အမှုပညာအမှုပညာရှေ့တုန်းကအမှုပညာကထေရဝါဒဗုဒ္ဓသာသနာပေါ်မှာအမီပြုတ်ပြီးဖြစ်ခဲ့တဲ့အမှုပညာဖြစ်ခြင်းကြောင့်ချွတ်လို့ရနိုင်မလားရဲ့လို့ဒါရွှေတယ်ညော့ရဲ့အခြေသားဟုတ်ပြီနော်တရားဝါဒီပေါ်၌ ငင်ညာတနာချက်လိုရန်နေမမလားရေလို့အာတော့ငဲဆိုအဲ့ဒီနေရာလေးမှာတရဘရေပေါ်နိုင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 ်ဘယ်ရမလို့မရဘူးရမလားမရဘူးနေရာတစ်ခါတည်းမရတာပြောတာညငင်ညမငယ်တည်းတော့ပြောတာเนาะအာတော့ငဲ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 ဘယ်မရဘူးဗာရတာမရှိဖြစ်သွားလိမ့်မယ်ခေါတာနော်ဒါညီတို့အမှုပြင်ရဲ့သဘောမန္တလေးရဲ့အမှုပြင်ရဒေသမဟုတ်လို့အဲ့တော့အဲ့တော့အဲ့ဒီနီးနေပဲသွားရတယ်ဆရာတင်ရဲ့သဘောနဲ့မြို့မချင်းလို့သဘောနဲ့ပဲသွားပါ တော်ရီပေါ်၌ငညာတနာအဲ့ဒါကိုတော်ရီအပေါ်၌ငညာတနာနာနာမရဘူးအရာသာပြတ်သွားလိမ့်မယ်အရာသာပြတ်မဲ့ကြောင်းပြောတာเนาะမင်းတို့မင်းတို့အိုးလေးပဲလှုပ်လှုပ်လက်ပဲမြောင်မြောင်เนาะဒါသဘောပြောတာမင်းတို့လှုပ်ချင်တယ်လှုပ်ခွင့်ရှိတယ်သို့တော့သူအရာသာနဲ့သူသွားတယ်ဒါလေးကိုသိအောင်ဒီတရားဝဲမှာမှဓမေစရီမှတ်တပါဘယ်သူမှနောက်တခါအဲ့လိုပြောမဲ့သူမပေါ်ဘူးစိတ်ချ nga ra sha sha phui phui pop pop sha sha ဟုတ်ပြီနော်ဟုတ်ပြီအဲ့တော့ now dimension theory တရားကိုတော်ပါလိမ့်မယ်ကြော်ပါလိမ့်မယ်ဒါပေသိပေါက်ပေါက်ရှာရှာကျွန်ုပ်လိုမပြောကျွန်မတို့သိရအောင်လို့ဩဒုဒုထေရဝါဒနိုင်ငံတော်ကြီးကရှေ့ကအနုပညာတွေကလည်းစာပေဂီတအကုန်လုံးနေရာဒီလိုဆက်ခဲ့တာပါလားဟုတ်ပြီနော်ဘာလဲစာပေဂီတအနုပညာများဒီဗုဒ္ဓဘာသာကနေဗုဒ္ဓရှင်6550ဆတော်ဗုဒ္ဓဘာသာကနေစီစဉ်ခဲ့တာဖြစ်ချင်းရောအနုပညာဒီလိုရှိခဲ့တာပါလား ဒီနေ့အနောက်တိုင်းကအ ලු ပြင်နေ smoothie music money ကိုတော့ migration march military mission နေအရင်ဝင်လိုက်တယ်အဲ့ဒီတာသနာပြုပွဲပေးတဲ့ခါမှာ march ကုန်တယ်ကုန်တယ်ပြီတော့မှ military နဲ့သေပေါ်မင်းပါတော့ပါပေါ့เนาะကဘာအလီလီတားရုပ်စီဘူးအားလူကြီးတကားကထုတ်လို့မာမွန်းညီကိုတော့ဖူးရင်တဲ့နဲ့ဥရောမတင်ရရှာသေးခုချိန်ထိတနာစရာလေးဗားတယ်လဲမလွယ် ဟုတ်ပြီနော်ဟိုအာလ ुਈ တကားကဘာလီလီတားရုပ်စီဘူးအာလ ुਈ တကားကထုတ်လို့မဟာမုဏ္ဏီကိုတော့ဖူးရှင်လက်နဲ့ဥရောမတင်ရရှားတယ်ပရဒနာရောက်ကောင်းပါသွားပြီအခုမူဘီရုပ်ရှင်လေး music အမှုပြေဟိုတေဂိတ many အဲ့ဒီတုံကုန်း ਨੇ ထေရဝါဒကိုဖြစ်ပါတယ်ဒါကြောင့်ထေရဝါဒအဲ့ဒီလူစခဲ့တယ်အော်လူတွေရင်ထဲကို သူတွေကိုယင်ကြီးအောင်တည်မှုရအောင်ဒီထေရဝါဒပါဠိတော်မြန်မာကနေစစ်စင်းခဲ့တဲ့အရာများ ਨੇ အမှုပညာယင်ကြီးမှုစပီဂီတရုပ်ရှင်မြန်မာစခဲ့တယ်ဆိုတာဟောငါညီငယ်ညီမငယ်တွေတို့တဲ့ငယ်တဲ့သူတွေကိုသိစေချင်တာပါမင်းတို့တို့တဲ့ကြီးတဲ့ပုံရောကြီးပြီးသားကိုကြောက်ရှေ့ငါဝင်းဦးစိုက်ရတဲ့ရုပ်ရှင်ကတကားကိုပြပါပြောပြမယ်เนาะကြောက်မင်းတို့စကားနဲ့ပြမှာပြောတာစကားအဲ့တခါကျတော့အစတစားကနာညာသွားပြီအစတစားကနာညာသွားပြီခါမှ ဗိမိဒာရမင်းကိုဖမ်းပြီးထောင်ထဲမှာထည့်ထားជីဂျီသေးကအဲ့တော့တစ်ခါဗိမိဒာရမင်းက A1 ဥဒင်မောင်ကြီးဗိမိဒာရဗိမိဒာရက A1 ဥဒင်မောင်ဟိုဝေရဟီကជីဂျီသေးဇာဇာတတ်ကဝင်ဦးဟောပြီနော်အဲ့ဒီခါကျတော့ဟိုဂျားဖြတ်ပြောလိုက်အောင်မေတို့တောင်ဩကလာကအဲ့ဒီမှာဒေဝရတဲ့လှုပ်တဲ့ပုံကမဝင်းစောလို့နာသေသွားပါပြီဘလောက်တုံလဲဆိုတော့သူကအဆဟေးဂေါရမအလိုအဲ့လိုမျိုးဖျံအားကိုပြင်းမာဖို့အတွက်မုတွေတွန်းရရုပ်ရှင်ရယ်မုတွန်းရအဲ့ဒီမုတွန်းရတလားနတ်လား ရုပ်ရှင်ကရိုက်ပြီးတော့ယေဟန်ဝတ်ပြီးတရားထိုင်ပြရတယ်တဲ့တကုတ်တူဒီဝရတ်လိုဖြစ်သွားပြီးတော့မုတွေဝင်သွားပြီးတော့ဟာအဲ့လိုမရအောင်ညံ့ညောင်းအဲ့လိုမရအောင်လန့်လို့လာပြန်ပြီတော့ဒါရုပ်ရှင်လေးနော်ရုပ်ရှင်လေးဖရာကိုပြင်မာတာမဟုတ်သေးဘူးဗုဒ္ဓသာအဝဏဘာသတိဖရာကိုပြင်မာတာငါသူနဲ့တွေ့တော့ငါတူရင်ငါငတ်တူရဲတဲ့ငါလီတဲ့ညအဲ့လိုမရအောင်တဲ့ဟေးဂေါရမော့ကြောင့်ပေါင်းစီအဲ့ဒီလို तू မုသွင်းနေရတဲ့အမှုပြညာဗီဇဟုတ်သူ့ခရီးထုတ်လိုက်တဲ့ခါလဲကြောက်အဲ့မရအောင်ယေဟန်ဝတ်ပြီးတော့တရားတွေအထုတ်ပြရတယ်ခြေစောင်း เพราะอ่างหัวจะกองตัดท่าละเอริตจีทียะซะบีนเนี่ยมาหมกธีฤญูลาเดเนาะขานาโกนั่นตาดิเนี่ยเล็งเล็งပြီးတော့တစ်ခါတားနေချစ်ခြာပြီးจွးတယ်မြင်းမြင်းง่าဘေဘာလို့မသေးတာလဲโอ้မှန်လားပါအရှင်ရဲ့မေတော်ကြီးရာလေအစားတောက်တွေသွားသွားจွးတာဖြစ်ချင်းယောက်ဟိုဘလို့จွးလေกว่าတယ်မဟုတ်ဘူးတဲ့သူကซะบีนကြီးကိုป๊าเยธีเนี่ยหมกธีเนี่ยซอตัวပြီးတော့ညှစ်ฉาတယ်ขานาโกตนค้าလิงอ่ะဆိုတာဒီလိုဆိုရင်ဒီနေ့มาสะบิง่าเมร่ออ้า ထောင်းနေမဝင်စင်းနေပြီးပါပြီ။ဘင်းလီသာရမင်းအစာပြတ်သွားပြီ။အဲ့တော့ជីជីထီးရတခါတော့ပါရီပါရီကြယ်တာလေး ਨੇ သပိန်လေးချပြေးလာ။မစွဲစီတမညာချင်းနော်။ជីငီးမင်းတို့ဒါနှစ်ပောင်း၄၀ကျော်ငါတက်သက်ဗါတယ်လေ။အဲ့နှစ်၄၀ကျော်ဒီနေ့ချိန်ကြီးငါနှလုံးသားထဲမှာစွဲစွဲလမ်းလမ်းကြီးကြံ့နေတယ်။အခုမင်းတို့လျှို့ဝှက်တော်နှင်းလို့ပါ냐။တစ်နှစ်တော့မခံဘူးရုပ်ရှင်ကပြန်ပြောเสียရမရှိတော့ဘူး။ဗါမရှိတော့ဘူး။ဗါမရှိတော့ဘူး။နှစ်၄၀ရုပ်ရှင်နှလုံးသားထဲမှာဘယ်ကားသိကြလဲ။ အော်ရဟုတ်ဖလင်တော်မှတုံသွားလိုက်မယ်တုံချင်းမှုန့်ချင်းမရှိပါဓမေစီဆရာတော့ပြောမယ်ဗားတယ်လဲတုံချင်းမှုန့်ချင်းမရှိဘူးเนาะအဲ့တော့အဲ့ဒီမှာကြည်စီလာတော့ဘတ်စ်ဆိုထောင်းကားတွေရတံဝေကရုပ်စီအရေလေးတွေတားလိုက်ဟဲ့ကောင်းလေ၅မဘူးလေငါဘတ်ကစ်ဆာတားလာလေမှန်လားမသိခင်မာကြီးခင်မာကြီးရလက်ရှိတိုက်မီအုပ်ချုပ်မင်းလုံနေတဲ့ဘယင်အစားတသက်ကဲမဲတော့နန်းကြဘယင်ပြည့်ဗျာကြီးပါအေးငါတားစရာလိုလားတယ်ဘယင် ठी ဖရရဲ့အမိမ့်ပါဆိုသူတားရဲ့အမိမ့်ဖြစ်ဘယင်အမိမ့်ဒီပေါ်လေ nin nu wa nin nu wa ngah yauk ja ji ngah lin do mong ye pisit di ya ru di sa taw pi law ma aku do ngah o ta bi baw le man la ba takin ma yi phya de chun nu myo do jun so da taik kaun na no chun nu myo do jun so da takin na yauk ma shi ya ba wo de sa a phie shin thaw le aku ko jaw win yin ya lo lo de di yak kwet ke ya ga okara ba okara yi ha okara yi ka lo man le ma naw de ni ko win so phyin ko jaw win ma ma kho lo ba wo tan we ga yu lai win ma nen ne ta yauk ba tha le na yauk na yauk syar tha lo ma ya wo syar syar jaw ဟုတ်တယ်နော်ဒီတာသနာတက်ကူတို့ရဲ့မှာငါဆုံးခံပုတယ်ဒီမင်းလေးတိုင်းရဲ့တိုင်းကောင်းစေအခုဖြစ်ခဲ့မှုရဲ့ပုံပုံမှာဆုံးလာကတ်တယ် तू ကဆရာဥဒ္တန်စင်ကိုပြောတာတပီတော့ဟာရီထေရဲ့လူတွေရာလေးတပီရောရဲ့ကြီးစုမကင်းတဲ့သူတွေရယ်အခုသူ့ကိုအလှရှင်အဖိတ်တာဘယ်သူမှလာပြီးတော့စကားလာမပြောပါဘူးသူ့တကမာရဲ့ထိကြိုက်တို့ဖြစ်ကြရမှာတို့ ਨੇ တိ့သူ့ရင်မှာဆုံးလေးပါးခံမှုတော့ငါသွားနှုတ်ဆက်တယ် ဥဒဏ်စရင်ငါပြောဆိုတော့အော်တဲ့လူတစုရှင်တစုလူတယောက်ဆိုတော့ဒါပြောတာလားမသိဘူးဝင်ကြီးလေအဲ့ဒီဒုနှုတ်ဆက်လိုက်တော့မှအဲ့ဒီတိုင်မုတိုင်မုကမြေကြီးတွေကြားတယ်တော်အော်လူတွေကအာနာအင်ဟ်ပါဝါအင်ဟ်မယ်နော်အဲ့ဒါလေး ज्य တိတိဒုခဝိပရိနာမဒုခရှင့်နေတော့မှချင်းလာတဲ့ ज्य သွားရင်ဆင်းရရပါတယ်အဲ့ဒါလေးနှလုံးသွင်းပြီးသွားတယ်တလုံးမဲ့ဒါပဲပြောတာပါလေ ထီရီဒုက္ခဝိရိနာမဒုက္ခရှင့်နေတင်းနေတုံးမှာဆရာကျောဆရာကျောနဲ့နေမယ်ရွေသွားရင်လည်လန်းတွေ့ရင်တော့ဝင်ဆိုင်တွေ့ရအောင်မှာပုဆန့်လေးကုန်းကောက်သလိုစီးလေးသွားတွေ့ကြောခိုင်းလိုက်တယ်အဲ့ဒါဒီမန်လေးသားတွေသာသနာတက်ကူဆွမ်းစားချက်မှာဖြစ်သွားတဲ့အဖြစ်ပြေဆရာကိုသန့်စင်ကိုမေးလိုက်ပါတို့သွားခေါ်တော့ဒဂါကြီးဒဂါကြီးအိမ်မှာချုပ်လေဟိုအဲ့ဒီကုဏဟိုဝရန်ဆောင်းငံကြွားမှုတယ်ဩတဲ့ဦးစင်ကျေးဇူးတည်တာပဲတာတို့ခင်ဗျာကြီးပွားတိုးတက်ပါစေအဲ့လိုမျိုး နော်တိတိတုခာဝရိနာမှာဒုက္ခစတီနေစဉ်ချမ်းသာရရွေသွားစင်ရဲ့ဒါကောင်းပြီသခင်တစ်ယောက်ပဲထားရတဲ့ကိုကျော်ဝင်းကြီးသခင်ဘယ်နှစ်ယောက်ပဲရှိလဲရှင်မကြီးတင်တော်မျိုးတို့ကျွန့်ဆိုတာသခင်တစ်ယောက်ပဲရှိရပါတယ်သခင်နှစ်ယောက်ထားလို့မရပါဘူး။ဘာဖြစ်ဖြစ်ဟာတဲ့ငါဝင်မယ်ဟာတဲ့စွဝင်ဝင်ရင်တားပါလိမ့်မယ်ဝင်သတ်ပါလေဘင်းအမိတ်အေးပေါ့လေတဲ့နင်တို့ကအခုတော့ငါတို့ပစ္စည်းတွေစားပြီးတော့ငတ်လင်ိုလ်လည်းဖမ်းငါယောက်ကြောင်နင်တို့တတ်တော့မဘောအဲ့လိုတော့မပြောပါနဲ့ဟဲ့ဟဲ့တန်းစီစမ်း ထောက်မူရ။ဟုတ်ပြီနော်ဗုဒ္ဓပြောတဲ့စကားကအခုမရောက်သေးဘူးဒီချောင်းထဲပဲနောက်ပါလိုက်မယ်။အဲ့ဒီခါလဲကျတော့တန်းစီတော့ဒုထောက်ထောက်မူရ။ပေးတယ်မင်းတို့ဓာတရီအောင်ချ။အဲ့တော့ तू ကိုယ်ထဲနဲ့ဒုထောက်ဇက်စင်းဆိုပြီးတော့မှជីជីထေးကိုဓာတရီဆက်ကတလိုက်တယ်။အရှင်မကြီးအရှင်မကြီးတို့ပေးရတဲ့ခြေသူတရားတွေပေါ့အသက်နဲ့ဆက်ခဲ့ပါမယ်။ဘရကုန်းလိုက်တဲ့နှစ်အကြီးစား40ကျော်ဝရုပ်ရှင်။အဲ့တော့မှဓာတရီကိုပေးလိုက်ပြီးတော့မှကျွန်တော်မျိုးတို့သခင်မကြီးကိုဝန်ခံရင်လေ ဘရင်သီဝရအသာတတ်တတ်လို့တွေมาပဲတဲ့တိနေအတူတူကျေးဇူးဆက်ပြီးတွေမယ်ရော့ဓာတ်ဆိုတော့မှာကြီကြီထေးရအဲ့ဓာတ်ကိုကੈਂပြီးခောက်မယ်လဲကျင်လိုက်တော့ဘိမိသရမင်းကြီးကနာဟိဝေရဏဝေရဏီသမန္တိရာကုရာစနံပလောက်ကောင်းလေမောင်မောင်ကြီးတို့ချက်ခဲ့စာရီစာလီမင်းတို့ချက်ခဲ့တော့လားဒါမှမပြောရပြောစရာမရှိဘူးဟုတ်ລະလားနာဟိဝေရဏဝေရဏီသမန္တိရာကုရာစနံရှင်ကိုယဉ်ယဉ်ငင်းတုံနဲ့ရရတယ်နော်ဘယ်နှမိနစ်ပြောနိုင်မလဲသုံးမိနစ်ပဲသုံးမိနစ်သွားပြီပြာဖြစ်အဲ့ဒီချက်မှာ နမရံကိုရံတုံနှင်းလို့မင်းမပြေဘူးလေကွာမမရဘူးမောင်တော့ဟာဒီကောင်လေးကိုသတ်သတ်ပြီးသားတော်ကိုအမေတော်ကိုယ်ရင်သတ်ပြီးတော့မှလေးသားကအဖေကိုသတ်တာမဖြစ်ရဘူးအမေကပဲသားကိုသတ်ပြီးတော့မှမောင်တော်ကိုလူတွေစုပြီးတော့ပြန်တော်လာမယ်မမားနေတယ်လေတဲ့တို့ကြည်ကြည်နဲ့နဲ့နဲ့နန်းပီးကြတာလေကွာတဲ့ကိုတင်တဲ့ဘယံကိုကိုပြောင်းချက်မယ်သဘာဝမချလိုက်တာမရဘူးမောင်တော်ကလေဒီကောင်ကိုဒီလိုဆိုးတဲ့သားစိုးကိုချောက်ချမယ်မင်းပါလေမရတော့ဘူးမိဘအားကိုပြောလို့မရတော့ nga ale jao takahi li de min ale jao ma yi li ta long ne pi wor min phaya ye jao ma phaya thawi ma phi do da wo ma thain nai mu la so ma ba ye twai dao so jao ma we re hi ai daw ma ai tchin ya so lo kaung la ba de le hpa wi no ai daw ma oh di sa daw wo shwe dai nyo nga aku ka shwe dai nyo le ga ye zawen tu a phu a la ga ye da ma hu jao ma we re hi so tchet de so ji da re jao ma ha အသွေးတွေဒါတွေအကုန်လုံးဩမင်းမင်းမင်းလွန်းလင်းမှာမင်းចောင်းมาလीမင်းမနေ့ကมาတရားဝတ်လုပ်ပြီ ओ, းတော့မင်းဘာလို့ဒေါသမထူသိမ်းနေနေတာလဲဆိုတော့မအဲ့ဒါကြီးရက်သွားလေဒါနှောက်လေးကိုဆုတ်ဆုတ်ဆုတ်ပြီးတော့มาအဲ့ဒီတော့နောက်ကနေ봐တယ်လဲ봐တယ်လေဘလိုလဲလဲចောင်းมาဝေရေဟိဆိုတော့မဩဖះကြောင်းมาရေးဖြစ်ပြလဲ ਨੇ ဒေါသတွေမထည့်မမရှက်ဖို့လာအဲ့တာတွေပြောလိုက်တာမင်းမိဘကြီးမဟုတ်ဖို့လေတဲ့ မောင်တော်ကနန်းချသွားပြီဆုံးမတော့မင်းကမိဖုရားမမင်းကအကြောင်းမှလေအဲ့တော့နောက်မှဆုတ်ပြီးတွေ့ပြီးတော့မှအဲ့ဒီကျမှသီလက်ခံဒဂရတဲ့ကတာမိရှင်မယားဒါနိယေကုကနိတွန်ရှင်တိုးဝင်ရှင်မယားကိုတဒဏ္ဏဖူးတွေ့ရရင်ဒီပစ္စည်းမှတဒဏ္ဏအဲ့ဒီပါဠိလေးကိုဟေါ်လိုက်လေဟေါ်လိုက်လေကုပ္ပီလေအဲ့ဒီကျမှအဲ့ဒီတန်မညဖလားတုတ်ပဲနော်ဟုတ်လားဒဂရတဲ့ပါတယ်ဟုတ်လားအရှင်မယားရဲ့အဲ့ဒီကလေးလေးကိုလေငေစင်တော့ကအရှင်ဖုရားမလုလိုက်တာဖြစ်ချင်းကြောင့်တပိတော်တို့ အခုကျတော့အရှင်မေကကိုရင်သူကိုမွေးလိုက်တာကိုအဲ့ဒီကျမှရွေရံညွန့်ကအကိုကနဲ့စာကိုစီးမိဘနဲ့တမိသားခင်မုံမြဆင်ရှင်လုံးတရထားတဲ့ပြီအဲ့ဒီသီလက်ခံတ గర ကိုကြိစက်တာဗျမောင်ရင်တို့ရဲ့မှတ်ထားမှတ်ထားလိုက်ဦးပြီးသွားပြီဘွက်သိမ်းသွားပြီဒါဆိုရင်ထေရဝါရမှာစီးစင်းခဲ့သောထေရဝါရမှာဖြာခဲ့သောတချင်းအမှုပညာရုပ်ရှင်တိဂိတစာပေများ မပြောက်ပြက်ဖို့တည်းဆူရရင်ဖြစ်ပါတယ်ဒါပါနော်ဘာမှမဟုတ်ဘူးနော်ဘာမှမဟုတ်အဲ့ဒါအဲ့ဒါဆူရတာပါနော်ဟုတ်ပြီလားဒါဆိုရင်ကြောင်းမဟုတ်ပြီလားခေါ်ဆိုကြောင်းမဝေရီဆိုတာအဲ့ဒါပါပဲအဲ့တော့မှជីကြီးသေးဓာာကြီးပြအဲခြေစုပ်ခုပြန်ပြောလိုက်တော့နည်းနည်းလေးကိုအမေကြီးတွေဆိုရင်နည်းနည်းပြဘယ်လိုလဲជីဘူးလားជីဘူးတယ်နော်မျက်စိနဲ့မြင်ပြီလားဓာာជីကြီးသေးဓာာကြိုင်ပြီးတော့အန်ကျိတ်ပြီးခောက်မဲ့ជីကြီးသေးကိုဗာပြောလိုက်တာကြောင်းမဝေရီ လာတော့တလုံးဒီမင်းဆက်ဆိုရမလို့တော့အဲ့ဒီကြာမနောက်ဆောက်သွားတယ်ဒါလို့ဆိုရင်ဒီဒီထောင်သား၅ရောက်ကိုတက်ပြီးတော့နန်းလူဝေရီသွေးချောင်းစီဝေကိုကျောင်းမဝေရီနာဟိဝေရီနာဝေရီနိတမန္တိတာကုရာသနဟိုကလားကားရဲ့ကြည်ဘူးတဲ့ဒီကလားကားနေနာဟိဝေရဏဝေရနိကျမန္တိရကုရာအကလားအပူကောင်းနေကလားကပိတ်ကားဖွင့်လိုက်တဲ့အခါမှာအဲ့ဒီဟာလေးကိုကလားကငငငရဲ့ကြည်ဘူးတာ ဘာပြောမှမသိလို့ကြက်ထားလိုက်တော့ကြမှာဘုံကြီးပြမှာနာဟီဝေရဏဝေရဏီကလာစကားမလို့ငါလဲကလာလို့ပြောတာကွာကြက်ထားလိုက်ဘာမှမသိလို့နာဟီဝေရဏဝေရဏချမန္ဒီရကိုရာ जंग ာကလာလို့ဆိုရကြက်ထားတယ်ခလီကလေးလေးရှိသေးတယ်အဲ့ဒီအဲ့ဇကားအဖွင့်မှာကလကားရဲ့အပေါ်လေးမှာအဲ့အဲ့ဒီကလာကတခါလဲနာဟီဆိုကလာတတိယအရှိင်းနဲ့ခလီဘွားခလီဘွားဆလီဆက်သုံးလေးနှစ်တော့ပေါ့အဲ့လိုထင်ပါတယ်အဲ့တော့အဲ့ဒီအဲ့ဒါလေးကိုတောက်ကြမှာဟာဒါနာဟီဝေရဏဝေရဏီတမ္ပန္နီရကုရာဆန္ဒကိုပြောတာပဲအဲ့ဒီတော့ဘာရံမို့ကလာစကားပဲပွာဆိုလို့ တကြောင်ရံရဆိုတော့ကြက်လိုက်ရုပ်ရှင်ကြည့်နေဘယ်ဟုတ်မလဲပါဠိနာဟိဝေရေနဝေရာနိတမန္တိတာကုရဆဏအဲ့ဒါတို့ကနာဟိဝေရေနပရနိတမန္တိစန္နကုရန္တရံတပတ်သမလီယကုရဇာအဲ့ဒါဘာကလာစကားတင်တယ်ဘယ်ဟုတ်မလဲပါဠိကြီးဗျာသိစင်ကောင်းပြီကြွတော့မယ်တမန်သမ္ဗုဒ္ဓတဆူပွန့်တုံးပေါပေါချင်းမရှိလင်းတော့လည်းကောင်းအဲ့ဒီတမန်သမ္ဗုဒ္ဓကတရားတော်တွေကိုမထားခဲ့ရင်တော့လည်းကောင်းဒီတရားတော်များကိုတန်ခါတော်တွေကမဟောပြောမထိန်သိမ်းဆုံးတော့လည်းကောင်းကျွတ်တူတီ ခုလို့မရပါဘူးဒါကြောင့်မို့လို့ဖယားတရားတန်ခาယတနာ၃ပါးဒီကနေ့နှလုံးသားဝယ်ဖယားတေတရားဝယ်ကြီးပြထမခြေစုရှင်မရအဖြစ်မှတ်တမ်းတင်ပါလေကြည်လိုက်ယတနာ၃ပါးဟုတ်ပြီเนาะဗားတယ်လေးယတနာ၃ပါးခြေစုတည်ရတယ်ယတနာ၃ပါးပြထမခြေစုနှလုံးသားဝယ်ဖယားတေဓမ္မသခင်ရပြထမခြေစုရှင်ဗားဗားတယ်လေคุณနှလုံးသားဝယ်ဖယားတေဓမ္မသခင်ပြထမခြေစုရှင် ဘယ်မှာကျေးဇူးရှင်ဖြတ်တော့ဗောနှလုံးသားဝယ်ဤတာနာနာယနာပြေဒနာတက္ကဆူကြီးတဲ့မှာမဟာဘွနင်းသဘင်ခန်းနာမှာကုလို့ခန်းနာထဲွာဆိုတာကျင်းပနိုင်တော့ထေရဝရនិស្សិតညီမကိုအခြေခံထား၍ဟောကြာမြစ်ဓမ္မစီတီနှလုံးသားဝယ်ဖရာတယ်ဟိုဖရာတယ်ဆိုတော့ဟိုကိုင်အော်စတြေးလျာမှာရုံးအောင်ဆိုပြီသူတို့က how to pay နော်နော် not how to pay နော် how to pay how to pay home to the buddha buddha's stupa ကိုဆိုလတာအဲ့ဒါကိုသူတို့က ဟုတ်နှလုံးသားဝယ်ဖရာတယ်ဆိုတယ်မင်းတို့ကဟိုတန်လျက်တွေနေတယ်တဲ့တန်နဲ့တွေနေတယ်တဲ့ how to build ဆိုတော့မုံလုံးတော့အဲ့လို build လောက်တဲ့ builder လောက်တာမဟုတ်ဘူး how to pay how me do the buddha's stupidity in your heart ဒါတော့နှလုံးသားထဲမှာဘလို့ဖရာကိုကိုယ်နီးအဲ့လိုပြောတာအဲ့ဒါကိုတို့က how to build နဲ့အဲ့လိုလုပ်တယ်ဗျာနှလုံးသားဝယ်ဖရာတယ်ဆိုဒီမှာနော် how to pay homage ကိုပြောတာ nucleon thaw ay phaya de dhamma tawin yin parama chesu yin phit par de kaung mi aei tadana yi cin nge pii de ka ma a shin ma kataba asap phya thaw min ko sye yar do ma di sye do phaya mya thi au satat tengayana thi au tengayana satset tin yui tyanaraw mya wo let sin kan nge do thira thiri ma thi myet dwi wo dutiya chesu saka so ba de no ba de ko sa ma thi myet no parama tengayana ma thi ma thi kwesa kwun bai parama tengayana ma thi ရှင်မကသဘရှင်အနန္ဒာငါရှင်ကိုယ်စီတော်သာဗိမသာဤသို့နဲ့တရားရည်တနာတော်မြတ်ကိုပဲသို့လီဟောတော်မူခဲ့ပါန္နီးငါရှင်သမ ాయి ဆရာတော်ဖုရားမင်းကောင်းဆရာတော်ဟုတ်ပြီနော်တန်ခါရသည်ဆတ္ထဆတန်ခါရဆတ္ထတန်ခါရတစ်ဓမ္မမယားကိုဆဟံလိုပါလောက်ခဲ့တော့ carry on လောက်ခဲ့တော့အဲ့ဒီလက်ဆင့်ကံသယ်ဆောင်ခဲ့တော့မထီမယားကိုဒုတိယခြေသူစကားဆိုးလိုက်ပါသည်မထီမယားကိုဓမ္မမယားကိုလက်ဆင့်ကံခဲ့ ကံတူများပေါ့။ခွန်းစားကွန်ဘေးမထေများဆိုတာဘာတူလဲအဲ့ဒါကြီးတတရဓမေစရီဆရာတော်ရဲ့လိုဤဓမ္မသနာပြင်မာတရားဟောခွင့်ရရွတရားတွေဟောနိုင်နေရော့ကိုပြင်အောင်မှာရှိတယ်သာသနာတက်ကတူတွေမှာဘေးဝင်တာရတယ်လင်ငန်းရရဆရာတော်ဘရားကြီးရှိပါတယ်အဲ့ဒီကိုသာသနာကိုရပြင်အောင်မှာရှိတယ်တော့အချို့ဘုံကြီးများအချို့ဆရာတော်များသည်ဓမေစရီဆရာတော်လို့အခုလောနိုင်ငံကြော်မလာပါဘူးဓမ္မသနာပြင်ဖို့ရောက်မလာပါဘူး အဲ့လိုရောက်မလာလိုက်တယ်ငါမတော်ဆုံးငါမအတတ်ဆုံးငါပလင်အောင်မှရှိတဲ့ပုံကေငါတော့မတော်ဘူးလို့တွေးလို့မရပါဘူးတချို့အတန်သိပ်ကောင်းတယ်ဒါအဆောတော့ဖြစ်မလာပါဘူးတချို့ရုတ်ချောတယ်ရုတ်ရှင်မင်းတွေဖြစ်မလာပါဘူးသူ့အာနဲ့သူ့ပါတချို့တရားဟောတရားဟောတော်တယ်တော်တယ်ကြော်တယ်ဆိုဒီမှာသူ့ကံနဲ့သူအဲ့တော့အောက်မှာတားတော်မယ်တားတတ်မယ်ဒါသူပလင်ပေါ်ရောက်မလာတော့ပလင်ရဲ့နောက်ကွယ်မှာထိုးထိုးကြီးပါများကဆရာတော်များ ထို hai hai ့ထို့ဆရာတော်ရဲ့တပည့်တွေဒေါ်လုံးလေးမရဲ့မမဝင်မေရဲ့ဆရာတော်ရှိမယ်ဟဲ့ဝင်မေဘယ်သွားလို့လဲဟိုတပည့်တော်ဒမင်းကြီးဆရာတော်ဘုရားတပည့်တော်တရားဘေးအေးလှုပ်လှုပ်အဲ့လိုတရားနာတတ်ရအောင်ဒါနပြုတတ်ရအောင်သီလစောက်နေတတ်အောင်ကျွန်ုပ်တို့မဟောခင်ကကြွတင်၍သင်ကြားပေးခဲ့သောယောဂီတို့ရဲ့ပိဋကတ်ယူတို့ရဲ့ဆရာဆရာတော်ဘုရားအတိအပြီးကိုလေတတ္တယခြေစူးစကားဆိုလိုက်ပါတယ်ဒီပလင်ရဲ့နောက်ကွယ်မှာရှိတော့တတ်ဗာတယ်လေ ပလင်ရဲ့နောက်ွယ်မှာရှိတယ်ဒီဓမ္မသာနပလင်ကြီးမဖြစ်ပေါ်ခင်ကျွန်ုပ်တို့တရားမဟောခင်မင်းလေးမြို့မှာကိုကျော်ကိုကျော်ရှိန်တို့ရဲ့យွာကជីយွာស ਿਆ រដ៏រីញុយွာស ਿਆ រដ៏រីចောင်းណាញ់ចောင်းបាញ់សាឆ ਐ រីស ਿਆ រដ៏រីပလင်ရဲ့နောက်ွယ်မှာស ਿਆ រដ៏មាសតងការដ៏មាសကိုတတိယជីស៊ូសកាចូលလိုက်បាទត្រូវហើយមាសជូទីွင့်ហូកូចောင်းវិញហូဒီណ่าបាស ਿਆ រដ៏យីហូស ਿਆ រដ៏យីមូរីមូរីចောင်းស ਿਆ រដ៏យីមកលឿនមករੋកូចောင်းវិញមកវិញមកដល់វិញមកដល់រੋទွားတယ်អើរីស ਿਆ រដ៏យី သူတို့ဆုံးမတုံသင်နေဒါနာပြုတ်တတ်အောင်သီလဆောက်တည်တတ်အောင်တရားနာတတ်အောင်ကောင်းမှုပြုတ်တတ်အောင်ညှုတ်တို့မမွေးခင်တည်းကသင်ပြီးခဲ့သောသင်ပေးခဲ့သောဟောပေးခဲ့သောထူးထူးရှားရှားသောဖခင်များကိုတတိယယေရှုစကားဆိုလိုက်ပါတယ်သရုတ်ထအနေနဲ့တို့ဒီမမွေးခင်ကကိုကျော်ရှိန်တို့ရဲ့မိဘတွေဘိုးဘွားတွေအเจ้าတကာကြီးတွေအเจ้าမကြီးတွေသူတို့တွေကငရုတ်ရဲ့ဘိုးဘွားတွေဟာသာသနာကိုဒီလိုပြုတ်ပါတယ်တရားကိုဒီလိုနာရတယ်အဲ့ဒီသီလယူတတ်အောင်ဖခင်ရှခိုးတတ်ရအောင် ဆုံးတော်လေးတင့်တဲ့အောင်ဆုံးမသွန်သင်ပေးခဲ့သောထိုထိုလူကြီးသူမများကိုဟုတ်ပြီနော်ဒါနသီလဘာဝနာလုပ်ငန်းများကိုသင်ပေးခဲ့တဲ့လူကြီးသူမများကွယ်လွန်လေးပြစ်သောမဝင်းဝင်းမေရေအမီမိမီတို့စင်စင်ဖြစ်ဖြစ်ဥတင်အောင်အဲ့ဒီလိုပုံစံကြီးကြီးကြီးဥလေးကြီးအဲ့ဒီရဲ့ဒါနသီလဘာဝနာများကိုဆောင်ရွက်တတ်အောင်ပြုလုပ်တတ်အောင်လူကြီးတွေရရပါတယ်ညာကိုပြုလုပ်တတ်အောင်သင်ပေးခဲ့သောမိဘဘိုးဘွား ဆရာသမားတို့ကိုသရုတ်ထာဂျေဇူးစကားဆူလိုက်ပါလေ။ဟုတ်ပြီနော်။ကြောင်ဝင်း။ဗားတယ်လေ။ဒေါ်ဝင်းမေညီရဲ့မေမေကြီးเนาะမေမေစင်စင်မေမေတော်စင်စင်ကတမိဝင်းဝင်းနေမင်းနေများလေဝေကြီးတွေရှိလာလို့ရှင်။ဟဲ့လို့ကြောင်လေးစောက်ခါဟဲ့လို့သီလာရှင်းนี่หลู่กะဟဲ့လို့ဆရာတော်လေးတွေကအဲ့ဒီလိုမျိုးမိဘဘိုးဘွားဆရာများတွေရသရုတ်ထာဂျေဇူးရှင်များဖြစ်ပါလေ။အခုဒီတရားဝဲကြီးကိုเนาะကျွန်ုပ်ကိုမထည့်ပါနဲ့။ကျွန်ုပ်ကိုကျွန်ုပ်ကိုမထည့်ပါနဲ့နော်။ဒီတရားဝဲကြီးကိုဥတည်အောင်ดေါ်စင်စင် พูดตัวอย่างตมิดโวนเมรุธรรมทานอลุษิญพี่อย่างเตยาวเวยนี้ตเวผิดอย่างอ๋อวัยวนท่องแยกจัดได้เวียวะสญีเงินญมะเงินเหมยเตยาวเวยโกเสียเราวัฒนาตะบะได้ชินี่ตะหยอดได้ฮ้อนี่โนญีไม่มีไปเนี่ยตะบะตะเปญผิดล่ะอือโนๆๆไม่ผิดปูนี่งาบลาตองนี่ตองนี่เนี่ยมาเลยเอ้ยธรรมตะเปญอีตาตะนะตะกุตุจีอ่ะมาบ่นแนตะเปญค้ํามากูเตยาวเวยอลุษิญมะเยเนาะกูจอเว้ยวีอาวะสท่องแยกตัวมะเยเตยาวเวยโก ပန်းဘိုးကူညီတဲ့သက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းဒီမှာတော့တန်ခါနာကဆရာတော်ဘုရားကြီးဒီကြောင်းနေရဘာပွားခွားချက်ဆရာတော်နဲ့စာချစာသင်ဆရာတော်ဘုရားကြီးတန်ထနာတက်ကတူရဲ့တာဝန်ရှိပုဂ္ဂိုလ်တွေပင်သမတ်ခြေစူးစကားဆိုလိုက်ပါတယ်ကျွန်ုပ်ကိုတော့ခြေစူးတင်သိရင်သတ္တမနေရာမှာထားလိုက်ပါနော်ကြီးလိုက်ပုံးစောဘာလဲလက်တစ်တစ်ကိုဖြစ်ဓမ္မဒါနအလှူရှင်ငါနော်ကိုကြောင်းရေး တို့တမေဒီဆရာတော်ခင်ကျေးဇူးတင်တယ်ထဲထဲ6ပေါ့ဗျာအကျုပ်နောက်ဆုံးလေးထားပါနော်ဓမ္မဒနာလူရှင်များဝေယဝဆဆောင်ရက်သူများသက်ဆိုင်ရာအာနာပါန်ဖွဲ့စည်းပုဂ္ဂိုလ်များဤသာသနာတက်ကူတွေနဲ့ဆက်ဆက်တမေအားလုံးကိုတရားနာပိဋကတ်တွေအဲ့ဒါအားလုံးကိုစရုပ်တပြင်းစမကျေးဇူးစကားဆိုလိုက်ပါတယ်အာနာပါန်ဖွဲ့စည်းများဓမ္မဒနာလူရှင်ဝေယဝဆဆောင်ရက်သူများသက်ဆိုင်ရာအာနာပါန်ဖွဲ့စည်းများနှင့်တန်ဃာတော်များကိုပြင်းစမတရားနာပိဋကတ်များသူတို့တွေကိုပြင်းစမကျေးဇူးရှင်များဖြစ် ညှင်းဆို့လိုက်ပါလေဟုတ်ပြီเนาะကုចောင်းရေတန်းခြေဆူးရှင်များကိုခြေဆူးစကားညှင်းဆို့ပြီးပြီးအခုနှလုံးသားဝယ်ဖရက်တဲ့ဆက်ပါတော့မယ်เนาะဟုတ်ပါပြီကုမဆက်ပါတော့မယ်ဟုတ်ပြီเนาะခြေဆူးကကြစ်အောင်ဟုတ်ပြီเนาะကြစ်အောင်ပန်းနေကောလဆွင်ကောင်းပြီမြတ်စွာဘုရားရှင်ရဲ့တာသနာတော်ဒီဓမစရီတရားမောခင်အဲ့ဒါကို bodhit the symbol လို့ဆိုစောပါလေ SYNBOL symbol symbolic putizen lo like, le kabaw da symbol of bodhisattva taniya me bodhisattva kabaw ba ma bodhaba tha ne patat de no? a ma singe ta de haw de no bodhaba tha sae ya alan mong tayar shi bae a de de ga bodhaba tha go ni myo sone goe kwe si kai chate nyan ma singe ta de ne sa bae nyin nyana bodhda kaya bodhda singe ta bodhda lo dilo toa bae ko say ba de le hobi no ဉာဏ်နဗုဒ္ဓကာယဗုဒ္ဓသိငိဒ္ဓဗုဒ္ဓဒီလိုသွားပါဉာဏ်နဗုဒ္ဓအတတ်ပညုတဉာဏ်ကြီးကိုဉဉဉဉတတ်ပညုတဉာဏ်အတတ်ပညုတဲ့ဉာဏ်တော်သခင်တတ်ပညဉဉလည်းပိုင်ရှင်တတ်ပညုတဉာဏ်တော်ပိုင်ရှင်ဉာဏ်တော်ဉာဏ်တော်လေးအောက်ကခွန်းစာကွယ်ပိုင်ရှင်ခွန်းစာကွယ်မလို့လိုက်ပိုင်ရှင်ဉာဏ်ပိုင်ရှင်အဲအဲ့ဒီဉာဏ်တော်ဉဉဉချင်းပဲကိုယ့်ရှိမှရှိတယ်ဉာဏ်နဲ့ပဲလှမ်းဖူးလို့ရတယ် အဲ့လားမျက်စိနဲ့ကြည့်လိုက်ရဖျားမလို့မျက်စိနဲ့မမြင်လို့ရေးတဲ့ပိုင်ရှင်တော့ကမျက်စိဖြင့်မမြင်ပဂတိမျက်စိဖြင့်ပဂတိအမေမွေးတဲ့မျက်စိဒေါစိမ့်စိမ့်ပေးလိုက်တဲ့မဝင်းမေဒေါစိမ့်စိမ့်ပေးလိုက်တဲ့မျက်စိနဲ့ကြည့်လို့မမြင်ဘူးနော်ကြည့်လို့မမြင်ဘူးအဲ့ဒါမမြင်ဘူးခုမှဆိုပါစို့ဟောလိဝုဒ်ကမှအခု 3D ဖြစ်မို့ 4D ဆိုပြီးတော့ဖုန်းကြီးတို့ဆင်မှာနောက်တစ်ချိန်မှာကျွန်တော်ထွင်တာထင်တာဗော น้องတစ်ချိန်မှာဟယ်လိုမမဝင်လာเอบဝင်မေးလာဟုတ်တယ်กูဖုန်းကြီးเบี้ยပြောနေဟဲ့ဖုန်းကြီးဖုန်းလေးอ่ะမှု้ยလိုက်တာแล้วซอสไอ้ဖုန်းนี่မှု้ยได้ attack เลยย่าล่ะบ่านี่ 5D ဖြစ်တယ်ဒီနေပါအခု 4D တော့ရနေပြီ3 dimension นี่4 dimension ဖြစ်လာပြီအဲ့တော့ไอ้3 dimension အပြင်ကိုနောက်ထပ်4 dimension ဖြစ်တဲ့ခါမှာရေတဲကိုကြာသွင်းတကယ်အေးသွားမြေဝပြန်သွင်းတကယ်ဖြစ်သွားမြေအဲ့လိုဖြစ်ဖို့အတွက်ကိုမျက်မှန်လိုပါတယ်ဒါအဲ့ဒီ 4D ကိုသွားကြည့်တဲ့ခါမှာ तू မျက်မှန်တက် တမ်းမှမျက်မှန်နဲ့ကြည့်လို့မရဘူးတနက်နေ့ပြလိုက်ရင်ဂျင်ထဲကိုကြီးစင်ဒိန်းကလေးဝင်သွားတယ်လို့ခံစားရဆောက်ရတာသတိတီတေပိုးလိုက်ပိုးလိုက်အဲ့ဒီမျက်မှန်ကိုတက်တယ်တန်ဘလောက်ပဲခိုင်းရလို့မှန်မလို့ကြီးကောင်းကောင်းမရဘူးသူတို့ပေးတဲ့မျက်မှန်လေးကိုပဲတက်ရပါတယ်အကုန်လုံးသူတို့ပြောတယ်အခု 3D ပြီးတော့ 4D လာတော့မယ်အဲ့ဒီ 4D နိုင်ဒီမျက်မှန်မတက်ရင်ကြည့်လို့မရဘူးတခုဖြစ်မှာဆိုလို့မျက်မှန်နေအတီးတီးတက်ကြပါသူပြောတယ်ကောင်းပါလေရပြောပြောတဲ့အဲ့မျက်မှန်တက်အဲ့ဒီကြာမှအဲ့ဒီ4 dimension ကိုဒီပါလေအခု string theory က three dimension ကိုကဘာမှအစဆုံးသိတာဗုဒ္ဓလိုရေးပါပြီ။ဒါကြောင့်မလို့ဗုဒ္ဓတရားကဘာကြောင့်လဲ။အဲ့တော့ဗုဒ္ဓသည် three dimension တွေရော four dimension တွေရော five တွေရော six တွေရောအကုန် dimension ၆ခုလုံးကိုဗုဒ္ဓသိတယ်လို့အဲ့ဒီ string theory ကပေါ်တော့မယ်။ဒါရက်ဖောက်ခံရလို့နည်းနေတယ်။ဘာ Stephen Hawking လို့ပုတ်ကွာမယ်မထောက်ခံဘူး။အခုတော့ three ဒီကိုပြည့်ပြည့်စုံသိတယ်ကျင်းမျိုးသိနိုင်တဲ့နိစက်ကထေရဝါဒဗိဂတထဲမှာပဲရှိရတယ်။ဘယ်မှာမရှိဘူးတဲ့။ဒါ string theory ကအဆိုး အဲ့တော့အဲ့ဒီ string theory ရဲ့ပညာရှင်တွေက4 dimension ကိုတီထွင်နေပြီ။တီထွင်တာဖြစ်ချင်းကြောင့်အဲ့ဒီသူ့ကိုကြည့်ဖို့အတွက်သီးတဲ့မျက်မှန်တစ်ခုရှိတယ်လို့ပဲ။ဘုရားရဲ့သម្មဉ္ဇဉ်တဲ့ဉာဏ်ကိုကြည့်ဖို့အတွက်သီးတဲ့ဉာဏ်မျက်လုံးတစ်လုံးရှိရပါလိမ့်မယ်။စကုက္ခရဏီညာနာကရဏီမအိမ်မွေးပိလိုက်တော့ဓောစိန်စိန်ပိလိုက်တော့မျက်လုံးဖြင့်မဝန်းမေကြည့်လို့မရပါဘူး။ခုနမြမ္မာပြည်ကပါသွားတော့မျက်မှန်ဖြင့် 4D ကိုကြည့်လို့မရသလိုပါပဲ။နော်ခေါင်းဆို။အဲ့တော့အဲ့ဒီမြတ်ဥစ္စာကိုဉာဏ်မျက်စိဖြင့်ကြည့်ပါမယ်။ကာယဘုရား သရာပနကရာပုခာကသခခကသသလစလသကတခသသသလရစလခသသပခကပသုစနပသုစနပါသောသုစနပပြ်သုနသောလသကတာအပ်ခပလလတပ်ရစေသောလ်ာအငင်ရစစေ်။ လက္ခဏာအငဲဟောလက္ခဏာအပေါ်အကြီးဟောအငဲလက္ခဏာတော့ကြီးသင်ရှားတဲ့လက္ခဏာကလက္ခဏာတော့ကြီးတေးတော်ရတဲ့လက္ခဏာလက္ခဏာတော့ငဲအဲ့ဒါတွေနဲ့ရှိတယ်သွားတော့၄၀ဆွဲတော့၄စုဒါတွေရှိတယ်သင်္ကြရဗုဒ္ဓါအဲ့ဒါကတော့ဇီရီပထိုးရုပ်ပွားညောင်မင်းအကုံအများကြီးသွားတော့နော်ဇီရီပထိုးရုပ်ပွားစိန္ဒုဒါတွေအကုန်လုံးသွားမယ်နောက်ပြီးတော့ဟို တတိဆန်အကောင်များတတိဆန်များအကောင်အကုန်တို့ဘယ်လိုလဲတို့ဟိုဘယ်လိုပြောမလဲဆင်မြင့်စာတော့အကောင်များအဲ့လိုရေးလိုက်ဆင်မြင့်ရှင်သိမ့်နွားတမင်ဒီမှာဆိုရင်အင်တာနက်မှာအကုတမင်ခုထပ်တို့လာပါပြီဗောဓမ္မစက်ချရဲ့တင်ဂီတကိုတမင်နဲ့အကုပြပါ website တွေထဲမှာဟုတ်ပြီနော်တမင်နဲ့ပြပါ Dear တရားသည့်ဓမ္မစက်ချရဲ့တင်ဂီတတမင်လေးကောင်ရဲ့အပေါ်မှာဟိုနည်းလေးနဲ့မောင်းလေးလိုဟာမျိုးလေးနဲ့စက်ချအဲ့ဒါကိုတရုတ်တွေက ခါဆိုတော့ကတရုတ်နိုင်ငံကိုအဲ့ဒီရင်ချင်းကိုရောက်သွားတဲ့အခါမှာအဲ့ဒီတမင်လေးနှစ်ကောင်ရဲ့ခြေမှာဆက်ကြဟိုဘော eight spoke spoke and shit chow ပေါ့ spoke and ရှစ်ခွနဲ့အဲ့ဒါကိုဂျပန်တို့တရုတ်တို့ကကာလကြာသွားတဲ့အခါမှာသူတို့မသိတာဖြစ်ရောဆင်ကောင်ကမောင်းလေးကိုခြေတိုင်းမင်္ဂလာရှိတယ် auspicious elephant လို့ဖြတ်သွားတယ်မှားသွားတယ်သမုလာထေရဝါဒန်ဒီဒီအเจ้าရောင်ရင်အခုဆရာတော်ခေါ်ကျင်တဲ့ဓမေဇီရီအเจ้าရောင်များကိုအဲ့နှစ်20ခေါ်လို့မကုန်ဘူးဗါတယ်လေကျွန်တော်တို့ရှာထားတဲ့အချက်လက်တွေကနောက်နှစ်20ခေါ်လည်းမကုန်ဘူး တਿੱတခဏညကတော့လာမပြောနဲ့တော့เนาะအဲ့ဒီခါကျတော့နွားတွေတမင်နေစသည်အကောင်များပြီးတော့ညောင်ပင်တို့ဆက်ချာပုံလို့ဆိုရတဲ့ရုပ်ထုပစ္စည်းများညောင်ပင်ညောင်ပင်ကြာဆက်ချာဘီပေါ့ဆက်ချာဘီသဝီပေါ့ဘီကိုပြောတာเนาะသဝီတော့ဓမ္မစသည်ရုပ်ထုပစ္စည်းများစသည်သင်္ကေတများပေါ့စသည်သင်္ကေတများများ အဲ့ဒါ၄ကိုပြောတာအမှတ်သင်္ကေတ၄ symbol လို့ခေါ်တယ် s y m b o l symbol s s y m b b for books o l symbol s s s လေး symbol သင်္ကေတအများလို့ပြောတာအဲ့ဒါကို symbol citizen လို့ဒီလိုသုံးပါတယ်ကဘာက bodis symbol ဆိုလွယ် website တွေမှာတင်ပါတယ်ဒီထဲမှာအမအန္တရာယ်ဘုံကြီးထဲလာတယ်ဆရာတို့မပေးနိုင်တော့ဒါလေးကိုနော်ခေါင်းနဲ့နော် projecter လေးနဲ့ထိုးလိုက် project so ထင်ရှားသွားတယ် နောက်ကြတော့ဘာတွေပါလာလဲခိတာဂေါ်ရမျိုးမျက်ဆွာဘရားကမုံညင်းစီလေးခေါ်လိုက်တယ်မတည်ဘုရဲအိမ်မမုံညင်းစီပဲမှာရှိပြီးအဲ့ဒါလေးအဲ့ဒီမိတရားလေးကိုချိန်ပြီးတော့မုံညင်းစီဆိုတာလေးလူတွေရဲ့တေရင်းတရားကိုလုမြောက်နေတဲ့ဟာ तू ကမက်ခင်တရားဆိုပြီးမုံညင်းစီလေးကိုမက်ခင်တရားလို့လုပ်လိုက်တယ်အဲ့လိုမျိုးမတ်စတာ6ဆိုပြီးတော့တတ်တက်ထွက်လာဗျာရောဘုရားကဥပမာပြထလိုက်တဲ့အရာလေးတွေကိုသူတို့ရထက်ထက်လာဟောမျက်ဆွာဘရားကဂိစကုတ်တောင်ကြီးကိုပမာဏဥပမာပြထလိုက်တယ် လင်းလာဆိုတာသေပြီးပုတ်မှာစာတော့ဒီပုတ်ဒီလင်းလာသည်အပစ်ကင်းလက်ငှက်ပဲအရိယာပဲအဲ့ဒါဆိုရင်အဲ့ Voucher တွေကမြင့်မြတ်တယ်ငှက်ပဲဆိုကြီးအဲ့ဒါတွေကိုကိုယ်ွယ်တယ်အဲ့တော့လင်းလာဆိုတဲ့အရာကိုလင်းဆိုတဲ့စကားကိုလင်းလာကနေတော့လင်းတို့ဖြစ်သွားပြီတော့တယုတ်ယင်ကြီးမှမှာတော့လင်းတို့သည်မြင့်ခင်ပြတွေ့ခဲ့တယ်နော်ရေနှောင်းမှာမြင့်မြတ်တယ်အန္တရကင်းတယ်မင်္ဂလာရှိတယ်ဆိုတယုတ်တည်ရလင်းတို့ကိုအဲ့ဒီတယုတ်တည်ရကိုရေနှောင်းမြေကိုတိဆောက်ခဲ့တယ်မူလရှိရတယုတ်ကြီးကအဲ့ဒီလင်းတို့ကောင်းလေးတွေကို ပချီလေးထားခဲ့ဖော်ခစ်ဆက်စဲရာဓုအာနာမြဲတယ်မင်္ဂလာရှိတယ်သူတို့တွေဖြစ်ကုန်တယ်ဒါတွေကအချင်းကြီးပြောတာနော်ဒီဓာရီတစ်ခုလုံးဒီစီရီပထိုးအချောင်းကို၄လာဘူးပါဠိတော်တက္ကရာတီကံနဲ့မရပါဘူး၆စားနှင်းစားမြမစားတမိုင်းတကပကပဘာသာအနည်းမျိုးစုံကုန်ကြည်ရတယ်ဒါဒီဒမေစရီတရားကိုနှစ်ပေါင်း20လောက်တရားကြိုတင်ပြီးတော့အကြာကြီးလေ့လာခဲ့ရတယ်တာရတကသူတွေလည်းမသိဘူးလी so earlier อัจฉาကြီးไล่ราပြီးတော့မှတနေ့စုခဲ့နှစ်နေ့စုလေစုရေ၁6ရက်လောက်စုပြီးတော့မှထုတ်လိုက်တာအခုကျတော့ခက်ကပြီလာတော့ပို့ကောင်းมาတော့ဒါဆိုရင်ကောင်းပြီအဲ့ဒီထဲကဓမ္မစရိတီဒီအဲ့ဒီသင်္ကြန်တော့ပေါ်ကျူးมาဘူးအဲ့ဒီသင်္ကြန်มาတိညံကိုသွားမယ်ဒဲသွားမယ်ဟုတ်ပြီเนาะမြတ်စွာဘုရားရှင်ရဲ့ခန္ဓာကိုယ်ရှိတဲ့32ပါးတော့ယောက်ျားမြတ်လက္ခဏာတွေအဲ့ဒါတွေတို့မပြောတော့ဘူးတို့က from symbol to ancestor religion so formal religion သင်္ကြန် အသွင်ပြောင်းဘာသာရေးမှသည် essence of religion ကိုသွ óa မှာ former religion from former religion to essence of religion အဲ့ဒီသွ óa မှာဘယ်ရသွ óa မှာလဲတင်ဂေတလို့ခေါ်တဲ့ twinpien ဗုဒ္ဓဘာသာမှသည်အသွင်ပြောင်းဘာသာရေးမှသည်အနှစ်သာရဘာသာရေးကိုချင်းခဲ့တဲ့နည်းကိုသင်မှာပါအဲ့ဒီလိုချင်းခဲ့တဲ့နေရာမှာထေရဝါဒအပြင် approach method 2 method ရှိပါတယ်အဲ့ဒီချင်းခဲ့တဲ့နည်းနှစ်ခုမှာပထမတစ်ခုက philosophy နဲ့ချင်းခဲ့လိုက်ပါအတွေးခေါ်ဒသနာနဲ့ချင်းခဲ့ဒုတိယက science နဲ့သိပ္ပံနဲ့ချင်းခဲ့လိုက် ကခိမင်းကြီးနဲ့ချင်းကပ်တယ်။အဲ့ဒီခိမင်းကြီးချင်းကပ်နေမှာသတ္တနာပြညာနဲ့ချင်းကပ်ကြီးရယ်၊သိောက်ပန်ပြညာနဲ့ချင်းကပ်ကြီးလို့နှစ်ခုရှိပါတယ်။ဒီဘက်ကလောကုတ္တရာစာပေမှာတော့မဟာယာနစာပေများနဲ့ချင်းကပ်ကြီးရယ်၊သီရဝရစာပေများနဲ့ချင်းကပ်ကြီးလို့နှစ်ခုရှိပါတယ်။အဲ့ဒီတည်းကသီရဝရနဲ့ချင်းကပ်ပါမယ်။သိောက်ပန်ဤကြားနဲ့ချင်းကပ်ပုံနမူနာတစ်ခုပြောပါမယ်။ဥပမာဆွဲတော့ဒီမဟာဘုံနင်းခမ်းမကြီးတဲ့မှာတေယုတ်ပီရဆွဲတော့လာပြီးတော့တရင်သုံးသွားတယ်။ဒါပေမဲ့ကောင်းပြီ။အဲ့ဒီဆွဲတော့ဆိုတာကို ပါးရီတော်ထက်တာတီကာတမိုင်းမင်းကြီးနဲ့တော့လက်ခံတယ်။သေဘန်ကြီးနဲ့လက်ခံကြလို့ချင်း။ကြားမလား။တေယုန်နိုင်ငံအကြင်ကြီးနှစ်ပေါင်းများစွာငင်းခဲ့ပါလေ။အခုဒီခစ်တယ်မှာတော့တေယုန်နိုင်ငံခွန့်ပေးလိုက်တယ်။ခွန့်ပေးတော့ကို DNA နီးပညာနဲ့ဆက်ဆွေးလိုက်ပါလေ။လူသားတို့ရဲ့စွဲတော်မှန်သက်ပြပြပါလေ။နှစ်ပေါင်း1500ကပုဂ္ဂိုလ်တို့ရဲ့မျိုးစင်မှန်သက်ပြပြုတ်လိုက်တာဖြစ်ခြင်းကြောင့်တေယုန်နိုင်ငံဆွဲတော်ဒီဘုရားမြတ်စွာဘုရားရဲ့စွဲတော်အစ်စ်လူကဘာကတိမှပြုတ်လိုက်ပါလေ။ ဒါက <ís> so ြောင so ့ Brother ်မလို့ကဘာကတ so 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 ွေးခေါ်ညွှွန်မြင်တဲ့နီးနဲ့ချင်းကက်ကြည့်တယ်သိပ္ပံနည်းနဲ့ချင်းကက်ကြည့်တယ်အခုအဲ့ဒီအကြောင်းအရာများကိုတအားဆောင်းမပေးပါဘူးသိပ္ပံနည်းနဲ့ချင်းကက်ချင်းများတွေးခေါ်ညွှွန်မြင်နည်းနဲ့ချင်းကက်နည်းများကိုဒီကဇောင်းမပေးပဲထေရဝါဒစာပေနည်းဖြင့်ထေရဝါဒနေစနစ်များဖြင့်ချင်းကက်ပြီးဟောမဲ့ဓမ္မစီတီတရားဖြစ်ပါတယ်ဟုတ်ပြီနော်ပြောကြပြီဘောက సైకాలజీ or philosophy နဲ့တွားတယ် an approach to philosophy approach method လိုလိုက်တယ်။ကျ సైన్స్ နဲ့သွားတယ်။အဲ့ဒါတွေကိုနည်းနည်းပါးပါးပဲပြောပါမယ်။ဘယ်လိုနည်းနည်းပါးပါးပြောမလဲ။စိန်မှုတော့ဆိုတာလေးကိုနည်းနည်းပြောလိုက်ပါမယ်။စိန်မှုတော့ဆိုဒီမှာစိန်။ကဘာမှာရှိရမလဲ?ဓာတုပစ္စည်းတွေအကုန်လုံးရေးအပါဝင်ပစ္စည်းများအလုံး ती အနည်းဆုံးညီမြရင်းနှစ်ခုရှိပါတယ်။သူ့ရဲ့ formula လို့ခေါ်ပါတယ်။အဲ့ဒီ chemistry တွေရဲ့ formula တွေနှစ်ခုရှိပါတယ်။အနည်းဆုံး at least two formula သူ့ကိုပို့တိတယ်။အဲ့ဒါစိန်တစ်ခုတည်းမှာပဲတစ်ခုတည်းပဲရှိရစိန်အစီတလုံးပဲရှိပါ။ဥပမာနီလာ il2o aluminum outside ye h2 hydrogen acid oxygen acid ye le ye တသက်တောင့်လဲမတန်ရှင်းမှုတောင့် ye ကိုတန်ရှင်းအောင် peak seven ပြောင်းလုပ်ပြရတယ်အဲ့ဒီ ye ရဲမှာကြီးမားတဲ့ဓာတုပစ္စည်းက hydrogen နဲ့ acid နဲ့ oxygen center အဲ့ဒီမှာအကုန်လုံး minorary အများကြီးပါလေတယ်အဲ့ဒီဥစ္စာကိုဂျာမနီက fredrick mo ဆိုရဲ့ most skull လို့ခေါ်ပါတယ်သူကစစ်ဆေးလိုက်တဲ့အခါမှာစိတ်တစ်ခုပဲစီတစ်ခုပဲရှိတယ် pure carbon ကာဗွန်နဲ့အောက်ဆီဂျင်ထဲမှာအောက်ဆီဂျင်နဲ့တွဲသမြဲကာလာပါလုံခနာကူကမကောင်းဘူးတက်တက်လုံးမှာတာခနာကူကလေးတွေရှူသွင်းနေမြဲကာလာပါလုံလေးရှူသွင်းမှုဒီအသက်ရှူမှုပစ်စေတယ်လို့ခနာကူထဲမှာရှိတဲ့ဒက်ယူသွားတဲ့ကာမှာခိုးဘကငကိုတုံးကမတန့်ရှင်းတာလေးကိုဘတ်ဆိုလေးရှူသွင်းလိုက်တယ်အဲကောင်ကာဗွန်အောက်ဆိုက်ဖြစ်သွားတယ်ဖြစ်သွားခနာကူရွာလာတွေးထဲမှာအောက်ဆီဂျင်တွေများသွားတယ်နိုက်ထရစ်အက်ဆစ်တွေဖြစ်လာတယ်ဒါအောင်အဲ့ဒီအောက်ဆီဂျင်ဒီလူတွေအတွက်အသက်ရှူသွင်းမှုလိုတယ်လို့ပဲဒုက္ခလည်းပြီးပါပြီအောက်ဆီဂျင်နဲ့အချရာပေါန့်လိုက်တာနဲ့ oxygen ရတယ် oxide ဖြစ်သွားနေမကောင်တော့ဟုတ်တယ်နော်မှတ်ထားဆရာညိတော့ physics နဲ့ physics နဲ့ပြီးအောင်လား physics မှာ physics နဲ့ပြီးရလားအားဓာတ်တွေအဟုတ်တယ်ဟုတ်တယ်နော်ဓာတ်တွေဝင်လာမှဆိုရင် chemistry formula မှာ봐ပဲရှိတယ် C diamond ဒီ C တစ်လုံးပဲရှိတယ် carbon အကုန်လုံးနှလုံးရှိတယ်အဲ့ဒါကြောင့်အဲ့ဒါတော့သိပ္ပံဝင်နေနေသိပ္ပံနဲ့ခုနကပြောတဲ့ဟိုနေ ဂျမ်းစီကိုလည်းနေနဲ့လို့အချမ်းမော်လော်ဂျီတွေပဲလို့လို့ရပါတယ်။ဓာတုဗေဒဒါတော့ဒမစ်တီတရားဟောဖို့အတွက်ကိုယရနာဗေဒကိုလည်းကြည့်ရရပါတယ်။အမျိုးသမီးတွေဝဆဆင်ဗေဒကိုလည်းကြည့်ရပါတယ်။နီးမျိုးဆုံးရှားပါတယ်။ဒါတခါများတို့ခက်ခဲကြောင်လေးပြောတာ။အဲဒီတော့မှစိန်သည်ဩစိန်မှုတော့ထားရတာစိန်ကအတ်မတ်စ်ပဲ။ ADM အတ်မတ်စ်ပဲ။သူကအမိုတော်ပဲမပြည့်စည်တာ။ဟုတ်လား။စိန်မှုတော့နိဗ္ဗာန်အဲဒီမှာအဲ့ဒီလူတို့သိတ်ဗ္ဗံပညာလေးတွေကိုအကူအညီယူပါလေ။ ကိုယ်တော့ပါဠိတော်တိုင်းตั้วပါมั้ยเนาะกวนซอဆိုရင်ယောဂီတို့ပြေးထတာ၄ရှိပါတယ်သင်္ကေတကြီးရေးပြန်กวนซอဟာတယ်လဲသင်္ကေတ၄အရင်ကြီးလိုက်เนาะဆာရွက်လေး၄ဆာရွက်လေးရှင့်ကြီးလိုက်မယ်ဆာရွက်မရှိတဲ့အခါမှာဟောတန်နေတိုးတဲ့ဓမ္မစက်ဟောမြတ်တန်ကျွတ်လက်မြတ်ဝါဆိုခမောင်ရှိပြီးသားမြမြေးရေးပြန်လာတာလေးဒါဒါကဘုန်းကြီးတို့ဒီတရားဝဲကိုကိုယ်တိုင်းကိုကြမလာရောက်နိုင်လို့ IC ကိုမြင်းနေတော့ညီငယ်ညီမငယ်ပိသက်များတွေ့ အသသတ်အကပခခ်ပ်သက်သခ်သင််သတစပ််လမာရိပတ်အစခကကက်ကလကပသသသသသသမပ်စ်မမာ်သ်သာတခကသကတခ်ကြးပည်။ ဟုတ်ပြီနော်မြင်အောင်လားမြင်အောင်လားတန်တေးတောထွက်ဓမ္မဆက်ဒါဓမ္မဆက်じゃဝါဇူလာနဲ့ပြသက်ပြီးတော့ကျွန်တော်တို့မြန်မာလူမျိုးများမှာဝါဇူဝါဇူဝါကောင်အစဖြာတော့၁၂လရှေ့ထဲမှာကဆုံလာနဲ့ဝါဇူလာနှစ်ခုကိုပဲသီးသန့်ยีညွ້ມပြီးဘာသာယေထေရဝါဒဘာသာယေနိုင်ဝါဇူလာနဲ့ကဆုံလာကိုပဲยีညွ້ມလိုက်ပါတယ်ကျန်တဲ့အရာတွေကိုမยีညွ້ມပါဘူးဒါဟုတ်ပြီနော် တန်နေပြိတန်နေယူတယ်တော့ထွက်တယ်ဓမ္မစရာတရားဟောတယ်အဲ့ဒီပြိတန်နေယူတဲ့ခါမှာသုံးလို့ရှင်မြင်းကျွန်းဒိတ်တင်းဟုသုံးတွင်ဆက်ကြာဟောလာနတ်မြမတို့ညီညာယုံစုတောင်းမှန်မှုကြောင့်ရတု నగ ိုးွှင်ွှင်စိုးသည်ဝါစုလှပြည့်ကျွမ်းမင်းနေဝယ်မလွန်ရလာဖောက်ပေါင်ကျစ်လက်လေးလက်လေးဆဲတော့တရားနာတော်ဟိဘောင်းရင်ပွဲဆံဗျာရိတ်ခံမှန်ရလာကဆုံးရရပြီဒါဗျာရိတ်ခံဗျာရိတ်ခံတယ်လေ တော်နီးဘုရားကျောင်းရက်စွာဘုရားသူ့မိရာယသိဟာသုစေရနာမမေ့စရာဗျာဒီမခံခဲ့ဘူးလားကစုံလာမှာနေပူเจတိုင်းမှာခါတူမိရာဒီပင်ကရာရက်စွာဘုရားကြွလာတဲ့ခါမှာလျာမောက်ခာတရားဆောက်ခါဖះရောက်ပါဟုတ်ပြီလားသူ့သူပါသူ့ရအသက်ကိုစွန့်ပြီးတော်တရားတွေဆောက်တဲ့လူကြီးမင်းနေကျေးဇူးတင်ပါတယ်ဖះရရဲ့လန်းစင်เนาะဟုတ်ပြီလားဟုတ်တယ်လေသူ့မိရာယသိဟာသုစေရနာမမေ့စရာယနေ့ဖြင့် အတတ်ကိုစွန့်မဟိလို့အလျာမောက်ခာတရားဆောက်ခါဖယားရှောက်ပါ။တန်ခါ၄သိန်းတရားခင်းပလိုက်တာ။ဒါဆိုရင်တို့ထေရဝါဒဗုဒ္ဓဘာသာကြီးညာမိမိရဲ့အတ္တကိုစွန့်ပီး၍ကိုโจစွန့်ရင်းအကနေစခဲ့တယ်အရှင်ဘုရားများ။ဟုတ်ပြီနော်။ရှင်များတို့ယွာရဲ့ကြည်ရွာမှာတရားတွေကောင်းအောင်လုပ်ပီးစားမှာဒါဖယားသာသနာရဲ့သဘောပဲ။ဟုတ်ပြီနော်။အဲ့တော့အလျာမောက်ခာတရားဆောက်ပြီးတော့မှအဲ့ဒီလိုဖယားနဲ့ကြွပါလို့တွေးဘူးတယ်နော်။ เอริกตัวช่วยแรงเยอะมากเบลอยี้เลยไอ้นี่กุฎูริฮะไอ้นี่กุฎูริฮะเนี่ยดิมาจิดิโลญาติขันน้งอ่ะจ่าบ้านนี่ละแท้โหงาปွင့်ไก่ပြီးတော့ญาติขันแก่တဲ့သူ့မိราฮะတဲ့ไอ้ဒီလို့သူခရရှင်เนี่ยတန်ガတော်ရှင်သမီးတွေသူခန္ဓာကိုဘာတ다가ခင်းပြီရှောက်ပါဆိုရဲ့ရေချက်ကဗာလဲတဲ့ No not for president not for prime minister not for king ဘုရင်တွေမဟုတ်ပါဘူးဘိုးချုပ်ကြီးတွေမဟုတ်ပါဘူးတမရတွေမဟုတ်ပါဘူး ဝင်ကြီးုပ်လို့မဟုတ်ဘူး रे 봐တယ်လေစတုသင်္ชีတသိန်းကဘာထမာပုရုษန်တွေငင်းစရာတွေ့มาသူဘေးဥွက်တွေ့တယ်အဲ့ဒီကနေ၄သိန်းကြီးကဘာတသိန်းရောက်လာလို့ချင်းအဲ့ဒီပုရုษန်တွေမင်းတို့ငါတို့တွေတွေ့ငင်းဖို့တွေ့မင်းတို့တွေကလေမင်းတို့ပုရုษန်ဆိုတာတွေငှောက်တယ်တဲ့မျက်စောက်ဖရက်အာဟုသူစိတ်ဆူတွေရပြွ့လွဲဖြစ်လွဲဆရာထပ်ပန့်စွာဘလုံးဝဲနဲ့တရားဝဲဘလုံးဝဲသွားမယ်ဟောဒါကြီးတို့တော်တယ်ပြောပါမနော်ဟောအိုင်စိလေးတောင်ပိတ်သက်မြားတော်တယ်ပြောပါမ တစ်ခါကအာဟုတုံနဲ့ကုတုံဆိုကိုဝင်ကကျော်ဝင်ပဲပဲကိုပဲဘက်ကိုအားတမ်းဟမ်သူကဖြစ်လွဲတယ်လေအာဟုတုံစင်ဆိုရိယပြလွဲဖြစ်လွဲဆရာထက်တန်စွာနိဗ္ဗာန်မဲ့ဖို့နိဗ္ဗာန်နဲ့ကိုလှမ်းဖို့ကျန်ရဲသေးစိတ်မပါစိတ်တော့မပါဘူးစိတ်ထဲမှာပါဘူးလို့ရင်ကျင်တယ်ကဗျာမလို့သေးစိတ်မပါလို့ရည်လိုက်ကိုကျော်ရှိန်မဲ့ဖို့နိဗ္ဗာန်လန်းကိုမဲ့ဖို့နိဗ္ဗာန်နဲ့ကိုလှမ်းဖို့ကျန်ရဲသေးစိတ်မပါနေရဟောင်းကိုလွန်အောင်ပေတာခဲလို့နေရပဲနေရလေ လေးဘုံပဲရွာလေးဘုံပဲရွာသွေးတာပဲဗျာတော် ਵੇਂ မေเนาะစည်းวาတွေကြီးပဲလုံးမနေတော့တရားဝကကံကောင်းတာဟုတ်လားဗာတယ်လေနေရဟောင်းကိုလွန်အောင်ပေတာလေးဘုံပဲပါလေးဘုံပဲရွာအဲ့တော့မျက်စွာဖ ያ ကအေးဒီပြားတွေပန်းစင်မြဲနဲ့ကြပါန်းဒါပြန်စတဲ့အဲ့ဒါလေးချိလိုက်တော့တန်လေးစင်တော်ထွက်တဲ့မြင့်စီလို့ဒီမစัจ जा varphi မြင်တော့ကကြပါန်းเนาะနောက်တစ်ခါဟို varphi မြင်တဲ့ဥစ္စာမှာဟဲဟိုခုနေလေးလိုလေသောင်းလေးပေးပြီးနွားလိုရည်လိုက်ဦးနွားနွား นักสว่าเนี่ยนวกสုံละกสုံละโหก็คือว่าปิกตะภาษาเยยตะอจิปริตะปิกตะคนนี้หนูก็တော့ตะกระหนูก็တော့ปริชะโหล่ผับไป Thorax ภาษาอังกฤษไส้อ่ะ Thorax Bull หรือ Thorax กบะนักขัดแก่ไส้อ่ะกสုံละดิไอ้เมลละดิปาลีหนูปิกตะตะกระเนี่ยปริชะอังกฤษหนู Bull ตรงหมด nakhat times sorry sorry a sign boos or taurus nwa la au ta ba ए ဲ့ဒါဆိုတော့အဲဒီလိုကြောင့်ဖြစ်ချင်းကြောင့်ဖယန်းရှင်မွေးတဲ့ယာတီဒီကစုံလာပြိမ့်တာပြင်နွားလေးကိုလေဖယန်းရှင်သိငိတာအဆာကို့ွယ်ပါတယ်ပွန့်နေ body ပြင်ချင်းသိအဲ့ဒါမျိုးတွေကိုဘုန်းကြီးအချားတရားဝဲတွေမှာဒမစ်တီတရားမှာအကျေတုံးွင့်ဟောပြီးပါပြီဒီမှာနည်းနည်းပဲလောက်လိုက်ဟဲ့နော်ချင်းသိလို့ဘာလို့ချင်းသိလို့လောက်ရတာလဲသီဟောဒီခေါ်ပွဲကိုတတ်တာကရဒေတန်ဒိဝဆန္နံ အဲ့လိုမြတ်စွာဘုရားသမာနာဟုတ်ဒီတော့ဟိတုံမိပြိပိစံနတ်ဖလေးဖယောင်းရှင်တို့မိသည်အကြောင်းမကျင့်နဲ့အကျိုးမကျင့်လို့ခွေးကခဲနေပြလို့ရှိရင်ခဲကိုပဲလိုက်တယ်ချင်းသေးကမြှားနဲ့ပြရင်မြှားကိုပဲလိုက်ဘူးမြှားပြတဲ့လူလိုက်တာတို့မြတ်စွာဘုရားကအကြောင်းကိုပဲကျင့်တယ်အကျိုးကိုမကျင့်ဘူးဒါမြတ်စွာဘုရားကိုချင်းသေးနဲ့ပမာထားပြီးခေါ်တဲ့တိရနာရသုတ်တန်တိရောရိခောဘိတ်ဘွေတတ်တက်ခရတ်သိတဲ့အဓိဝဆနပါဠိတော်တော်များများမှာချင်းသေးနဲ့ပြောပါတယ်ဒါကြောင့်မလို့အာတော်ကကြောက်တိုင်ကြီးမှာချင်းသေးကြီးလေးကောင်းရဲ့ဟုတ်ပြီနော် ကြာ့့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  ဟုတ်ကရေရာသွားရင်တွေ့ကြရတယ်နော်ဟုတ်တယ်လားအရင်တုန်းကဘာမှမသိခဲ့ဘူးအဲဒီကြောက်တိုင်းကြီးအခုမြန်မာနိုင်ငံမှာတမိုင်းဆက်ဆက်ကြီးသမျှလဲချင်းသေးကြီးဒီဘာဖြစ်လို့ဖះရှိပ်မှထားရတယ်ဆိုရင်တီဟဘာဟုမင်းနဲ့ပတ်သက်ပြီးပြောကြပါရစေအဲ့ဒီတီဟဘာဟုမင်းရဲ့အမိကချင်းသေးနဲ့မှားပါတယ်မှားလို့တီဟဘာဟုလေးကိုမှုွေးပါတယ်မှုွေးတဲ့အခါလဲကြောက်အဲ့ဒီတီဟဘာဟုအဖေကိုပြန်တတ်တယ်ဝင်းတယ်လို့ ဖျက်တဲတဲ့ခါမှာရှင်သေးယူကြောခိုင်းထားတယ်လို့ကျွန်ုပ်တို့ရဲ့ဘိုးစဉ်ဘောင်ဆက်ကမှာရင်းတော့တန်တားကြီးတခုကိုကြားခဲ့ရပါတယ်လုံးဝမဟုတ်ပါဘူးဟုတ်ပြီနော်ဒါလုံးဝမပတ်သက်ပါဘူးဘာပဲလို့လဲရှင်သေးနဲ့ရှင်သေးယောက်ျားနဲ့ရှင်သေးအထီးနဲ့မိန်းမဘယ်တော့ကာလမှာပြိတန်နေမရပါဘူးအခုခေတ် DNA တွေပေါ်လာတဲ့ခါမှာဒါမှမဟုတ်သိပ္ပံနည်းပညာဆေးပညာတွေလည်းကြည့်ရပါတယ် DNA ရဲ့သဘောတရားဝါကြည့်လိုက်တဲ့ခါမှာရှင်သေးခြေလေးရောင်တ ত্ত্ব ဝါများနဲ့လူသားများမြေ地ကိစ္စနဲ့မှာ ပရိတန်นี่မရုံထုံတယ်မရှိပါဘူးဘယ်ခက်ကမှလည်းမရပါဘူးသူကသူဇတ်တော်တဲမှာစန္နပိဇောတာမင်းစန္နပိဇောတာမင်းရဲ့အမေရဲ့ဘော်ကိုဟိုနင်းကင်းလေးဖြတ်လျှောက်တဲ့ဒရိခရယ် sorry ပဲတော်တော်စာလည်းပိုင်ပားလိုက်မယ်အဲကဘာလည်းမခံဘူးမခံဘူးကျွန်တော်တို့အသိကြတာပဲစန္နပိဇောတာ sorry ပဲကင်းလေးကဘိုက်ကလေးပေါ်ဖြတ်လျှောက်နေပရိတန်นี่ယရသွားတယ်ယပြီးတော့စန္နပိဇောတာကိုမင်းကိုမွေးတယ်ဆိုတာမျိုးဒီအိန္ဒိယရာဇုန်နဲ့ကနေပါဠိတော်တွေကိုပါပါပါတယ်အဲကဘာသစ်သိဗံမှာဒေါထရတာလက်ခံခြင်းရှိပါလားမရှိပါဘူးဘလို့မှပတ်သက် ဘုရားဘာသာတော့ပြောတော့ကြီးဒီလောက်ပဲပြောပြရစီတော့တောင်းအဲ့ဒီဒီအန်ဒီမတူတဲ့မျိုးစိนະကုံမှာတရေရတယ်ဆိုတာကြီးကိုမြန်မာဗုဒ္ဓဘာသာဆရာတော်ဘုရားများအနေဖြင့်မဟောတင်ဘူးလို့ထင်ပါလေနော်မီရာဝီသမေလေးမီရာဝီဇလန်းလေးပါလေဟုတ်ပြီနော်ရောက်ကြ ଉ သလားအဲ့ဒီမီရာဝီမှာမီရာဝီသမေမာလေးကယေတီကြီးရဲ့စီးသွားလိုက်တယ်ယေတီကြီးရဲ့စပန်နေပါသွားတယ်သမေမာလေးကတောက်တယ်ဒရိခတယ် is not true is not right not god မှန်မှန်လဲမှန်ဘူးဒိဗ ्य လောကမရှိဘူး အဲ့ဒီနေရာတွေကိုဇတ်တော်တွေထဲမှာပါကောင်းပါလိမ့်မယ်ထကြာတွေထဲမှာပါကောင်းပါလိမ့်မယ်သို့တော်ကဗတ်ပညာရှင်များလက်မခံလောက်တဲ့အကြီးသားအပြောစုံများကိုပညာတတ်ဖုံးတော်ကြီးများမပြောတဲ့မရည်တဲ့မလို့ထင်ပါလေဟုတ်ပြီနော်ဒါဆိုရင်ဒါသင်္ကေတတွေအဲ့လိုရည်ညွှန်းပါလေအဲ့ဒီအကြောင်းအရာတွေအကျေကိုချုပ်ဓမ္မစည်ဒီဟောပြီးပါပြီတရားမလို့နည်းနည်းလေးပဲပြေးလိုက်ပါလေအဲ့ဒီသင်္ကေတများမှာဒီဟောပရိဟ်ဟောကမလဲစံမာထုပကြောက်အကောဖြတ်လိုက်အပေါ်ကဖြတ်လိုက်အပေါ်ကဖြတ် အပေါ်ဖြစ်ပါဆိုပါမှာပဲအပေါ်ဖြစ်အပေါ်ဖြစ်ပါဆိုပါမှာပဲထူပါထူပါတက္ကူပဲကျွန်တော်တို့သွားပါမယ်ဒီကျောင်းယားများကိုဓမေစီဆရာတော်ဟောကြားတာတော့နှလုံးသားဝင်ဖရာတဲ့ထူထူတိတ်ခွေမြန်မာထူပါထူပါထူပါ STUPA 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 လို့ဆိုပါတယ်ထူပါကို STUPA Stupa လို့ဆိုပါတယ် Stupa ဟုတ်ပြီနော် ရေထူပလို့ပါဠိတော်မှာလည်းရှိပါတယ်ထူပံကတောမှာမဟုတ်အမှောက်ဒီပုံစံလေးဆွဲပြဇီဒီပုံငွေမျိုးလို့စထူပာဆိုတာအဟုတ်အမှောက်ပါစေတီရာတော့သုံးပါလေစေတီရအောက်ကရေးလာစေတီအီစေတီရဟုဆိုသောသကလုံးသည်ပါဠိတော်မှာမြောက်မြားစွာတွေ့ပင်တွေ့ရတော့လဲထေရဝါဒတာသနာတော်မြတ်စွာဘုရားရှင်ရဲ့အဆိုမိတ်နဲမှာစေတီရဆိုသောသကလုံးသည်ဘုရားရှင် ရန်တာများเนี่ยปัจจัยลงมาไม่ใช่เกาะบอตลอดไอ้ศิริยาเนี่ยมีนักกองติปินศิริยาดิตุติยาเนี่ยนักกองติปินบลูณีเนี่ยหอบีเนาะบลูณีเนี่ยบลูณีญาบบ่ยาบลูณีเอาပြီးတော့หลูรุอเมตณูลีซาหมุปิゅด้อเนี่ย လူတို့အမျက်တနှုလေးစားမှုပြုသောနေရာကိုစေတီရလို့ဆိုသည်မျက်တနှုလေးစားမှုပြုသောစေတီရလို့ဆိုပါတယ်။နောက်စေတီရန်ဤစိတ်တီကရဏထေနာတို့သွားတယ်။လေးစားမှုပြုသောနေရာ जा ပါဘဲ။အဲဒီနေရာမှာစာပါဠိစေတီရန်စာပါဠိစေတီ ਨੇ မြတ်စွာဘုရားကြီးတော်မျက်တီ။ဟုတ်ပြီနော်စာပါဠိစေတီမှာဖုရားရှင်က တုလ္လမတုလိုတုလ္လမတုလင်သသံပုံဘောဝသင်္ဂရမဘောသုစီမုနီစအဲ့ဒီစပါဠစေတီမှာအာယုသင်္ခရာပြမပါရိနိဗ္ဗာန်သောက်တော်မှာစပါဠစေတီစတဲ့အဲ့ဒီစေတီတွေမှာဘာမှထေရဝါဒနဲ့ပတ်သက်ခြင်းမရှိခဲ့ပါဘူးဥရေနစေတီစပါဠစေတီအာယုသင်္ခရာလှုတ်အာယုသင်္ခရာလှုတ်လှုတ်တဲ့နေ့ရအာယုသင်္ခရာလှုတ်တယ်ဘုရားမဟာပရိနိဗ္ဗာန်သောက်ညွှန်လိုက်ပါเนาะကိုစကုမေမာပရိနိဗ္ဗာန်သောက် အတွက်တို့ပြီအတွက်တို့ရေးနေកောင်းတယ်။អ្នកអ្នកတွေပြော ਲੈ ခင်បマーរ៉ា។មហាបរិនិព្វានតពកញွှន់လိုက်បាទ។ហូបពីសាបាឡសិរី។ដល់ទៅកឧបឌីណសិរីសិរីឌី។ឧបឌីណអក្ខរាពួកទូលរដរឌីឧបឌីណសិរីអឌុប្យសិរីឌុប្យ។เนาะ។បពុទ្ធសិរីអង្កាភិទ្ធ។បពុទ្ធ។អីសិរីនេះមានអាយុရှိដែរទេ?ធេរៈវរៈ ਨੇ អង្កាបជាបានទទួលឧបឌីណណយីបានចូលកងងាရှင်។តាមសិរីអឌុប្យលុយយកมาបងងាရှင်យេ។ မရှိန်ငှရှိန်ရဲ့ဘုဗ္ဗုဗ္ဗဗုဆိုတော့ဘုဗ္ဗုဗ္ဗဆိုတာ၄ဉာဏ်ကြီးရှိတယ်။တတံပ္ပစီတိတရပိဉ္စလေးခုနှစ်ပိဉ္စဇီတိသတ္တံပ္ပအော်ဟိုင်းသတ္တံပ္ပသာတောင်းတယ်တတံပ္ပတတ္တံပ္ပလေသတ္တံပ္ပမဘာလည်းခြိုက်သတ္တံပ္ပတတ္တံပ္ပဆိုတော့အံပ္ပဆိုတာတရတရပိဉ္စလေးခုနှစ်ပိဉ္စအဲ့ဒါကိုဇီတိလုတ်ပြီးတော့လူတွေဆုတောင်းကြတယ်အဲ့ဒါတွေရှိခဲ့ပါတယ် နမသံဗုဒ္ဓရှင်တော်ဖုရားပြွင့်ပြီးတဲ့ခါမှာစပါဠဇေဒီမှာမြတ်စွာဘုရားသရဲတုံးလိုက်တယ်အဲ့ဒီစပါဠဇေဒီဒီအရှင်တောင်းအအမိတမျိုးဥရိဏဇေဒီနားမှာမြတ်စွာဘုရားသရဲတုံးလိုက်တယ်ဖုရားရှင်လည်းသရဲတုံးတော့အဲ့ဒီဥရိဏဘလူးကြီးတိတ်ပိုက်တဲ့နေရာနေဘုရားရှင်သရဲတုံးခဲ့တဲ့နေရာဖြစ်လို့ပြိဘောကဇေဒီကြီးဖြစ်သွားတယ်ဥဒိဏဘလူးနေတိတ်ပိုက်ထားတော့နေဟုတ်ပါလေသူနေရာသူရေးလေဥဒိဏဘလူးဥရိဏဘလူးရဲ့နေရာဘလူးရဲ့နေရာ နော်တာစုပန်တဲ့နေရာဘ ഹു ဆိုရမးရတာပု္ဒ်တာတာစုပန်တယ်ရွှေုံမာမြမတာပိုက်ကောင်ဆိုတာဒါပဲတာစုပန်တဲ့နေရာအဲ့တော့သတ္တဓမ္မတရေပင်ခုနှစ်ပင်ရှိတဲ့နေရာအဲ့ဒါကြောင့်နတ်ကောင်သစ်ပင်စိတ္တိယဆိုဒီမှာနတ်ကောင်သစ်ပင်ဘလူးနေရာဘလူးအများအမြတ်တနုလေးစားမှုပြုတဲ့နေရာနောက်ជាမှာအဲ့ဒီနေရာဒီမှာသတ္တဓမ္မစီတ္တိဘုဘုဒ္ဓံစီတ္တိဥရေနာစီတ္တိတွေမှာဖယားရှင်တရင်တုံးလိုက်တော်မှ ชีววาระကရှင်မယားတွေတို့ဒီကိုကိုရက်စီတီတို့အမိပြောင်းတယ်ခတ်စောစောကစီတီရဆိုဒီမှာတို့เถราวาระเนะไม่ဆိုင်อยู่အမှန်ပါတို့သွားတယ်ကိုကျော်ရှိဟုတ်ပြီနော်ကောင်းပြီกวินโซยဟုတ်ပြီနော်ตะสนกောင်းบียอมมั้ยล่ะဟုတ်ပြီနော်เถราวาระตาตนาတော်เนะปัดตะเกချင်းไม่ရှိ geber บอวเดเนาะกวินโซยบ่ผิดเด้เล ထေရသမီးရေဘာဖြစ်လဲတို့ထေရဝရသာသနာမှာပတ်သက်တာဘာရှိလဲသိချင်ရှိတယ်။သံဝေဇနိယလေးဌာနတည်ရိုက်လာတာကိုင်းဆိုပါဠိတော်လာတာဘာလဲသံဝေဇနိယလေးဌာနတည်ရိုက်လာတယ်ထူပါ rah ပုဂ္ဂိုလ်ဇေရီတီးထိုက်တဲ့အမှထူပအဲ့ဒီမှာလာပြီတည်ရိုက်လာတာဒီသံဝေဇနိယလေးဌာန ထူပါရဟပုဂ္ဂိုလ်အဲဒီလို၄ရက်ရလာပါတယ်ဒါကနောက်ပြီးတော့မပြဆွာဘုရားရှင်ကိုတော်မြတ်ကဟိုခုနကပြောသလိုပေါ့နော်ခားတယ်လေတန်ဝေဇနိယ၄ဌာနတစ်နှစ်ထူပါရဟထူပါလေးပြည့်သိပြည့်ထည့်တဲ့ပုဂ္ဂိုလ်ဒါတော့เนาะဒါတော့ခမရတို့အောင်မလေးဟိုမျိုးရုပ်ရှင်မင်းသားတွေတေးတော်စီရီတည်အောင်မလုပ်သေးတယ်ထူပါရဟစီရီတည်ထိုက်သောပုဂ္ဂိုလ်များထူပါရဟစီရီတည်ထိုက်ပုံစီရီတည်ထိုက်ပုံ ကွနကွမေကွနကွမေဇီတိထဲ့ပုံမို့ဘူးလေဇီတိထဲ့ပုံကွန်းစာကွမေလောက်လိုက်ဟောပြီနော်အဲ့ဒါတော့မှပြိနေမလားတော့မှလာပါတယ်အဲ့ဒီကနေတို့မြစ်ပြားခံပါဇတရိမဏိအနန္တသရတ္တကုလဗုဒ္ဓသာတတ္တနိယဏီတန်ဝေစနီယဏီဌာနဏီချစ်သာအနန္နာရေသရတ္တရရဲ့ရှိမဲတန်ဝေကညင်လဲရှိမဲဆိုရင်သရတ္တရရှိုံနဲ့မပြီးတပါတို့တာတို့ကတို့မြန်မာတွေကတို့မြန်မာတွေဟာဗါတယ်တို့မြန်မာတွေ ပါဒါဓိသာသနာဓိသဒ္ဒရာဓိရှိတယ်။ဒါညံနေတယ်ရေးစကောသတ္တလုံကဲပညာ ਨੇ အလွဲကြီးညူ၏။တောဝင်သတ္တလုံကဲပညာ ਨੇ အလွဲကြီးညူ၏။သဒ္ဒရာတော့ရှိတယ်။ဇာဝေဒီအဲ့သဒ္ဒရာကမဟုတ်တဲ့သဒ္ဒရာဖြစ်တယ်။သတ္တလုံကဲပညာ ਨੇ အလွဲကြီးညူ၏။မာတတိပ္ပတ္တသဒ္ဒရာကိုကြိပိစက်တာပါ။ပညာများပြား ပဉ္စဉာမပြနော်အကောင်တော့ဆရာလေးများဟိုဆရာပဲတို့ရေးရမှာနော်你မမြင်ဘူးငါငါလေးမိရထိုးလာရေးရမှာရေးရမှာငါရေးမှာကြိုက်နော်ဆရာရေးရမှာရေးရမှာအာရေးရမှာဒါလာပြီးတော့လာမျက်နှာလေးလာကြည့်နေဦးနေမပြီးဦးရေးရမှာပဉ္စဉာမပြဟုတ်တယ်ဆရာတော်ဖရာဒီငါပြောပြီးသားလူတွေရမဟုတ်လေဘွေကိုကျွန်တော်ရလူတွေရပါလေအရှင်မရတို့ဟာတို့မဟုတ်လေဘွေညင်ဆရာညင်ငါညမတို့ဆရာပဲတို့လူတွေရပါလေမဟုတ်လေမဟုတ်လေသတိလာ ကြော်ရကားသွားရွက်ရလေးပဲနင်းသေးထိလိုက်တာနဲ့ကျွေသွားတာအဲ့လိုပဲသူတရားနာစင်တော့ပိတ်သက်လည်းမြားတယ်လူတွေလည်းမြားတယ်ဟာဖုံဖုံဖုံနဲ့သွားနာနေစင်တော့မဆိုးပါဘူးနည်းနည်းလေးအိမ်လေးပြောင်းသွားလို့မဟုတ်လို့လေးပဲကျွေးကုန်ကွဖြစ်မှဆိုတော့မဟုတ်နော်ပြင်တတ်တာလုံကဲပြဉ္ညာနဲ့အလွဲချိညူဤအလွဲချိညူဤပြဉ္ညာအလွဲချိညူဤပြဉ္ညာမြားပြတ်တတ်တာရှာအမှားဖြစ်တတ်သည်တရားမဟုတ်တတ်တာတတ်တာတရားလည်းရှိရမင်း တံဝေစရိယဌာနဏီတံဝေကဉဉ္လေပာပမှာထေရဝါဒသာသနာပြုမယ်ဆိုလျင်တတ္တကိုအဖို့ပြု၍ပညာကိုဆရာတင်ရပါမယ်ထေရဝါဒသာသနာပြုမယ်ဆိုလျင်တခါတည်းကြည့်တာကိုလိုနိုင်ငံကတရဒရရားကောင်းတယ်ဒါဖြစ်စီရှိသည်မအကုန်ရင်ကြည့်ညူတာရံ့လုတ်တာလိန်ခန်းရတာလည်းများပြီမမှတ်ဘူးနော်နိုင်ငံမှာအခုလေလေဟိုမှာဟိုမန္တလေးမှာ ခုမဝင်တဲ့မရေရတဲ့ဖုံးယူပင်တော့ပင်တော့တနာတော့တနာပါတယ်တဲ့တစ်ခေတ်သိရင်ဖ ያ မှာခင်ဗျားတို့ရွာမှာဖုံးရင်မရှိဘူးလားဟိုဒမစ်စတီဆီရော့တရားလေးมานาเจนတာအဲ့လိုပြောလဲတရားတရားဝဲပေးကျင်တော့ကတာလေးကတာလေးမလုံးခင်းနေတရားဝဲတွေကဆီရော့တော့တနာတော့တနာပါတယ်တဲ့ဒီလန်းကြီးရပင်မနဲ့ကိုကျော်ဝင်းကိုလည်းကားမောင်းလို့နော်တော်ပါတော့ကွာတော့တနာတယ်ဆိုတဲ့စကားဒီနားတယ်လေမကြားရဲတော့ပါမင်းတို့တနာတာငါတော်ပြီညတရားဝဲကငါလာလောက်သလားလာလောက်နေလား nga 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 ညာခမ်းလိုက်များငါလဲလေအမှတ်မရှိတဲ့အဲဲ क्वे ရာပဲကောင်းငါလဲတွားတော့မှဒီရောက်မန်းလေးကပြီးရင်အဲလိုလောင်းရှည်ကိုတက်အောင်မတောင်ရိုးတွေကိုတက်ရတာနော်ကိုကျော်ဝင်းကြီးကားမောင်းနေလို့ကြောက်စိမ့်တုံးကြီးပြုတ်ကြတယ်နော်ကန်ကောင်းတာအရှင်များများနော်အရှင်များတို့ပတ်စံရလာတာမြင်တယ်အရှင်များတို့ကိုကျော်ဝင်းတို့ကိုလိုမောင်းမရှင့်မကြောက်စိမ့်တုံးကြီးကဟုတ်ပါလဲတောင်မောင်းနေဟာငါတို့ကားရောက်ရှည်တုံကြီးညာကြီးပြုတ်ကြရဟာမတ်လွင်ပါညီတော်နေလဲမိုးစုံမဖြစ်တော့ဘူးလို့ကန်ကောင်းတာညီဟုတ်တယ်အဲ့လိုလေဩတရတရားကိုပေါ်ပြူ ခြေရဗရဒနာပ <that> <hip> ြုမယ်ဆိုရင်တတကိုပေါ်ပြည့်ပြင်ရန်ကိုဆက်တက်အပေါ်ကမာသရိဗရဏသုတ်တက္ကရာအောက်ကတန်ယုဒ္ဓနိကေစာပေလွတ်ပြီတော့ဒမေဇီရီစာမယေးပါဘူးနော်အပေါ်ကမာသရိဗရဏသုတ်တက္ကရာအောက်ကတန်ယုဒ္ဓနိကေအဲ့လိုမျိုးသွားပါတယ်ဒါဆိုရင်တန်ဝေဇနိယထာနာဘုရားခန္ဓာကိုသွားတယ်ဘုန်းကြီးပြောရအောင်မယ်ဒေါ်လွင်တို့လည်းဘုရားခန္ဓာသွားပါတယ်ဘုန်းကြီးကဒဇင်းမြောင်ကဟာဒမေဇီရီဆီအရောပါတာရင်အစ်မရှင်းနေရမလို့တော့ဆိုချင်းတော့ကရှင်းတယ် တွေ့ရတွေ့သည်မြင်သည်မြင်သည်မျိုးမကြောနဲ့တော့တိချာပြောတယ်အဲဗုဒ္ဓกายရဲ့ဖះရဲ့လက်ပေါ်မှာကိုင်းဆိုပါးစက်ကပြောလို့မကောင်းဘူးဖြစ်ဆရာနော်ပုံဝင်လေးပြေးစားပါပုံဝင်လေးပြေးစားပါပါးစက်တည်းပြောလို့မကောင်းဘူးဒီမှာလာစားပါငါ့ရှေ့ရေးပြရလို့နော်ဒါသူဒီလိုသိမှာရေးပြစမ်းဒါဓမ္မရပါတယ်တွေ့ပြီလေဟုတ်ပြီเนาะအဲ့တော့တို့ဃောရနဲ့ဆွာဖယံရှင်ရဲ့ လက်တော်လေးပေါ်မှာအဲ့ဒါကိုရှီဝရဲ့အဲ့ဒါဒီတိုင်းတည်းငါပြောလိုက်တယ်ဟိုရောက်လို့ရှိရင်မဲမဲမြင်နိုင်မှာကြော့နေ။နောက်တရားတရားကိုပြောနေတာတတ်တယ်လွန်ကဲတာပြေမဟုတ်တာတော့ကြည့်ယူတာ။အဲ့ဒီဟိန္ဒီမှာတုံးမှုရှိပါရဲ့။မြမရဲ့ပိတ္တနိုးရဲ့ရှီဝရဲ့မြမကဒီလောကကြီးကိုဖြန်ဆင်းလို့မြမ means the creator ဖြန်ဆင်းတယ်သူ မြမ္မာဖန်ဆင်းတာပြီးသားလောကကြီးကိုအကြာကြီးတည်အောင်ဗိသနုကဘိ ಷ್ಣ ုကကြာကြီးတာတယ်ဘိ ಷ್ಣ ု means the maintainer အဲ့ဒါပြီးတော့မှရှီဝါအဲ့ဒီရှီဝါက destroyer ဆိုတော့ဟိန္ဒီဂလာတွေကရှီဝါကိုသိကြောက်တယ်だဆောမြမ္မာဗိသနုရှီဝါ creator maintainer destroyer ဖန်ဆင်းသူတည်ဆောက်ထိန်းသိမ်းသူဖျက်ဆီးသူလို့အဲ့ဒါကိုတြိမူနီအာရိဒေဝတာလို့ပြောတာ တတိကသုံးယတနာသုံးပါဆိုပြီးတော့လုပ်တယ်ဆိုအဲ့ဒီတဲကရှိဝကိုကလာကြီးချောက်ချောက်တော့သူအဲ့ဒါဒုဖျားရှင်ရက်ပေါ်လေးမှာအဲ့ဒါကြီးကိုယောဂရောရှိနဲ့တင်ထားတယ်ကုလိုတည်းကအပြူကြီး၄လောက်ပါဆိုးစောဘာတုံးကတော့လည်းမပြောဘူးလေငါကားမှာနည်းတော့မပြောဘူးလားလို့ပြောတယ်လေဘာသာလုပ်လဲဒီလိုပါးနေသဘောပတ်တယ်ပွဲကတင်းသွားပြီဒါကြောင့်မလို့တတ္တာလွန်ကဲဟဲ့ဆိုခုကြီးဘုံယူကောလဲဆိုးစောမပြောဘူးငါနင်တို့ကားဝံငါရှင်းတော့နော်ဘယ်မနှားထောင် ကက်ဆက်တဲ့တချင်သားတော်အဲ့ဒါဟိုလေးရောရောက်ကောအဲ့ဒါတို့ကပါနဲ့ပွက်တယ်ကိုကိုဆိုပါတာဟောလားဆီရော်ဆီရော်ဓာတ်ပါလဲဆိုတော့ကျောက်နောက်ចាំငါရှင်းပြမယ်ရှင်းပြတော့ဟစ်တော်ဟုတ်ပြီနော်။ပါနဲ့သွားလုပ်လဲဟိုနင်းတော့နေစမ်းမောင်နင်းတော့အပြူကြီးဖြီးဘာသာလုပ်တာတို့ဒီလိုတော့ကလဲဖျားရဲ့လက်ပေါ်မှာထားတာဆိုတော့တာမြင့်မြတ်တဲ့ပစ္စည်းပဲဆိုပြီးတော့ဒီကိုပါနဲ့ပွက်ခဲ့တာလေပြီးရောမှတ်တယ်နော်အဲ့တော့ဗုဒ္ဓခရယာသွားသူများဟိုတုန်းကဒဝင်းမေကိုကျော်ချင်းကြီးစိန်ခေါင်းကြီးစိန်ခေါင်းကြီးကဒါဖတ်ပြီးမှဗီဒီယိုကြည့်ပါဟုတ်လားနော် စိန်ခောင်းကြီးရုပ်ရှင်ဝေပန်လိုက်တယ်အခုလည်းဒမေစီတီကဒီတရားနာပြီးမှဘုရားခရယာကိုသွားပါဟုတ်ပြီနော်ဘာတယ်လဲစိန်ခမောင်းကြီးဒါစိန်ကောသန်လားဟုတ်နော်ဟုတ်ပါလေဘာလဲလဲဒဝင်းမေအဲ့တော့မြင်မြင်သမယအကုံတိုင်းကမလုံနေဗမာတွေရအောင်မီးဘာအောင်မီးရမှာလေအဲ့နားမှာမျိုးကြီးရမရှိတော့ဘူးမြန်မာတွေတူးလုံးကြီးလို့ကလာကဗမာတွေမရှိခင်အချိန်မှာမင်းအစိုးရသွားရဲ့ မြေကြီးတွေကိုအဲ့အနားကရှိတယ်ဟိုကလမရေကလထီရေရှူးရှူးပောက်ထားတဲ့မြေကြီးတွေအဲ့အရာတွေကိုအဲ့ဒီထက်ထက်တော့မြေကြီးတွေအသာလေးဖုံးလာအမဖိုင်ရိုဘီအောင်းကြီးအောင်းမရမယ်။ညောင်းတယ်။ဗမာတွေကဝယ်လား။ဖရဲတဲတဲချောင်းတဲတော့မဟုတ်ဘူးရှူးရှူးပောက်ထားတဲ့မြေကြီးတွေ။ညောင်ရွက်တွေကိုအဲ့လိုဘယ်လူမရှိမှညောင်ရွက်တွေကိုလှုပ်ချလှုပ်ချရောညောင်ရွက်တွေကိုကျွေမဲ့ညောင်တွေအကုန်လုံးလူမရှိခင်လှုပ်ချပြီးယူသွားပြီးတော့မှဟာအစ body leaf fireby ဘိုးပုရခေယသွားပြီးတော့မှ အိုရင်းဆရာမဆရာမကြီးဒေါ်ဝင်းမေရလည်း5ရူပီးမှဘာမှရှိတာမဟုတ်ဘူးပက်စံလေးတောင်နဲ့9လလောက်ဝယ်လဲဆမ်းပါကိုမိတ်ဆွေလေးပေးရတာပေါ့အမေအဲ့ဒါလေးကိုကြာရတာလေးဘွားအန်အင်းလေးရဲ့နိုင်ငံမှာညောင်ဝေများတွေ any any bricks any နေရလဲ everywhere ပဲ you can see any anywhere everywhere ဘယ်နေရာမှာညောင်မတွေရှိတာအဲ့ဒီညောင်တွေဒီအကုန်ခြတာရောင်စားဘာမှငတုံးနေရဝဲလားဟုတ်လားနော်ဆိုတော့တရတရားတော့ရှိပါရဲ့ဒါအေးရကြောင်းမလို့အောင်ကြီးဆိုဒီမှာတည်နာတော့ကိုရေးလိုက်စမ်း တဏ္ဍာကင်းသွားတဲ့နေရာအောင်မြင်ပဲဟုတ်ပြီနော်ဗါဒလေဘဂဝါဘဂဝါစိနာရှင်သည်တဏ္ဍာရှိသည်မြတ်ဆန္ဒမူသည်ပရာသိဒပြလင်ကိုယ်တဲ့အောင်မြင်တော်မူပြီရပြီရဒါပြောတာဒါဘဂဝါဘဂဝါစိနာရှင်သည်တဏ္ဍာရှိသည်မြတ်ဆန္ဒမူသည်ဩပရာသိဒပြလင်ကိုယ်တဲ့တဏ္ဍာကင်းသွားတဲ့နေရာကောအောင်မြင်တဏ္ဍာကင်းတဲ့နေရာ အဲ <laughs> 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 <ale> ့ဒီသီစီပညာရေးတက်ကြသူတွေမှာသာသနေရင်းနဲ့မဝဲမေတ္တာကင်းအောင်ကျင့်ကျင့်နဲ့အဲ့ဒီကျူရှင်ခုံအောင်မြေလို့ဆိုမယ်ခြေတော်ရ။ခောင်းရနော်။ဘဂဝါသီနာရှင်သည်တဏှာရှစ်သည်မြတ်ဆင်တော်မူသည်ပရဇိတပလင်ကိုတဲ့အောင်မြင်တော်မူရပြီရပြီ။ဒါဆိုရင်တဏဘဂဝါဇိနာအရှင်တဏှာရှစ်သည်မြတ်ဆင်တဏှာဆင်တဲ့နေအောင်မြေအဲ့တော့တဏှာဆင်လို့အောင်မြင်ပြီးတော့ညီတော်ကဘာတဏှာမရှိဘဲနဲ့အဲ့ဒီမြေအောင်မြင်ဖြစ်မလား။ ပဲသွားစမ်းပါကွာကိုဝင်းစော啊ခက်လိုက်တာနော်စကောင်းကြီးတရတရားလဲရှိမဲတန်ဝေကညာလဲရှိနေပုံကုတ်တို့တီတဲ့ဣဒတတ်ထာကတော်ဇာတော်ကြီးလိုက်ကွပါဠိလေးကြီးမဲဣဒဣဒဣဒရှင်းရှင်းဟုတ်ခက်ရှင်းခက်เจเจရည်ဣဒတတ်ထာကတော်ဣဒဣလုံမိနီဥယင်း၌တတ်ထာကတော်ဖယန်းရှင်ကုရုမြတ်တီဇာတော်မှုခဲ့ပါသည်ဇာတော်ဟိုနေအချိုးဝဲနေတဲ့ချက်ဇာတော်လေးနဲ့ချက် 薩တော်ဖះမွေးတယ်နေရ៍၊ก้วนษาก้วนเป้หลုံပြီးนี่ဦယင်薩ตမွေးတယ်နေရ៍เนาะกัวกจอง၏ဣดาဤနေရ์เนี่ยเนี่ยတတ်တာကတော့薩တော်မိုးမိုးအဲ့မကြီးနေဒီနောက်ထပ်ကြီးမหลုံပြီးนี่ဟုတ်มั้ยหลုံပြီးนี่မွေးတယ်နေရ៍လေးအဲ့လိုကြီးလိုက်အောင်မလေးနောက်နောက်နောက်တစ်จองหลောင်ออกมาခင်ဗျာလေหลုံပြီးนี่မွေးတယ်နေရ៍မွေးပြီဗောမွေးဗောတောက်စစ်ပါဣดาထားကြီးလိုက်အောင် တတ်တာကတော့ဣရအတူတူပဲလေတတ်တာကတော့အတူပဲအနုတရံကက်ရေးကက်ရေးဒီလိုနဲ့အနုတရံအနုတရံသံမာသံဘောဋိအနုတရံသံမာသံဘောဋိအဘိသံဘုဒ္ဓတော်ဟုတ်လားဒါဒါဒီအဲ့ရစဓမေစီရေဒီဓမေစီတရားကြီးကိုမြစ်ဖျားခန္ဓာအဲ့ရစပါတယ်ဗျာခုမှစပါကြီးဗျာတရားခုမှစနော်ဣရဤနေရ၌ဘယ်နေရလဲ ဘုရားခေယဘုရားဘုရားစိန့်ရှင်သည်တဏှာရှိသမျှစံတော်မူသည်ပရဇိတပလင်ကိုယ်ရဲ့အောင်မြင်တော်မူသည်ရပြီရပြီအဲ့ဒီနေရာလေးပြောတာအဲ့ဒါဘယ်နေရာလဲဘုရားခေယမဝလွင်လွင်မာတော့ဓဝင်းမေလိုညီတို့သွားခဲ့တဲ့နေရာအဲ့ဒီနေရာမှလीအနုတ္တရတုမရှိသောသံမသံမောရိသံမသံမောရိညီကြီးကိုအဘိသံဘုဒ္ဓတော်ထုတ်တွင်သည်တစ္စာသိတဲ့နေရာ၊မွေးတဲ့နေရာတစ္စာသိတဲ့နေရာအဲ့ဒါဘာသိတဲ့နေရာတစ္စာသိတဲ့နေရာ သစ္စာသိရင်အောင်မြင်လို့ဆုံးမဗါအဲ့ဒီမြည်ကြီးတွေကျဲတဲ့လောက်ယူလာဗါသစ္စာမှမသိရင်ဗါအောင်မြင်မှာမဟုတ်ဘူးသနာတယ်အလောင်းမင်းဥအောင်စီရကောစဉ်းစားดิကောစဉ်းစားဒါကဘယ်နည်းဟို logically လောက်ကြည့်လိုက်အောင်เนาะဆရာမမမဝမ်းမေအလောင်းမင်းဥအောင်စီရကဒါမင်းတို့စဉ်းစားကြည့်လေတကယ်ဟုတ်ချင်မှလည်းဟုတ်မှာပေါ့မူနေရအင်အားတွေများတယ်လေဥအောင်စီရကလူလေးကแน่ๆလေဥအောင်စီရလူလေးแน่ๆလေဆိုတော့အဲ့ဒီပုံကိုတွေတွင်ရတတိလောက်ရ ဒီနေရာကွာတမင်ကပြေးလာတယ်ဖားလေးကပြေးလာတယ်တဖားလေးပြေးတဲ့ခါမှာမွေးရက်ကက်လိုက်တယ်ဖားနဲ့မွေးနဲ့ဘသူကနှံ့ရိုးထုံဆန်ရှေ့အဲ့ဒီနေရာလဲရောက်ကောဖားကဘာပြန်လောက်လေပြန်လိုက်တယ်โอเคဒါစဉ်းစားမှာအဲ့တော့တမင်ပြေးလာတယ်ကြားအောင်လိုက်တယ်တမင်ဆိုတာကြောင်ကြောက်ပြီးသားပဲအဲ့ဆိုတမင်ကကြောင်ကိုကြောက်လို့ပြေးလာတယ်အဲ့ဒီဂုံးမြေတွေကွာတမင်ကပြန်လိုက်တယ်အဲ့ဒီဂုံးမြေပေါ်ကြောင်တမင်ရောနှစ်ကောင်လုံးယောက်ခဲ့ရင်ဘယ်လိုလုပ် ငါကူတော့ကကြားနဲ့တယ်။တမင်နဲ့ဘယ်သူကနိုင်လဲ။အခုကတော့ဒီအောင်မီပေါ်နဲ့ဒီကောင်ကဒီနေရာရောက်သွားလို့ရှိရင်ငါ့ကိုပြောင်းလိုက်လို့ဆိုေကြားလေအဲ့ဒီနေရာသွားစောင့်နေမယ်လေ။ဆိုတော့အဲ့ဒီအောင်မီပုံမျိုးနှစ်ဦးသားအတူရောက်ခဲ့ရင်မွေနဲ့ဖာကဘယ်သူနိုင်မလဲ။မွေကလည်းရွှေပြင်းချင်းလေးပဲ။အဲ့လို့ဆိုတော့အဲ့ဒီအောင်မီတို့ဒီနေရာကအောင်မီကွာဒီနေရာကငါတို့နေမင်းဒီမုန်လေးကိုနိုင်မယ်ကွာလို့ဥအောင်စီကလူအင်အားနဲ့လေးဖြစ်ချင်းကြောင့်သူတို့ကတတ္တိသွင်းပစ်တယ်ဒါပရိရေပဲ။အင်္ဂလိပ်လို This is a maneuver ပါ ပါလေမနုဘာပါခေါ်တယ်လေမနုဘာပဲအဲ့ဒါမနုဘာခေါ်တယ်ပရိယေခေါ်တယ်အဲ့ဒီပရိယေကိုအသင်တို့နားလဲဘူးလို့ပါတယ်အဲ့ဒီပရိယေကိုအသင်တို့နားမလဲထာဖြစ်ချင်းကြောင့်အသင်တို့တော်တွေတောင်းပြီးကိုယ်ကမန္တလေးအကြောင်းလေချက်ခဏတာထည့်တယ်ပြောပါတယ်စေနာကူဖျားပွဲမှာထိန်မင်းကြီး ठी ခုတ်တာတော်တယ်မှာပြီဟုတ်လို့နော်နှစ်ပေါင်းတစ်ထောင်ဆိုရင်သတော်တွေလည်းပြုံပြီးပါတယ်နော်ကိုကျော်ဟင်းကို့အစ်စ်ကိုအစ်စ်ကိုလေးလာပါပရမတ်တိဂျီ မနစ်ဆန်ကအခုကြမှာခက်စောစောတော့ကဒီအောင်ပွဲဆိုတဲ့ဟာကြီးကိုကြီပြူရှင်လို့ရိုက်မလို့ကိုဝင်းစောခေါ်လာတာကြာနေပါပြီ66 68 69 66လောက်ကဖိုးကြီးနဲ့မတွေ့တော့ဘူးအခုကြမှာသူ့အမေရောသူ့ကိုရိုက်ထားတဲ့တိတ်ခွေလေးကိုဝေဖန်ပြီးတော့အစ်စ်ပြန် sorry ပဲလို့ခုမှတော့လွန်သွားပြီလို့အရိမတနာမဟာအောင်ပွဲအခုကြမှာဓမစီတီသုံးဖြတ်သုံးတက်ပေးပါတော့တိတ်ခွေလာပေးတယ်မကြည့်တော့ဘူးလို့ခုတော့လွန်သွားပြီခင်ဗျားတို့လည်းအကယ်ဒမီလေရရရင်လည်းရပြီးနေပြီချုပ်ခုမှတော့မကြည့်ကြတော့ဘူးဟုတ်တယ်လေခုမှတော့မကြည့်ကြတော့ဘူးအဲ့ဒါတော့ မနိစန္ဒနဲ့ကျက်စသတဲ့အစိုးရတွေကချစ်သူဖြစ်ခဲ့ပါတယ်။ဇာလန်းလေးကအဲ့ဒီကစပါသွားတယ်။ပကန်းရာဇဝင်ခုလိုနတ်ပွဲကြီးတွေထေရဝါဒဖိမင်ရတဲ့အကြောင်းရာကအဲ့ဒီကစခဲ့ပါတယ်။သမီးသားဘွားဇာလန်းလေးချစ်ပြီးဒုတိယတစ်ချိန်လဲကြတော့မနိစန္ဒကိုအနောဋ္ထမင်းကြီးရဲ့အရာဖြစ်အနှင်းလိုက်ပါတော့ကျက်စသတာတစ္ဆာရှိတဲ့မင်းသားဆိုတော့ငါချစ်သူတော့မှန်တယ်။ငါ့ရဲ့အမေနေရဖြစ်သွားတယ်ဆိုတလီတစားဆက်ဆက်တယ်။ခုမိမကမခံစားနိုင်ချစ်သူက မေတော်ဖရာအမတော်ဖရာသခင်မဖရာဆိုတော့နှလုံးသားကိုလှန်လေးနဲ့စိုက်သလိုခံစားမခံစားနိုင်အဲ့ဒီခါလက်ကြောဝဝဝဝထထအောင်လိုက်တော့စောလူမင်းတို့ကတို့တာဝန်ကြတဲ့နေဖြစ်သခင်မဘမလည်းမွေဆိုတော့နင်တို့မမြင်လိုက်ဘူးလားနင်တို့အကောင်တော်ပေါက်ရတဲ့အကောင်လေးဗျရင်ရပြီဗျာလေဟဲ့နင်တို့အင်ချက်ဘယ်လိုလဲကျဆသသားလူနိုးစက်သားလူရိုးကြီးလေကျဆသသားကျွန်တော်မျိုးကဒီနေ့တာဝန်ရှိတဲ့အင်ချက်ပါမောင်မင်းနဲ့မောင်မင်းရဲ့ရဲဘော်တွေမောင်မင်းရဲ့အကောင်လေးဒိဗေမရှိဘူးလေ ငါငါတော့မလုံးကြုံဘူးလေအဲ့ဒီကောင်လေးရေးစောက်တာငါမလို့မင်းတယောက်တည်းစောက်ဟုတ်ကောရေဟိုကငုံလုံးလေးစသာမသိဘူးဟုတ်ကဲ့စောက်စောက်ပါမယ်ချစ်ပရိရေကိုတည်တယ်လို့လို့ねကျင်ပရဒနာကောင်းဟုတ်ပြီနော်သူပါလေချစ်ပရိရေမသိဘူး this is a menu ပါအဲကဘာမှာတိုက်ခက်စားတဲ့ menu ပါ political menu ပါ religious menu ပါ military menu ပါစေပရိရေတော့ expert ပဲကျန်စက်သားသည် military menu ပါ okay ချစ်ပရိရေမသိချာဘူးလူယိုစောက် ဆောင်နဲ့ဆောင်တော့မောင်တော်ရဲ့ဘလူမြာစိတ်ကဆိုပြည့်ဖက်လိုက်တော့ចန်စသားကပြန်ဖက်မိလိုက်တယ်ထိသွားတယ်ဆိုလိုမင်းကတွေ့လိုက်တယ်ဒါဇက်လန်းကတည်းကပြီးသွားပါပြီပြီးပြီးသွားပြီเนาะအဲ့တော့ပြီးတယ်ပြီးသွားတဲ့ခါကျတော့နန်းတော်ကိုပြန်လာအောင်အနော်ထာမင်းကြီးကကဲသူအခုလိုဒီနေ့ဒုနိုင်ငံလိုကသူရပါးတွေတီဟသူရပါးတွေဒါတွေပြီးတာပေါ့ကွာအေးမင်းကြီးမင်းเนาะတာတော်ចက်စသားနဲ့တာတော်ဆိုလိုမင်းငလုံးလိုပဲငထွေကြီးညောင်းဖီလိုကိုငါကိုတော်မြတ်သူရပါးတွေတီရပါးတွေပူဟာတီရသူရပါးတွေပင်းသားတော်မူမယ် ကဲကျစသာရှိတော်ကိုခစားထွက်လာ။မောင်သားငါသားလေငါလူရွေးမှန်တယ်။တကက်သူရဲကောင်းပကံရဲ့သူရဲကောင်းအဆက်မင်းတို့ကပကံတတိဒုမြန်မာတတိဒုဆန်ကြီးကိုပြတာပဲ။အဖေရတာအဖေ့သားကိုချီကျူးနေတာတဲ့။ဒီကောင်အဖေ့ဘသစ္စာရှိလားမေးလိုက်ဆန်း။ဟာဘာလဲဆိုတော့အဖေ့ရဲ့အရာတော့ဒီကောင်လက်ပြားနဲ့ထိ lambda မတယ်။မေးလိုက်ဆန်း။ဒါတော့မင်းမနိဆန္ဒအောင်ထိ lambda ထိပါတယ်။ဟောစိတ်ဆိုးခေါရတယ်။ဘူဘုံဘူဘုံလင်မာကိုုံုံကြီးဆိတ်ချထားတဲ့ဒါတော်ကကို့ကိုပေးလိုက်တဲ့မိမ မိဘီယအောင်ကိုထိတယ်ကိုက်တယ်ဆိုတော့သွေခိုင်းမှာတတ်ပဲဆိုအဲ့ဒါအနားမှာရှိတဲ့အရင်နေမကိုသူကိုယ်တိုင်လဲဝင်ခံတော့အရင်နေမလှန်ကိုကိုက်ပြီးပြစ်လိုက်မြေအလုံးမှာဘေးအရင်နေမလှန်ငါ့မှာမသိပါဘူးချက်တော့မနီစန္ဒာရေညီတို့မှာတာညီတို့မှာတာညီတို့မှာတိုင်းငါပြောတော့မယ်တရန်တစ်ခါစီးကပုဂံရအောင်ချက်ဇလန်းနေမှာမှတ်တန်းတင်ရင်မြင့်ချင်စစ်နှလုံးကပြသနာတယ်မိုးတာတွေရှောက်ဆတ်တာပါလားမိန်းသမီးမေးပါဒီမှာဟုတ်ရနော်အရင်နေမထိတယ်ဘေးအရင်မှာသိရအနောရတာထိ အနော်ရထာ knows about everything ကိုတော့နော်တာသိတာသူတို့ကြောင့်ရအောင်တည်အရင်ကအရင်ကမှ Clan ကို깟깟ပြီးသူ solo မင်းကြိလိုက်တော့ဒီကောင်ရဲ့ဒီကောင်ရဲ့မျက်နှာမှာဒီကောင်ရဲ့ face မှာဒီကောင် appearance က GD ဝင်နေတာပဲဒါပေသိဒါပေသိတာရင်ခောက်ခောက်ကပြောတယ်သို့တော့ chance သားရလဲဝင်ခံတယ်မင်းကြီးမှုရရှိတော့ဘင်းမင်းဘယင်ကစီမံတော့အဲ့ချိန်မှာအရင်ကမှ Clan ကို깟ပြီးဖတ်ဆိုတစ်ချက်ဆက်လိုက်တယ်အနော်ရထာသိရပါဗျာမှားနေပါအဲ့တော့မှ Clan လေးကို깟ပြီး တလောက်သူရဲကောင်းလုံနေတဲ့နိုင်ငံမှာငါတက်လိုက်ရင်သူတို့တားဖာနှစ်ယောက်ကဘုကံခက်မှာမနစ်စံနာကြောင်းကောင်မလေးတစ်ယောက်တုံး ਨੇ အဖေနဲ့တားနေလှန်ထိုးတယ်ဆိုတော့တမိုင်းကြီးမဖြစ်စေချင်ဘူးတဲ့အနွယ်သားရဲ့ယင်လေးကိုဝင်ကြိလိုက်တာဘူးခေါင်းいいเนาะအဲ့ဒီခါကျတော့တားဖာနှစ်ယောက်ကမရလုလို့တေးရတယ်ဆိုတာကြီးမကောင်းတော့ချက်ဆက်သားကိုလည်းမျက်နှိုးတယ်ပြီးရင်ချက်ဆက်သားကိုလည်းကြောက်တယ်ဒီကောင်ကငါချလိုက်ရင်ကိုသုံးကောင်မနေဘူးငလုံးတစ်ဖက်ငါထားဖိုက်မှာသူဆိုငါဒီကောင်ဘယ်လိုလုပ်မလဲအဲ့တော့မှာ ချက်စသားကိုပြည့်ရယ်เนะ this is a menu ba. အဲ့ဒီပြည့်ရယ်เนะကျိုးတွေကိုထည့်အောင်ပြလိုက်တော့ချက်စသားလည်းစဉ်းစားအဲ့ဒီမှာချက်စသားကြီးရဲ့လူယိုးကြီးက"โอ้ငါသခင်ကလှမ်းပြစ်တန်းမလွဲပြစ်မလွဲပုဂ္ဂိုလ်ကဒါဒီညမှာပြည့်ရယ်ရှိမယ်ဆိုဘတ်ဆော့လှမ်းပောက်ပြီးထွက်ပြေးသွားတယ်တပြေးသွားပြီ။အဲ့လို့ဆိုရင်အရိနမလှမ်းငါသိတာမျိုးချက်စသားကသူ့ရဲကောင်းတွေကိုချစ်တယ်ပုဂံရံဆိုရင်မအဲဆော့မအဲဆက်မဖြစ်ခန့်ရင်လို့လှုပ်လိုက်တဲ့စက်နှန်းလေးပါညလည်းကြော်မဏိစန္ဒာမြေတော့ဟုတ်တယ် အော်ကော်မရှင်နဲ့ကျမဘာမှမဖြစ်ခင်နေရကျမစံသသားနဲ့အစိုးရတွေကပထမတကြိမ်လေးကချစ်ပြီးဘာမှမပြောဘူး။မင်းစောစောဘာလို့မပြောတာလဲ။ပြောဖို့အချိန်မရဘူးလေတဲ့။ရှင်တို့သားဖတွေကဒေါသတွေဖြစ်နေ။ဆိုတော့အိမ်တော်ကြီးအဆင်မပြေတော့။အဲ့တော့အမေမိန်းမငငယ်လေးတွေယူထားရသေးတယ်။ခုနပြောလို့သူများရဲ့အချက်ကိုလှုပ်လိုက်တယ်။ပွဲလံလုံးကဖြာခင်းမလို့ဂျင်ရွယ်။ဟုတ်လားနော်။တွေ့လား။သူပွဲလံလုံးဖြာခင်းအောင်ရောက်သွားတယ်။ မင်းတို့ဒိုးငင်ငယ်ရတဲ့ချင်းနော်ဟိုညီငယ်လေးတွေသူများကြီးစားမလုပ်နဲ့နော်ကိုကျော်ဟင်းကြားဘူးတယ်နော်ဘွဲလန်လုံးကဖျာခင်းမလို့ကျန်ရွယ်နောက်မှရောက်လာတဲ့ကိုလူလဲသူကျမကိုချစ်တယ်ပြီးသွားပြီအဲ့တော့ရှင်ကဘွဲလန်လုံးဖျာခင်းတာပါတဲ့သူများချစ်ကိုလူရင်ခုဝမောနောက်ဝအဆက်ဆက်ငရဲ့ကြည့်မယ်ဒါငါငါပြောကြည့်တာပေါ့မနစ်ဆန္ဒဆငါပြောကြည့်တာပါနော်အဲ့တော့မှအနွယ်ထမင်းကြီးကစိတ်တွေဆင်းရီမောင်မင်းကြီးမင်းကြီးမဟေ့ငါလုံးလည်းပဲငါဖွဲကိုကျန်စသားကိုကိုကျော်ဟင်းရှာဆိုတော့ จะซัดปีบีเลยไอ้ห่ามาตู้หน้ามาตู้เย็นกล่อง2อูแล้วไม่ใช่อ๋อไอ้หนองนี่อ่ะแลมนิสารเนี่ยเส้นไม่ปีบอ๋อตูเมียฉิกูรู้เห็นโค่ว่ะเลยหนองบัวริญเลยฉิตูไม่ใช่เว้ยซะอะด่าเร็วตูงางาสิ้นซ้าจีตามนิสารบอกมาเว้ยตูตูฉิตูโห่หลั่นแล้วเป็ดตูบอกมาเว้ยเลยตูไม่ทุรออกเลยเตติไม่เตติช่ามาเลยบะโกดตูตัดดิใช่เด้บะโกดตูอําเภอตัดดิใช่เด้เนาะห่มเด้ ఔ ดา ఔ ดาอําเภอ ఔ ดาตูอําเภอ ఔ ดาคิงเงทาอ๋อเนาะตะชิ้นตะบู่เราใช่เด้ ఔ ఔ ดา ఔ ดาคิงเงโหห่มเด้ ဘုရားခင်ခဲ့တာသခြင်းတပူတော်ရှိသေးတယ်နော်ပါရလေပါပဲလေအောက်ဥဒာလိုက်ခဲ့တာသခြင်းတပူရှိသေးတယ်ဥဒာလိုက်ခဲ့တာအဲ့တော့အဲဒီဖြစ်တယ်ပြီခမအနောတာမင်းကြီးကတိုင်းပြည်ကိုစနေနှာပါတယ်တိုင်းနိုင်ငံကိုချစ်တဲ့ရှင်ဘုရင်ပါနော်နိုင်ငံကိုချစ်တဲ့ရှင်ဘုရင်ဖြစ်ချင်းယောက်ဒီအကြောင်းအရာလေးကိုဒီသာသနာတက်ကူတဲမှာလည်းကိုယ်တောရေးဆံမှာမနောရထ မန္တရားတက်ကိုတင်ပြပါတယ်ဆရာဥဒ္ဒံစင်ရယ်ဆရာဥုံတော်ရယ်ဦးမြင့်စိုးရယ်ဦးစ iai ဦးထီအောင်ရယ်ဒါပြီဒီအဲ့ဒီတုန်းကတို့ရောမိကျွန်တော်ကမမိမိခဲ့ရတယ်เนาะဓမေစီရေဥဒ္ဒံစင်ရယ်ဥုံတော်ရယ်ဦးမြင့်ဆရာကြီးဦးမြင့်စိုးရယ်ဦးထီအောင်ရယ်လေးယောက်ကိုတင်ပြတယ်မနောရထကြည့်ထားပါစိတ်နှလုံးကိုမနောရထတဒါငါဆွဲလို့ရတယ်ဆွဲလို့ရတယ်ဆရာတော်ဆိုရင်ဖရဆိုပြီးတော့ပြီးတော့มาဆွဲလို့ရတယ်ဒီကိုဆွဲလို့ရလားလို့ มันนอระดะก้อซอใสณะล้งฉ่ำมิตูฉ่ำมิซีตูใสณะล้งใสณะล้งโกปี้ตูเร่ใสณะล้งโกปี้วะซีตูรู้ล่ะเดจิดะดีตะกะโตเร่เวเปียวจินน่ะอะคู่เจ่ออูก้อตานน่ะนำแมจี้บีลิไลยี้จาบีลิพอล่ะกูย่อนำแมจ่อวาบีลิชินย่อยี้บีลิไอ้ดิตรงวะรอตำมันโกรอลิซอรอบาเล่ญ่าเล่ซอยะอูคู่เจ่อรอมอหวญนุโหถีรามอหวญนุตาตะนะตะกะตูเร่งอรูวะเปียวเยซู่ยีชีเดอะนิย่ายอกบีลิกูจ่อชิเย่น่ะ200ซ่ အော်ရတော့ခုတော့ပြောရဲပြီလေပြောခုကျတော့လက်ချီပြီလေငွေအလှူပတ်စံနေလဲလှူပြီဘုံကလည်းချီပြီဒီလောက်ပိဿာအများကြီးရှင်ကဘာလို့မှမခေါ်နိုင်ဘူးလေဥရောရှင်များတို့လက်ရေးပြီလေဟာဒီကိုဒီကိုတော့ပြောရဲတွေးခေါ်တယ်ကောင်းပြီလေခုတော့အရင်ကမကောင်းဘူးလေမနောရထပြည်သူတွေအစိတ်နှလုံးကိုပြည့်ဝစေသူတပ်အဲ့ဒါကိုလက်ရှိမြန်မာနိုင်ငံကတပ်မတော်အပေါ်ဟိုပေါ်ဟုတ်ပေါ်ရေးလိုက်အာနိဒုဒ္ဓအေးအာနိဒုဒ္ဓအအနိရှင်များတို့တာသာတဲ့ကတော်တွေကဆရာပြေဆရာတော်ကြီးတွေဒါတွေတောက်ချိုက်ကြည်တယ်နော်အာနိဒုဒ္ဓကို နိရဲ့နိရဲ့အီကိုဥပြုတယ်ဥကိုအောပြုတယ်နှစ်ဆင့်ရှိပါ ಬಿ ဆရာဘာသာဗေဒဆရာကြီးဒီဘာပဲကိုဆိုနိရဲ့အီကိုဥပြုတယ်ဥကိုအောပြုတယ်ရေးစာနိရဲ့အီကိုအဲ့အောင်နာရေးနိရဲ့နိရဲ့အီကိုအီကိုဥပြုတက်ခရအောင်အဲပြုပြုအဲအာနိရုဒ္ဓမှာနိရဲ့အီကိုဥပြုတယ်အီပြုတယ်အီအဲ့ဒီနိရဲ့အီကိုဥဥကိုအော မောင်မောင်ဆက်ရည်နောက်ပြီးတော့အော်တွေထိုးရေးချလိုက်ရေးလိုက်ဥကိုအော်တွေထိုးရေးချအိမ်မခင်ဗျကိုနေနေချဲ့နေပြအဲအော်အဲ့ဒါအဲ့ဒါတော့နော်ဖြစ်သွားပြီအနော်ဖြစ်သွားပြီနှစ်ဆင့်ပြောင်းသွားတယ်ဒါတည်းရှိမြန်မာနိုင်ငံကပါလိပညာရှင်များမြန်မာသားဆရာမများတနေငံလုံးကပညာရှင်များဆုံးဖြတ်ချက်ချထားတော့ကိစ္စကြီးဖြစ်ပါတယ်အဲ့တော့အဲ့ဒီနိရဲ့အီကိုဥဥကိုအော်အော်ပြီတော့အနော်ဖြစ်သွားပြီ အနောဖြစ်ပြီးတော့မှရောက်ောက်မှာရှိတဲ့တချောင်းတွေကိုထှတ်ချီမရင်းတော့ပြီးတော့မှဒါတွေးကိုချီ၊တောက်ချိုက်ကိုချီ၊ထှတ်စနုကိုပကံခက်ခါလူတွေအဲ့လောက်ထိအောင်သွားပြောလို့မရတော့ဟုတ်ပြီနော်အဲ့အဆင့်၄ရဲ့အီကိုဥပြူဥကိုအောပြူနော်ရုရဲ့ရုရဲ့ဥကိုအပြူဒါတွေးကိုချီတောက်ချိုက်ကိုချီထှတ်စနုပြန်ပြောင်း6ဆင့်ဝေးလုံးအကြီးလိုက်တာကြီးတာတဆင့်နဲ့ပဲကြီးပြာမနောရထာ မနောရထမနောရထကိုမနောရထနောကုနောထသံတို့ရေးချာတသံနဲ့ရလွယ်လွယ်ကူကူလေးပဲဒီလောက်လွယ်တဲ့ဥစ္စာဘာလို့အဲ့ဒါ ਨੇ ဆရာဥဒ္ဒံစင်ရောဥမျက်စိရောဆရာကြီးအထေအောင်ကတော့သူတင်ပြတဲ့အရာလေးတွေကိုအရှင်များတို့ခမည်းတော်တို့မှတ်ဖို့ကောင်းတယ်အဲ့ဒီထုံစင်တုံးကဥဒ္ဒံစင်ကဥုံတော်ကဥမျက်စိရောကန့်ွက်ခဲ့ပါတယ်အဲ့တော့မနောရထမနောရထနေမနောရထမလေးရအဖြစ်သွားပြီးတော့ပကံခက်မှာမနဲ့အနဲ့ရေးတဲ့အနောရထလွယ်လွယ်လေးပဲ ဒါပြင်ဒီလိုပုံစံရှိတာရှိတာဗော။ယသောဒရာ၊ယသောဒရာကိုယသောဒရာ။ယသောဒရာကိုယသောရရတဲ့။မဟောတ္ထာကိုမဟောတ္ထာရေလွယ်လွယ်လေးပဲ။ This is a ဒါဗမာမြန်မာဓမ္မစရိဆရာတော့ကိုယ်ပိုင်အထွေးခွန်နေလို့တာ။ဟုတ်တယ်နော်။ချစ်ဘလော့လွယ်တာလေ။ဆိုတော့ exam အတခုပြရတယ်။ယသောဒရာကိုဘယ်လိုအရှင်များတို့ဘယ်လိုဖတ်လဲ။ယသောရ။မဟောတ္ထာကိုအဲမနောတ္ထာကို မနောရထာဘောလိုလိုလေးပဲအဲ့ဒီလိုပြည်သူတွေရဲ့စိတ်နှလုံးကိုပြေဝဇေသူဆိုတဲ့အဓိပ္ပာယ်ဖြစ်မှာအာနိဒုဒ္ဓဆိုတာတွတ်သူနာမည်တစ်ခုဖြစ်ပါလေမြဲတကယ်တမ်းကျတော့မနောရထလို့လူတွေကခေါ်တယ်မနောရထပုရဏီလူတွေရဲ့စိတ်နှလုံးကိုပြေစေတဲ့ဘရင်အဲ့ဒီမနောရထနည်းမနောရထအနောရထလို့ဒီလိုဖြစ်ပါတယ်ဒါဆိုရင်ဟောပြီနော်ပြည်သူတွေမှတ်ရနော်မနောရထပြည်သူတွေရဲ့စိတ်နှလုံးကိုပြေဝစေတဲ့ရှင်ဘရင်ဖြစ်ခြင်းကြောင့်ပြောရမယ်ရှင်အရှင်မြန်းမြန်းရှို့လို့သာသနာတက်ကြွတယ်လို့ပြောတာအဲ့ဒီအခါကျတော့ ကျက်စသားတို့လိုက်ရှာတယ်တိုင်ငန်းလှဲလဲပြီသွားတဲ့ခါမှာရှင်ဘုရားကဲတော်မူပါဘုရားကဲတော်မူပါဘုရားကဲတော်မူပါဘုရားဆိုတော့ခါတိနန်းရှေ့ကောက်ဆွဲဒီနားပါလေခောက်ဆွဲပို့ဟိုခောက်ဆွဲပို့တော့အုတ်ဆက်ကမုတ်သိုးมาလीเนาะဒုံဝင်းမေเนาะနိညူဂရမဟုတ်ညူနာမည်ခေါ်တာဆယ်မှာပါတယ်လေဟိုအုတ်ဆက်တိကမုတ်သိုးมาလीစင်စင်ရေလीသမီးရရှာလင်းနည်းဟဲ့ကမလေးပါလဲဆိုတော့မှန်လားဘုရားတပည့်တော်မှတ်มาလीတာပဲတာလည်းမရှိယောက်ျားလည်းမရှိရေမုတ်သိုးมาတက်ရောက်တဲ့ဒကူဝီတမအင်းအားမဲ့တယ် ခုကိုရမဲတဲ့ပုက္ကောပါပြောစမ်းဆိုတော့တပိတော့မရလဲဟုတ်လေကျွဲရည်ကြီးတကောင်ဝင်ပြီးလဲတဲ့ကိုဖြက်နွားတွေလည်းပြအခုတပိတော့မတက်ရအောင်ပါလေဖះရမင်းကြီးမင်းရဆင်ပြန့်လှဲ့တဲ့ဘယ်သူလဲအနောက်ထာအဲရချာမတန်ဆင်မနာမှရှိတဲ့ပုံလေအရှင်မယားတဲ့တန်မှန်ဟာဒီအုတ်ဆက်နာကမောက်ဆိုးမာလေးတယောက်ကိုများအရှင်မယားခွေးဆိုင်ဆိုင်လာတဲ့တပိတော့ရာရကအောက်ကရစိန်ကောင်းလှွင့်ပြီးပါတယ်တဲ့အဲ့ဒီတည်းရှိတာနော်စိန်ကောင်းတွေယာရင်ကောင်းတွေအဲ့ဒီတည်းရှိတာတပိတော့ယာရင်ကောင်းတယောက်တော့လွှတ်လိုက်ရင်ပြီးပါတယ်တဲ့မင်းတို့ဘာစကားပြောလိုက်တယ်လေတဲ့ six people she is humans pagam pidu le tu wa ai sait da de shi tu wa de le pagam pidu no democracy snit ko myanmar naingam ma ad 1000 ya su 700 su le ya shi wi da no syama lo ehri chingama ad 1000 su 700 su ma ga ba anaw tain ma shi do ad 1000 su 700 su jan nai democracy so do ehri pidu ri paw ma nyi mya do snit chinou khu chei thi do ma twi wu thi ba ba ၁၈ရာစု၁၉ရာစုကျမှာ democracy it's like you are a little child democracy ဆိုဒီမှာမင်းယင်ဝင်နေရခကလေးလေးနဲ့တူတယ်ဒါ၁၉ရာစုမှာရေးတဲ့စာအုပ်ပါခလေးတဲမှာမောင်ဝင်းမေရလို့စာလို့အမေတော်စိမ့်စိမ့်နှုတ်စို့လိုက်တဲ့ကံမှာနှုတ်သီးကောင်းလေးကတ်တယ်အော်တော်ကိုနေကိုတင်ဦးဟိုကိုတင်အောင်အာရှင့်သမီးရလဲငါမင်းရလဲကွာခလေးပြန်သွားပေါတော့မင်းဒါပဲလက်ကလေးငါရှင့်မရောက်ဘူးရောက်လား ကိုမင်းရဲ့လို့လိုသေးကောင်းလေးကို cắt လိုက်တဲ့အခါအမေကအဲသေးဆိုင်အောင်နာသွားတယ်။ဒီကလေးကလေငါတော့ဒါပဲ။စိတ်ထဲမှာနည်းနည်းလေးတော့နာလို့ဖြစ်လာတယ်၊ညိုက်လာ။မညိုက်ပါဘူး။မညိုက်ပါဘူး။တိုင်းသားပြည်သူရှင်လူများကိုအဲ့ဒီမိခင်ရဲ့မိခင်ကနိုင်ငံတော်အစိုးရအထိုင်နဲ့တူတယ်။အဲ့ဒီမိခင်ရဲ့ရှင်ထဲမှာထိုင်နေတဲ့ကလေးလေးကပြည်သူနဲ့တူတယ်လို့အနောက်တိုင်း Western Philosophy တွေအဲ့ဒီနိုင်ငံရေးသိပ္ပံကျမ်းတွေကဆိုပါတယ်။ ဒီထေရဝါဒပြိဋကကအစိုးရရဲ့အင်းငေနိဗ္ဗာန်ဒါရကံဝိယဇနန်တောတိတိရာဇာလို့အစိုးရရဲ့ရေးခဲ့ပါတယ်ဘောကောကျေသားမြမနိုးမြမဗုဒ္ဓဘာသာဖုံးတော်ကြီးတွေတင်ယူလေ့လာနေတော့ဤထေရကရာကျင်းကြီးတွေမှာဗားရလက်ပေါ်ဆိုအင်းငေနိဗ္ဗာန်ဒါရကံဝိယဇနန်တောတိတိရင်စေတိတောတိတိရာဇာအဲ့ဒါကိုသိထားတဲ့အနွယ်ထမ်းမင်းက "तू ကအုပ်စက်ထဲမှာနေတဲ့မုတ်ဆိုးမာလေးဖြစ်ပြီးငါရှိရအကွင်ကြီးကိုမယူပါဘူးလား" ငါဘာတူလဲတဲ့အရှင်ဖေယားကအနှော်ရထာပါတဲ့အနှော်ရထာဆိုတာ what does mean in annoyance အနှော်ရထာဆိုတာတိုင်းသားပြည်သူတွေစိတ်နှလုံးကိုပြည့်ဝစီသူအဲ့လို့ဆိုရင် तू ကပကန်းပြည်သူတယောက်လေတဲ့ချက်ချင်းပြန်လှည့်လာရေးအဲ့ဒီမှာဘလောက်ကုန်ချိစမ်းဒါတွေပေါ်ကျွတ်အောင်မအဲ့တော့မသွားတော့အိမ်ောင်ရေးကလည်းမဏိစန္ဒာနဲ့အဆင်မပြေပါဘူး तू ချစ်တဲ့ကျန်စသားတို့ငလုံးနှဖယ်တို့လည်းမရှိပါဘူးပြစ်နေじゃအရိမ့်မလှမ်းလဲမရှိတာပြစ်ချင်းじゃတမ်းမှန်လှမ်းတဲ့ဖြစ်တော့လက်ဆလွေပြီး စင်မောကနေပြစ်လိုက်တဲ့ကံမှာတစ်ချက်လွဲပါတယ်နှစ်ချက်လွဲပါတယ်သုံးချက်လွဲတယ်ကြွေးခတ်လိုက်တယ်တည်တယ်။ Sorry Simba ဒုလရီဘဲထိန်မင်းဆောင်နဲ့ဘဲနှက်ဆုပ်နှက်ပြာမှာကတော့တာမို့ငါလောက်နတ်ခေါ်တာရှိ့ငါချသားမှာနှောက်ချသားမှာဆောင်းတော်ကံပလိုက်သေးတယ်အဲ့အဲ့နော်တန်းစီပြီးကောင်ကံပလိုက်သေးတယ်လာသားမှာနော်ဘိုးတော်ရုပ်တွေရှင်မောတွေမြုပ်မြုပ်ပြစ်တယ်ဘယ်နှလုံးရှိနေပြီလဲဟိုကကိုဝင်းစော်ပဲကြိုက်ထုတ်ပလိုက်တော့ထုတ်ပိန်ပလိုက်အူပါကောကောင်ထုတ်ပိန်ပလိုက်ပါပါမဖြစ်ဘူးရှင်တော်ကနင်းတော်ကကြောက်နေမှာမရှိမှမရှိတာအရာကြီးအဲ့ဒါအာဘိုးဟဲ့ มณีอ่ะจะเราแลบาเลยโหมาหมอจมมาไอ้นี่มาโหชีนอุบ้าโอบาเลย30โกโบเนี่ยโกอีจ่อไปอ่ะอะไรเพล่ไล่ตอไอ้นี่อ่ะผงนี่เนาะดาธรรมศรีอ่ะปาลิปาตุกเสียတော့ว่าอุโกตันละกะเด้ तू อ่ะยังเกษะปีเนี่ยเพียง तू อ่ะတော <laughs> ့ไม่จอกกูจุตุอ่ะปุรุษินจอกตี้เด้อ๋อปีต่อไปเมยจิเมยจิโอเวนน่ะเนาะสการิมไม่เปรนน่ะเราล่ะ မလို့ရဲဘူးတော့မကန်ရဲမကန်ရဲပေးတယ်ဆိုဦးဝင်းရဲအဲ့ဒီကောင်းလေးကဘုံကြီးမကန်ရဲတတိယချက်တူအပွားချက်ရလို့အဲ့ဒီရွှေတွေချက်ထားတယ်အဲ့ဒီအယုတ်တွေအကုန်ဂုတ်ကွနဲ့ကြိုက်ချိုးအင်လာတဲ့ပုတ်ပြက်ချက်ပြက်ပြီးအပွဲတိန်းသွားတယ်ပွဲပွဲတိန်းတာပဲတခါတယ်အဲ့တော့အဲလိုဆိုတော့ထိန်ပြင်းစောင့်နေမဟုတ်ပဆိုင်မဘူးလှံပြစ်ချက်တစ်ချက်နှစ်ချက်သုံးချက်ပြစ်နေကြအရိနမလှံမဟုတ်ချင်းမနိဆန်နဲ့အဆမပြေလို့စိတ်တွေဝေဝါးခြင်းသူ့နားမှာသူ့ရဲကောင်းတွေမရှိခြင်းကြောင့်ပြစ်ချက်လွဲပါတယ် နောက်တစ်ချက်ကကျွဲနဲ့ဆင်နဲ့မတည့်ပါဘူးဆင်ကကျွဲရဲ့ဂျိုခိုက်ကြောက်တော့ဆင်ကဆောက်ကန်ဆောက်ကန်ဖြစ်နေတော့ဆင်ဘောကပြည့်လိုက်တဲ့အခါမှာကျွဲခတ်လို့အနှောထားမင်းကန့်ကုန်ပါတယ်ပကံပြီးသူမောက်ဆိုးမာလီတဲ့ရောက်အတွက်တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ရှင်ဘရင်ကြီးကဓမ္မရစီစတဲ့အတိုင်းနဲ့တိုင်းပြည်ရဲ့အဲ့အတွက်အသက်စွန့်သွားတဲ့ကောင်းကြီးတဲ့ဂုံကိုအနှောထားကိုထိမင်စောက်နောက်ကကျွဲရုံဆုံပြီးခုတ်လို့ခတ်လို့တည်ရတယ်ဆိုတာခဲတော့တော်တော်အံ့ဩစရာကောင်းလာပဲချစ်တော်မနိစန္ဒာကြီး လူသိတာလေ။ကွန်းနေကြလေ။မဏိစန္နာသိပါတယ်မဟုတ်ပါ။အရိနမအာအရိနမသိတယ်မဟုတ်ပါ။အနောယတာသိပါတယ်။တည်ရင်တစ်ခါစီးကပုဂံရအောင်ချစ်စံလန်းနေမှာမတန်းတင်ခဲ့မြင့်ချန်စစ်ကနိုးအော်တော်တော်မဟုတ်ဘူးမဟုတ်ဘူးဘုရားကြီးတိတ်ချိုက်ရဲ့အနေအတိုင်းဖွင့်တာ။ဒီရရင်ဖွင့်တာကွန်းစော။အရိနမသိတာမဟုတ်ပါ။အနောယတာသိတာပါဓမ္မစီတီပုံဓမ္မစီတီကြီးစ။နော်။ပုံဓမ္မစီတီကြီး။ ပုံဓမ္မစရိပုံဓမ္မစရိနော်အရင်ကတည်းကသိတာမဟုတ်ပါနော်ဒါသိတာသပိတမိုင်းရောင်းလေရှင်ပြဖြစ်လိုက်တော့ဣဒထထကရောဇာတော်ဣဒထထကရောနှုတ်တော်တမ္မတံဘောရီပြိသမ္မောဓောတိဣဒဤဗုဒ္ဓကယမှာထထကရောဘယရှင်သည်ရေနှုတ်တော်လံတို့ရှိတဲ့တမ္မတံဘောရီတမ္မတံဘောရီညင်ကိုအဘိသမ္မောဓောထိုးထွင်းသိခဲ့ပါသည်။နောက်ခုရှိသွားပါပြီသုတ်ဣဒထထကရောလောင်းပါမိဒါတထကတိနကုသ၀ရတယ်လေ ဣဒာတတ္ထဂတိနာတတ္ထဂရောတတ္ထဂတိနာအနုတ္တရံတူတယ်တူပြဓမ္မစကံပဝတိတံဟောရှင်မြမြပဝတိတံလေလေလေးပေါ့ဟိုကတတ္ထဂရောကဇာတော်ပဝတိတံကျတော့ကံဟောဖြစ်ရှင်တော့တတ္ထဂတိနာလို့ဒါလေးပြောင်းတာအရှင်မြမြလေလေလေးပါပဲဣဒာတတ္ထဂတိနာဓမ္မအနုတ္တရံတူမရှိသောသမစကံဓမ္မဆက်ချတရားကိုပဝတိတံဓမ္မဆက်ဟောတယ်တရားဟောနော်တရားဟောတယ် ဣရအဲ့တော့ဘလို့ဘယ်နေရာလဲဣရဣမိဂဒါဝုန်တော့ရကုန်လိုက်ဣတိပဒနာမိဂဒါဝုန်မှပါရဏတိမိဂဒါဝုန်မိဂဒါဝုန်လေမှန်တယ်လေဟောဒီလူကဘလို့ထက်တာလေဟုတ်တရားဟောတာမှန်တယ်လေဩက္ခရေးတယ်မိဂဒါဝုန်လို့ရေးတယ်ပြီးသွားပြီဩဒုက္ခပဲဩဟောနော်ဟောက္ခရေးလိုက်အောင်ကမိဂဒါဝုန်လို့ရေးလိုက်ပြီးတာတကူဩဖရာကြီးအံဩပါလေဆရာသမားရဲ့ပြီးသွားပြီနော်ဒါဆိုရင်မွေးတဲ့နေရာ ပွင့်နေနေရဖွားပွင့်ဟောဆံဘုရားဘာသာညီငင်ညီမငယ်တွေဖွား BC 693ရေးလိုက်ကွတော့အိဒတထကရော့အောင်နမှာ BC 693 BC 693ရှင်သေးကြီးရပထမတစ်ချိန်ဟောက်လိုက်လို့ရှိရင်တွက်လို့အကောင်လေးတွေကြောင်လုံးအကောင်လေးတွေတေးတဲ့အကောင်လေးတွေပြေးတယ်နားတော့နော်ကိုကျော်ရှိဒုတိယတစ်ချိန်ဟောက်ရင်တမင်လို့ဆိတ်လို့အလက်စားကောင်လေးတွေပြေးတယ် တတ္တယတစ်ချင်ဟောက်လို့ရှိရင်ကျွဲတို့နွားတို့ကြီးတဲ့အကောင်ကြီးတွေပြီတော့သုံးချိန်ဟောက်ပြီလို့မမပြင်းသူရှိတဲ့အင်အားနဲ့ကျွက်ကလေးကိုဖမ်းရင်လည်းဒီအင်အားနဲ့ပဲဆင်ကြီးကိုဖမ်းရင်လည်းဒီဟာချင်းသေးတို့မြည်ဒီအင်အားမလျှော့ဘူးရက်စွာဖေးရလဲအဲ့ဒီတိုင်မှာမောက်ဆိုးမလေးကိုတရားဟောလဲရဟန္တာဖြစ်အောင်ဟောလဲဘယင်ကိုတရားဟောလဲအဲ့လိုပြောပါတယ်ကိတရားစာချင်းသေးမင်းဒီတော်သုံးတော်ငုံအစိုးရပါတယ်ဘိုင်သို့တော်တူခေါင်းမှာရှိတဲ့တန်းလေးတွေကိုမနိုင်ဘူးတယ် อะไรแหละบ่าวมาไหนอู้แหละบะเนจิ๋งแมฮอกๆต้านเนี่ยจ้นทูเป็ดล่ะอะตรอะตรอะดิน่ะวินสอนเนี่ยวินมิเนาะ VC 623ครับเนาะไปหยอกก่อนเค้าไม่หลุดตาเนี่ยเนาะ VC พี่တော့ VC 588ดานี่ तू ก็ तू ก็613เนี่ย तू ก็หลุกเข้ามาพะย่าเราแน่ตัว588เนาะออกก็เลย588ป่วนเลยมวยเลยมวยเลยป่วนเลยฮ้อเลยได้ตีอ่ะมั้ยสู้ยิน Jesus แท้2600จอซ้อเลย မိုဟာမက်က920တော်မိုဟာမက်ဆိုရင်အစ္စလမ်ဘာသာခရင်ဘာသာနဲ့တို့ထေရဝါဒဗုဒ္ဓဘာသာကြွတင်၍ဤလောကကြီးထဲမှာရှိခဲ့ပါတယ်။ဒါကြောင့်မလို့ကမ္ဘာ့သမိုင်းပညာရှင်များက Buddhist Asian culture is Buddhist culture ။အာရှတက်ကယဉ်ကျေးမှုကဗုဒ္ဓရဲ့ယဉ်ကျေးမှုပဲ။နောက်တစ်ခါအစ္စလမ်ပညာရှင်တယောက်ကြီးတဲ့သူဆောင်တယ်မှာ We borrow we borrow from Buddhist scripture ၅တို့ရေဗုဒ္ဓဘာသာထက်ကတချို့ကိစ္စတွေကိုငှားယူသုံးထားတယ်နော်။ ဒါတွေရှော့ပြောရတော့မကောင်းလို့တ ाई ဟားတယ်လေဘုရားရဲ့တရားတော်တွေကအဲ့လိုမျိုးငှားပြီးသုံးထားတဲ့အခြားဘာသာတွေကျွန်တော်တို့တွေ့ပါတယ်ဘာသာချင်းချင်းတမျိုးဖြစ်မှာစလို့မပြောတာပါဘုရားတရားတော်တွေကနေအခြားသောဘာသာများငှားရင်ခြေငှားပြီးတော့အတုယူထားသောအချက်လက်တွေအများကြီးရှိပါတယ်ဥပမာလေးတစ်ခုပြောပါမယ်ဘုရားဘာသာဖုံကြီးចောင်းတိုင်းចောင်းတိုင်းမှာចောင်းရဲ့အ ዋ လေးမှာဗိမတာရလည်းမဖြစ်အောင်လို့ចောင်းရဲ့ထေရီမှာရီအိုးလေးတွေထားပါတယ်ចောင်းမော်တရင်ခြေစီးတရ မေုံသွားချေရှေ့ကျောင်းလေးမှာဆိုရင်အဲ့ဒီဝင်နေရဲ့လေကားရဲ့ဘေးထဲမှာရေကန်လေးရှိတယ်အဲ့ဒီရေကန်လေးတော့ရေဖြစ်ရည်ကျောင်းလာတဲ့ဒကန်ကောင်တွေဖဏ္ဏမစင်းအဲ့နေရာဒီမှာရေဆေးရပါရေ၆လေးရေဆေးမှာ၆ငုံတက်ရဗမာဗမာဘုရားဘာသာဗမာမြို့လေးမှာအဲ့ဒီစနေကပျောက်သွားပါဘယ်ရောက်သွားလဲဆိုတော့ဗလီတဲရောက်သွားဗလီတဲမှာသူတို့ဗလီတဲဝန်ကန်တွေကိုရေဆေးတယ်ဘုရားဘာသာဆီကယူသွားတာကြီးတို့ကတော့မရှိတော့ဘူးအိရာကြီးလိုက်ဦးအိရာတတ်တခတိဏနောက်တစ်ခု ဣဒာတ္ထာဂတေนะဣဒာတ္ထာဂတောအာရတ္တာဂတော sorry ကိုင်းသောဣဒာတ္ထာဂတောအနုပါဒိသေသယံနိဗ္ဗာန်တတရပြိဏိဗုဒ္ဓောအဲဣဒာတ္ထာဂတောပြိဏိဗုဒ္ဓောကြော်ရည်လိုက်တော့ပြိဏိဗုဒ္ဓောစပါဠိကြီးခက်မှဆုလို့ဣဒာအေကုသေနာယုံအင်းရှင်စုံသည့်ရဂုံသားမောအင်းရှင်တော်ဝယ်မြောက်သူအုံခုံးပြူဟာအဲ့ဒီနေရာမှာလေအနုပါရိသေသယံအတုမဲ့အနုပါရိသေသပြိဏိဗ္ဗာန်မျိုးနဲ့နိဗ္ဗာန်တတဝင်စံခဲ့ပါသည် BC 9လေ3ပါ 6နဲ့3ရင်9ရှစ်ရှစ်က9လေးသုံးကွဲပြေးခဲ့တယ်ထိုးပြီးတော့ဟဟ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 ဟ အဲ့တော့မွေးရင်တင်ဂေတအနေနဲ့ကြာပန်းနေ거든တော့၎င်းနွားရီတော့၎င်းနွားပုံလေးတော့၎င်းထားခဲ့ပါသည်ဟောတယ်တင်ဂေတနဲ့သိတယ်တင်ဂေတနဲ့ညောင်ရွက်ကလေးတွေထားခဲ့ပါသည်ဟုတ်ပြီနော်ဒါကြောင့်မလို့ជីလိုက်ဒီဖျားတွေမှာជីလို့ခေါ်ជីညောင်ရွက်ကလေးတွေဖျားရဲ့အဲ့ဒီမှာဇွန်းင်းလေးတွေဟာအခုဆိုရင်ဖျားရဲ့အောက်မှာကြာပွန်လေးတွေအဲ့ဒီကြာပွန်လေးတွေခံတယ်တချို့ဟိုဆယ်တော်ဖျားကြီးမင်းကဆယ်တော်ဖျားကြီးကဟိုပဲပြောင်းဆိုရင်ညောင်ရွက်ကြီးခံတယ်ဟုတ်တယ်နော်သူညောင်တို့ ညောင်တို့ကြာတို့ပြီးတော့အဲ့ဒီပလင်ရဲ့ဟိုမှာစိန်လေးတွေတွေ့လားစိန်မတက်နိုင်လို့ဘာလဲဖန်လေးတွေထဲထားတယ်စိန်ရဲကြာစိန်ရဲပြီးတော့ရှင်သေကိုချူးလို့ဘာသာပြန်လိုက်တယ်တရုတ်တွေမှာတော့ချူးកောင်တိတ်ပြီးတော့အဲ့ဒီချူးកောင်ကမင်္ဂလာရှိတယ်ဘုံကြည်ဆိုကျွန်ုပ်ကျောင်းမှာတော့တရုတ်မှာတရုတ်လာလို့တကောင်နှစ်ကောင်ထားစိန်ရဲချူးရဲကြာရဲညောင်ရဲဆိုလိုသည်မှာဖယားရှင်ရဲ့ပလင်ကိုလုပ်မဲ့ဆိုရင်စိန်ရဲ ချူဝမ်းလေးတွေဆိုအချူစားကနုပ်လေးတွေဖြစ်သွားတယ်အဲ့တော့ချင်းသေးခံလိုက်တယ်စိန်ခံတယ်စိန်ငောက်လေးတွေခံတယ်ချင်းသေးခံတယ်ကြာပန်းခံတယ်နောက်ကညောင်ရွက်ထားတယ်ဒါကမြင့်မြတ်တဲ့ပုံကူချစ်လုံအကြီးတဲ့ပုံကူတွေကိုအဲ့ဒီလိုထားပါတယ်စိန်ချူကြာညောင်တစ်လုံးချင်းဖတ်ပါအဲ့ဒါကိုစိန်ချူရဲ့တဲ့ကြာညောင်ကြာညောင်ကြာညောင်ဆိုပြက်သွားလရောင်းတွေပြက်သွားတော်တော်တစ်လုံးချင်းဖတ်လိုက်တော့ပြက်တစ်လုံးချင်းစိန်ချူကြာညောင်ဒါကြောင့်မလို့တက္ကသိုလ်ဆိုးဆက်ပြီးတော့ညီတို့ဒီနားမှာ နောက <laughs> mm ်ရှိမှာတည်ထားတဲ့ domination စိန်စိန်ချူချာညောင်လရောင်တွေးမလင်းတော့မန်းရွှေကုကရင်းကတော့မဲ့ခုမျိုးမီရှင်းပြောင်းတော့သချင်းတပုတ်နော်ဟုတ်ပြီနော်အဲ့တော့အဲ့ဒီမှာစိန်ချူချာညောင်အဲ့ဒီမီရှင်းသချင်းလဲပေါ်တော့အဲ့ဒီစိန်ချူချာညောင်ကိုဖွက်ရတော့အဲစိန်ချူပန်ချူနယ်လေးနဲ့မဟုတ်ဘူးချူကအကောင်မှာပန့်မဟုတ်ပါဘူးအဲ့ဒီမီရှင်းသချင်းကိုတက်တူဆိုးဆက်ပြီးတဲ့အခါမှာသုံးချက်စီတော့စီတော့စီတော့ဆိုဒီသချင်းလေးအလိုက်လေးရလဲကောင်းတယ် တော့အားလုံးလည်းကြိုက်တယ်အဲ့ဒီချိန်တော့1940၅0ဒီလိုချိန်လေးကတအားခစ်စားခဲ့တဲ့ခြင်းဖြစ်နေအောင်ဒီခြင်းလေးပေါ်လိုက်ကောစိန်ချူးကြာညောင်လရောင်တွေမလင်းတော့မန်းရွှေကုကရင်းကနော်မဲခုမျိုးဒီခြင်းလေးပေါ်လာတော့ဆောင်းမကြီးတောလျှောက်ရီတော့တာအဲ့ဒီရီသည်မြဆောင်းမအကုံလုံးအကုံလုံးအမားတွေဖြစ်ကုန်ပါအဲ့တော့စိန်ဆိုဒီမှာဝစီရတနာချူးဆိုဒီမှာတီယာတနာကြာဆိုဒီမှာပတုမာတနာညောင်ကဏီရတနာအဲ့ဒီအကောင့်တကာလေးကိုပေါင်းပြီးကဏောင်မင်းသားကြီးကလှန့်ထိတ်ကောင်တွေကိုပေးခဲ့တယ်လို့ဒိဗေပါ တော့ဒီစာလေးသေးသေးတော့ညီတို့ကြီးအများကြီးမာကုန်ဒါကြောင့်မလို့မြတ်စွာဘုရားအဲ့ဒီဖယန်းရှင်ရဲ့ဒီခုနင်းနေမှာပြင်နေမှာခုနကဖုံးကြီးပြောခဲ့တဲ့စိန်နဲ့တူတဲ့အရာလေးတွေမြုပ်ပါတယ်ပြီးတော့ကျင်ာမန်းကိုပြင်ခံလိုက်တယ်အဲ့ဒါက this ဖွားမြင်ရင်သင်္ခေတဟုတ်ပြီနော်ဗားတယ်လေဖွားမြင်ရင်သင်္ခေတစိန်ကမြတ်စွာဘုရားရဲ့ပရိနိဗ္ဗာန်စံသွားတဲ့ဘယ်တော့မပြတ်မစည်းတဲ့ဒီဖယန်းရှင်ရဲ့ရုပ်ဘွားဆွနောကြီးទីဤဉာဏ်နိုင်ဘယ်တော့မှမပြည့်စည်ပါစေတည်းဒီဆိုရရွယ်ချက်ဟာပြောရင်မပြီးဘူး ကောင်းရရရရှိတယ်ထေရဝါဒဗုဒ္ဓဘာသာမှာ၄၀၀တိုင်းရရရှိတယ်တော့ပေါလားကုန်းစားပါတယ်လေ၄၀၀တိုင်းရရရှိတယ်ဆယ်မှာမမတို့ဒါရင်တို့อ่ะအဲ့ဒီရရချက်တွေကိုတို့อ่ะတွေးဖိသွားတယ်အဲ့တော့ချအကဘဒုမာသန္တာကြာလေးခိုင်တယ်နောက်ကညောင်ရွက်ကြီးထားလိုက်တယ်ညောင်ရွက်ကချာပန်းရင်စိတ်ရအောက်ကမချင်းသိမ့်လေးកောင်ခံလိုက်တော့စိ ंच ူကြာညောင်အကောင်းတကာတွေကိုတို့ယူစားလိုက်တယ် hari siri patoli di yubwa do wali tatat long khai mwe ba si sain lo khai mwe ba si sain ya ma pyesu wu nga le u ko tan la le chnou di damasi di phit do chao i am not perfect everybody is not perfect the world is not perfect but diamond is perfect hobi oh, no chnou nga know? le ma pyesu i am not perfect so everybody is not perfect the world is not perfect but the diamond is perfect ကဘာကရေးစားစိန်ကတော့ဘယ်တော့မှအခုကဘာမှာဒေါ်လာဈေးကြီးချတယ်ရွှေရတယ်စိန်ဈေးမကြပါဘူးကဘာမှာစိန်ကအမြဲတမ်းပြည့်စုံတယ်လို့စိန်ကိုစုကြပါဒါကြောင့်မလို့ချစ်နှုတ်လည်းမပြည့်စုံပါဘူးကဘာကြီးလည်းမပြည့်စုံစိန်ကတော့ပြည့်စုံတယ်တဲ့ဒါကဘာ but the diamond is perfect ဆိုတယ်မှာစိန်ကိုသူကဘာကတန်ဖိုးထားတာကိုပြောတာဟုတ်ပြီနော်ဒါကြောင့်မလို့ ရည်ဒီသဘောတရားဤအကောင့်ကအကောင့်တွေကိုရသက်ပံဤယုတ်ပွားဆုံးလူကြီးသည်ကြာရှည်လေးမြင်တီးပါစေသားကြာပန်းလေးတွေမြတ်စွာဘုရားမွေးတယ်ဓမ္မစကြာဆက်မွေးမြတ်စွာဘုရားရဲ့နောက်မှာဆက်ကြာပုံလေးပထန်းပုံမဟုတ်ဘူးเนาะ8 spoke book code spoke တန်ရှစ်ချောင်းအကွက်ကလေးပေါ့ရှစ်ကွက်လေးတမားတက်ဒီတမားတန်တမားတမားတမားအဲ့လိုအဲ့ဒီလိုမျိုးထေရဝါဒငါးနိုင်ငံနဲ့သာသနာပြုစင်ခါတုန်းကကဘာဤကဘာဤရဲ့ပထမအဦးဆုံးထုတ်တဲ့ किस् စာတွေမှာအကွက်ရှစ်ကွက်နဲ့ အထမ ări တသမတ်တန်ခဲ့ပါလို့လုပ်ပါတယ်။နောက်ပြောင်းပြန်လိုက်တဲ့ခါမှာတာသရရေစာအုပ်မှာပဋ္ဌာန်း24ွယ်ဖြစ်သွားတယ်။အဲ့ဒါကလေခုမှတော့ကျွန်တော်လည်းမပြောနိုင်တော့ပါဘူး။တကယ်မူလတုန်းကကျွန်တော်တို့မှအဲ့ဒီစာအုပ်တွေရှိပါတယ်။အဲ့ဒီစာအုပ်တွေမှာကဗာရေးသာသနာရေးထဏကဗာရေးဂုဏ်မြေထုတ်ဝေလိုက်တော့မူလစာအုပ်မှာ6ွယ်မှာ ตําหาระนี่ตําหาระทั้งการปาล์วสัจจะบีวูยี้โดยละนาวจ่าตัวได้คํา24กั้วผิดตัวอยู่ปทัณ24ปิสิผิดตัวไปดิกะนี้เหรอญิมานักงานกะปทัณ24ปิสิอกั้วกูต้งมาเลยมูลินมูลยินไม่จ่าบ่มูลหมาได้มาเปียวอูเนาะญีโลเยยัดตองเลดิมาปทัณ24ปิสิดิมูลยินไม่จ่าเราเปียวดาเนาะหมาเลยโลจึ้งโนไม่ซูโลกูมูลยินดิเอ็กซ์ปก6กั้วป่ะตําหาระดิตําหาระทั้งตําหาระวาสาตําหาระกะมาเลยโลบีดิกูโนซั่วเปียจะ6กั้ว แล้วထေရောင်တ anyway ာเนี่ยปะသက်ยินပြောเสียอะไรอายยิ่งใช่ป่ะล่ะกูทีนี้อ่ะเอ้าจีละจีละบรรณกูละตะมาเดธิยีจีละติ2ตรงชี้ยีจีป่ะติ2ตรงยีจีติอ๋ออกั่วแทไม่อยู่งั้นสิบ้าแล้วครับแม้เบดินเสียมาแล้วกูตีจ๋าดาเวอกั่วแทอยู่ดาเวติ2 3อ๋อหอบีเนาะตะมาเดธิตะมาทังมะตะมาเอ๊ะไอ้หลูมิวเอ็กซ์บุกสปุกเตมเนี่ย6ควบป่ะเอไรกะเบเหมือนแหละ ထာတာကလေးနဲ့ဓမ္မစကံပို့တိတံမြတ်စွာဘုရားပရိနိဗ္ဗာန်စံသွားတဲ့ခါမှာလုံမဏီကိုအမှတ်ရတော့နွားကုန်မှုကြာဒါကြောင့်လောအိန္ဒိယနိုင်ငံမှာနွားယုတ်ကြီးအများကြီးထားပါတယ်ဘုရားကိုသတိရလို့အနုဒရသံဃာသံဃောတွေပြိသံမဟုတ်တော့ဘုရားခေတ်ကတော့အိန္ဒိယနိုင်ငံရဲ့မယုံကြည့်လိုက်ပါအိန္ဒိယနိုင်ငံရဲ့အလှံကိုကြည့်လိုက်ပါမဟာဘရဒ်အဲ့ဒီမှာလဲပိန့်ပုံကြီးကြည့်လိုက်ပါတွေ့ဘူးလားအိန္ဒိယနိုင်ငံရဲ့အလှံ봐တယ်လေဒီနေ့အချိန်ထိအောင်သူတို့အိန္ဒိယနိုင်ငံရဲ့အလှံကြီးမှာလဲပိန့်ပုံကြီးတည်ဆောက်နေပါတော့ကြည့်လိုက်ပါ อินเดียနိုင်ငံရဲ့ national flag ပါတို့မြန်မာနိုင်ငံလားတို့သွားတို့အဲတော့အဲ့လိုဆိုရင်ဒုတိယဆက်ချာပုံတော့တတိယပြီးရင်သရုတ်ထပြိဋိမံဆန္ดาကိုတော့ထုပထုပပြိဋိမံဆန္ดาလေးထုပပုံလေးကြီးဒီဘက်ကိုကြီးဒီဘက်ကိုကြီးပြိဋိဘူတောအောက်ကထုပကြီးကြီးလေးဆိုရက်အဲထုပဟာခင်ဗျားလားပြည်ခင်ဗျားအမှတ်ကိုမရှိဘူးအမှတ်မရှိတဲ့သဲကွဲတာပဲကောင်းပါတယ်ငါလို့เนาะခင်ဗျား တစ်ခါပြောလဲမပြောနှစ်ခါပြောလဲမပြောအံဟောပါဘယ်နော်တောအံဟောကြာကောင်းတဲ့ပုံပို့ပါလားအဲ့ဒါအဲ့ဒီလို့မုတ်တန်ဒုလာရာတိလို့ဆိုပါတယ်တတိယသင်္ခါရနာတင်စဉ်ခါတုန်းကရှင်မော်လီကူလာဒိတာမထေးကြီးကဇဘာလေးကိုတောင်းနဲ့ຫມောက်ပြလိုက်တယ်အဲ့ဒီလို့ဇဘာတောင်းနဲ့ຫມောက်တဲ့ခါမှာခြုံညွန်းလေးဖြစ်သွားတော့ထူပါအဲ့ဒီထူပါဒီတတိယသင်္ခါရနာနောက်ပိုင်းမှာပို့လို့သင်္ကေတတွေခစ်စားလာပါတယ်ဒီခဏညစ်ကျွန်ုပ်ပြောခဲ့တဲ့အရာများသည် ဓမေဇီရီရဲ့အခြေခံအချက်လက်များပဲဖြစ်ပါတယ်။နှစ်နာရီလဲထိုးရတော့မယ်။နော်။အဲ့တော့အခုပြောခဲ့တဲ့အချက်လက်များသည်ဘာမှတရားဟောတဲ့အစဉ်ကိုမရှိသေးပါဘူး။နော်။ကိုကျော်လေကိုကျော်ကိုကျော်ဝင်းကြီးဘာပဲရှိသေးလဲ။သင်္ကေတများကိုကျင်းယုံရဟောယုံများပဲရှိပါသေးတယ်။ဒါပေမဲ့ကောင်းပြီ။တစ်ခုဆက်လိုက်ကြအောင်။ပန်တင်က။သင်္ကေတတွေပြောရင်မပြီးတော့ဘူး။ဓာရီအတွက်ကအချားချာသုတ်တင်ဆင်ရဝင်းဤအဖြစ်ဒီမှာဆိုရတရားများကိုအသင်တို့နားကြားလိုက်မယ်။အခုလူမျိုး ကွာစာပေမြန်မာစာပေတခြားလုံးအညာမျိုးကတော့ तू က line မတူပါဘူးเนาะဒါက line တစ်မျိုးပါဒါကတရိပ်ပထန်တော့လည်းမဟုတ်သေးဘူးเนาะပြိဿတ်သုံးဘက်တရားလည်းမဟုတ်သေးဘူး तू ကဘောဇဉ်တရားလည်းမဟုတ်သေးဘူးအဲ့ဒါတွေကနောက်မှလာပါလိမ့်မယ်ခင်ဗျားတို့ဆန္ဒမစောပါနဲ့တည့်ရက်၂ရက်၃ရက်၃ရက်နာပြီးရင်ဤဓမ္မယုံတဲ့ကိုတရားလာနာမဲ့ပုဂ္ဂိုလ်ခင်ဗျားအဝအနေလေတက်တဲ့နယ်ပြင့်မယ်လို့ပြောသေချာပေါက်ရောက်လာပါလိမ့်၃ရက်တော့နာပါ၃ရက်နာပြီးရင် မလာရရပန်းတဲ့ကောသုံးရပဲနာကြီးပါသုံးရတော့ပြည့်အောင်နာပါသုံးရပြည့်ပြီးရင်မလာနဲ့တော့ຢ່າမလာနဲ့လို့ပြောတော့ကိုကျော်ရှိသုံးရပြည့်ပြီးရင်မလာနဲ့တော့အနှငံညာမှလည်းပြောပါတယ်ဒီလိုတွေအဲ့ဒါကြီးမကြိုက်ဘူးလေမသုံးရနာကွာသုံးရနာပြီးရင်ပါးရိုက်မယ်ဆိုတော့တရားရိုက်ခံပြီးနားလိုက်မယ်အဲ့ကြိုက်ကြည်တမြုံကြီးနေမမမကြီးနေအာမလုံနဲ့မလုံနဲ့အာမလုံနဲ့မလုံနဲ့အာဗစိုင်းမပြဲနဲ့မြင်းနဲ့မြင်းနဲ့ဆရာမြင်းနဲ့ပန်းတဲ့ကောပန်းတီကော ပန်းနေကောင်ပန်းနေကောင်ဆိုင်ကလေးကြီးလိုက်ပါဗျာအဲ့ဒီဆိုင်ကလေးတဲ့မှာဟာဇီဒီပထိုးရိရင်ငါလည်းရှိတယ်ဒိဗေလည်းရှိတယ်ရည်ရဲကျဲလည်းရှိတယ်နယ်လည်းရှိတယ်နယ် क्वे ပါစီတစ္ဆာစိုက်ပါစီတဝင်းမေကြီးလားပန်းနေကောင်အရှင်မေခင်ဗျာရည်လေးဇီဒီအင်ငါအောက်ကရည်တော့အောက်ကရည်တော့လေဇီဒီအင်ငါတစ်ခုပဲတင်ပါအောက်ကဇီဒီအင်ငါသူ့ရည်ပြတ်ဒါဒါတရားလာမနာတဲ့သူတွေအဲ့အတွက်ရည်တာပါတရားနာရီသူတွေကတော့ဒီဆောက်ရက်တွေရမယ် မနာရင်မရပါစီတီအင်္ဂအတိတ်ပဲရည်ရွယ်ချက် ਨੇ တစ္စာစီတီအင်္ဂဖန်တဲ့ကောင်စီတီအင်္ဂပါတယ်လေဖန်တဲ့ကောင်ဆာကကလေးတကြီးပါမင်းတို့လက်ကြီးတယ်မလို့တော့လေဖိเสียဖိเสียဖိเสียတို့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 ခါထုတ်လိုက်ဒီမဆာဒီလည်းပါတယ်လေအောမာအိုးမိုင်းဂေါအမလေးဟာအာဒုက္ခပဲငါလူရဲ့ငါလူရဲ့ อ๋อก oh, <Okay. S 1> oh. ูมีมาเบือนหน้าท่าไอ้ดอมมึงมาไล่ชาเดี๋ยวหลุดเพชรหนิเนาะทุกข์อ๋อหมูดิมาดิเฮ้ยเสียดิเสียเลยฮ่าๆๆฮ่าๆๆฮ่าเอ้าแล้วပြောอ่ะดิมาเสียมาดูดิมาดิมานี่เรากวนวินโซ่ชิดพี่แล้วง่าเราไม่ชิดบุง่าจีบากวนวินโซ่ไปไล่ยีเนี่ยกวนวินโซ่เอ้ยเค้าเนี่ยโดดสั้น Shit ดาวปั่นเนี่ยกองอธิปัยาปัฏธนายเย็จสุฏ္ตองยังก้าวหมู่ปิゅยังสุฏ္ตองหมู่ปิゅยัง ကောင်းမ well ှုပြုရန် සු တောင်းရန် සු တောင်းရန်ကောင်းမှုပြုရန်ရပါပြီရရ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  ยีโอโกซียูริทยีเดะมางาလေးดิเนาะงาလေးแท้ดอลวนมาเยกูเจเชญญอปาญญ์เตยดาปาญญ์เตยดาอาปาวีโกจาวินเยเนาะအဲ့ဒါလေတစ်ခါတည်းအေယော်ဒီမြေထက်မှာงาလေးသွားထုတ်လိုက်တယ်ညီတော်ပาญญ์เตยดาပาญญ์เตยดาเนาะညီတော်ညီတော်ထက်တယ်ဗာညီတော်งาလေးထည့်ပြီးတော့မှအောက်ကရေးဆံကောစားနင့်တဲ့ဟုတ်ပြီดอลဝင်းပဲအချိန်များတာပြောခဲ့ပါတယ်เนาะဟုတ်တယ်เนาะဟုတ်တယ်အေးဟုတ်ပါဟုတ်တယ်တဲ့နင့်တဲ့တစ်ခါတော့ nga at the se ga lo ha pho a de chang na ye ba de chang na ye ba de chang na ba ko se ya do tissa phoe yin lo pa neng go aw ya se di phro twa bi a ri ya ni pyan ga de twa dong gan le dukkha tissa ngeng ngai yi da bi daw ga sain ne mya ga ai ya ri yo chin nong ni yo gao ni yo mway ya ri yo de me si ri twet de chang long twet ko hlu ar de ngeng ngai ya le a lo hlu lai ya da phit chin chaung ဘေဘွားပဲရောက်ရောက်ခေါင်းမပါပဲ ਨੇ မအိ့ဘရားစီနဲ့အရှင်ဘုရားရေတို့လားတို့လားဗပါလေဆရာတော်ကိုသံတော်ခေါင်းလေးအသေးလေးပေါ်တယ်ဆိုရင်ဓမေသီတီအုံစီချင်းနဲ့၊၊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 ၊ ဆိုနေတဲ့တခါလွတ်လိုက်တာကပုံညလို့ဆိုသည်တခါလုတ်အောက်မှာပုံညပုံညကောင်းမှုပုံညကောင်းမှုပဲပုံညဆိုတာကောင်းမှုကောင်းတယ်ဟုတ်ပြီနော်ငါသေခါလွတ်ချင်တာကအဘိသင်္ကာရလို့ဆိုသည်အဘိသင်္ကာရလို့ဆိုသည်အဘိသင်္ကာရရှားရှိရာရှားရှိရာရှားရှိရာဟုတ်တယ်မဟုတ်လားရှားရှိရာ กูกฤษฎาชิชาชิล่ะห่าวเห็นเนาะก้าวหมอยาพี่ตาเป็งโกเน่แต่တစ်ခါလောငါးအသက်ဆက်ခါလောဆိုတော့လောဘကกูอ่ะดอငွေငွေလေးอ่ะစိန်เนี่ยမျှလीဟောเนาะဘုန်းကြီးတို့အဲ့ဒီတို့ခေါင်းလေးလားတို့ထူတာတလုံးနေဘုန်းဘုန်းဟိုတလုံးလို့30လုံးရောင်းရပါကြာဆိုတော့လောဘကြီးလာမကြီးဘူးล่ะကြီးတယ်เนาะအဲ့လိုရှားမလို့ปัฒนาတဲ့สุดต้อมหมูปุญยันတဲ့ก็ว่าโหอ่อพอเลยเนเน่ลีโหเนเน่ลีทีတို့ဇေดิอิจอิจအဲ့လိုเยี้ยပြဆန်เนาะအကျယ်လေးဟိုเน่လी ဆွချဆွချဆွချဇေဒီပုံလေးလေကျဲကျဲချဲအောက်ကိုချဲကျအခုကြာတော့ကျဲလို့ရပြီအောက်ကိုချဲရခင်ဗျအိုင်ဒီယာအဟုတ်ပြီနော်ကြည်ဒါအဲ့ဆိုရင်ဇေဒီတွေမှာအောက်အောက်ပန်းတင်ကုန်ဟိုကစိန်ဘူးတော့ပန်းတင်ကုန်လေညီတို့ဆားရဲ့ပါးဒါပြီးဒါဟိတ်ဆားရဲ့ပါးဒါပြီးဒါဆွဆွမေးခွန်းကိုမေးပါတော့မယ်မှဝင်းမေမြန်မာဆွာဘညာတို့မြန်မာနိုင်ငံမှာရှိတဲ့ဇေဒီတိုင်းအိမ်တော့ရဇေဒီ ကိုမာကုတ္တုကုတ္တရဇေဒီအဲ့ဒီဇေဒီရွှေတော်ဘုရားအဲ့ဒီဇေဒီတိုင်းဇေဒီတိုင်းဒီအောက်ကချေ၍အပေါ်မှာတဖြည်းဖြည်းနဲ့ရှူပြီးကျင်းသွားတယ်အဲ့လိုမျိုးဇေဒီတွေကိုအောက်ကချစ်အခြေကြီးဖြစ်ပြီးတော့အပေါ်မှာကျင်းသွားရတာဒီဘာကြောင့်လဲကြာရှည်လေးမြင့်ခံနိုင်ရအောင်ဗားတယ်လေကိုကြွချင်ဗားတယ်လေဇေဒီပတော်တွေကြာရှည်လေးမြင့်ခံနိုင်ရည်ရှိအောင်လို့တီးပါတယ်ဆိုတဲ့အဖြစ်ကိုမလူခြင်းဘူးတော့အဖြစ်ရာမရှိတော့ဘားတယ်လေ နင်တို့ဖြည့်မယ့်အပြင်ငါသိရတာလေ architecture အဲ့ဒီလို architecture ပိတုကပညာရှုတော့ကပစ္စည်းတွေကအပေါ်ကိုမြင့်သွားလေကျင်းမှချက်ရှိခံမယ်နော်အဲ့ဒီအဖြေမလို့ရှင်ဘယ်ဖြည့်ပါကိုတော့ဟုတ်တယ်စီဒီမှာစီဒီများသည်အောက်အောက်ကအခြေကြီးဖြစ်၍အပေါ်ကိုတဖြည်းချင်းကျင်းသွားခြင်းသည်ချက်ရှိလေးမြင့်ခန္ဓာရီရှိရအောင်ဆိုတဲ့ပိတုကအဖြေကိုမလို့ရှင်ပါ우နောက်တကူ another answer လို့လို့ရှင်တိုက်ကြီးလိုက်ကောရှင်အဲ့ဒီပုံကြီးကကောင်းမှုအောင်တော့မနာနာဆန္ဒ นานาสันดออกกายนานาอาทิตะอ๋อหลูจีนหมู่တောင်းနာหมู่အဘွားလูจีนအောက်ကတောင်းလูจีนหมู่ရိမြားတောင်းနာหมู่ရိမြားဟောတယ်ခွန်ဆောင်ညာအများကြီးလေလูจีนหมู่ရိမြားတယ်တောင်းနာหมู่ရိဟာဟုတ်ပြီလูจีนหมู่မြားတောင်းနာหมู่မြားဟောမငယ်ငယ်ရေဆွတောင်းတဲ့ခါတခုလေးမြားတောင်းတာရှိလားအများကြီးတောင်းတာအများကြီး တကူရအရှင်မောကလံဉာဏ်ပညာအရာမရှင်သာရိပုတ္တရာအလံမဲ့သူရှင်ပါကူလို့လေကျဲမကြီးကောင်းမြင်ပါလေဒီနေ့စီကံကြီးတွေကဈေးတွေကြိလိုက်တာသူ့ကူစီကံကြီးတွေမသွွားခြင်းမသွွားခြင်းပါဟုတ်တယ်မသွွားခြင်းသာဖြစ်ညောကျဲမကြီးကောင်းမြင်ပါလေဆရာဝန်လေးရလေအထူးလက်လေးတင်လိုက်တာနဲ့ငားတော်တစ်တော်ကျဲမကြီးကောင်းမြင်တယ်နော်ဟုတ်တယ်လားကိုကျော်ကိုကျော်ဝင်းကြီးကျဲမကြီးကောင်းမြင်လတ်လာပါလေတကူရ ပညာရလက်လာပါအချမ်းမကြီးရှင်မကဆီတူလည်းချောကျင်သေးတာအများလိုက်တာတောင်းတာလည်းမြားလိုက်လူရင်မှုတွေမြားတယ်တောင်းတာမှုတွေတောင်းမှုတွေမြားလို့အဲ့ဒီအောက်ကပန်းနေကုံကြီးကအကျယ်ကြီးရှိရပါတယ်အကျယ်ကြီးအကျောင်းတော့ဒါပါပဲဗားတယ်လေအောက်ကပန်းနေကုံကြီးဗားတယ်လေအကျယ်ကြီးထားပါတယ်ဟုတ်ပြီနော်ပန်းနေကုံအကျယ်ကြီးထားရခြင်းသည်လူရင်မှုတောင်းတာမှုတွေမြားမယ်ဆိုရည်ရချက်နဲ့ ဆုတောင်းမှုပြတယ်ကောင်းမှုကောင်းမှုကိုများများပြပါတယ်ဆုတောင်းတာနည်းနည်းတောင်းပါတယ်ဆုတောင်းတာရတယ်မြားလိုက်တာကောင်းမှုကြောင့်နည်းနည်းလေးပြတယ်နှင့်အသက်တစ်ခါလို့ကိုယ်ကြတော့တစ်ခါလို့ပြသူ့ကြတော့၁၀ကအဲ့ဒါဒီအဘိသင်္ခါရဖြစ်ပါတယ်ကောင်းမှုမှသည်ရည်ရွယ်ချက်ကပြောင်းသွားပြီးတော့ပัฒနာဆုတောင်းခြင်းဒါဆိုရင်ဇီရည်ရဲ့အင်္ဂါသည်ပန်းတင်ကုန်ပန်းတီကုန်အတိအ vẻ ကပัฒနာလို့ရည်ရွယ်ပါတယ်ပัฒနာလို့ဆိုပါတယ်ရည်ရွယ်ချက်က အဘိဘေကပဋ္ဌနာရည်ရဲကဆူတောင်းမှုပြတယ်ဆူတောင်းရင်ဘယ်ကမှာလဲအဘိသင်္ခါရနဲ့အဘိသင်္ခါရနဲ့ဖြစ်ရင်ဒုက္ခသစ္စာဖြစ်မယ်ဒါဆိုရင်ဇီရီပထိုးတွေကိုအတွာတုံးကလဲဒုက္ခသစ္စာပြင်တုံးကလဲဒုက္ခသစ္စာဖြစ်ပါတယ်အတွာဒုက္ခသစ္စာအပြောင်းဒုက္ခသစ္စာဖြစ်ပါတယ်အခုမှဇီရီရဲ့အင်္ကာကိုတစ်ခုပဲ kajian ရပါတယ်အတွာဒုက္ခသစ္စာအပြောင်းဒုက္ခသစ္စာဟောဘကရည်ဇီရီဒီပုံစံတွေနခုပြောခြင်းလို့ဆိုပါဆိုအပြောင်းကြောက်မပြောခြင်းခင်ဗျာဟုတ်အတွာဒုက္ခသစ္စာအပြောင်းဒုက္ခသစ္စာမဟုတ် ကွန်းစားကုန်မင်းဒါမစ်တီမဟုတ်ဘူးအဲ့ဒါမဟုတ်ဘူးเนาะဗါတယ်မဟုတ်အဲ့ဒါမဟုတ်ဘူးအသွါဒုက္ခတစ္ဆာအပြင်မက်ကသုံးမနေရမက်ကစတုတ်ပြနေရဟောမယ်ဆိုရင်အရှင်မြတ်ဒါမစ်တီကိုတော်ဘုရားရဲ့ စရိပရိုးတွေကိုသွားစင်တော့ငါလဲဒုက္ခသစ္စာနဲ့သွားရပါသည်ပြင်တော့လဲဘာမှမသိတာဖြစ်ကြည်အောင်ပန်းနေငုံကပြင်ခဲ့ပါတယ်အသွားဒုက္ခသစ္စာအပြင်ဒုက္ခသစ္စာတို့အဲ့ဒါမဟောပါဘာတိဟောမယ်သွားတော့ငါဒုက္ခသစ္စာပြင်မက်ခသစ္စာနိရောဓသစ္စာရရမယ်အဲ့ဒီစနတိဟောမယ်နော်ဟောမယ်ရေချေကိုပြောလိုက်ချက်ထားလိုက်သွားတော့ငါလဲဘာနဲ့လဲပုံညာဘိသင်္ကာရနဲ့သွားရင်ဒုက္ခသစ္စာဆက်ကောင်းပြီကိုယ်တော်봐လေ တော်ရှေးမြဘလိုဆူတောင်းတာတပတ်သားဘလိုဖြစ်တာတော့ကဲရေးစံကွန်စောဟောနင်းအသက်တစ်ခါလှော့ငါအသက်၁၀ခါလှော့ကို့အပေါ်မှာပန်းနေကုန်ဖြက်မှာဘောအဲ့ဒါဖြက်အပြစ်ဖုံးတာအဝိဇ္ဇာခင်ဗျာကျုပ်ပြေးခဲ့ရလေကြည်ဒါတစ္ဆာသွန်းတော့မယ်အပြစ်ဖုံးတာအဝိဇ္ဇာဘုပ္ပကဆက်ပြက်ကိုယ်ထပ်ဖြက်စံစိန်မှုလောထပ်ဖြက်စံအပြစ်ဖုံးတာအဝိဇ္ဇာအပြစ်ဖုံးအပြစ်ဖုံးတာအဝိဇ္ဇာတဏှာညှစ်စေမှု ဘဝရဲ့ပြစ no er ်တွ eh, ings, nowadays, worries, ini, SBS, <ke> ေဟောဒေါ grazing, ်ဝင်းမရဲ့ဒေါ်လွင်မရဲ့ကိုကျော်ရှင်ကြီးရဲ့ဦးကျော်ဝင်းရဲ့နှစ်ဆန်းတည်းနှိမရည်ဦးတဲ့မှာငားလေးတွေထဲပြီးတော့လွတ်ပါတယ်ကောက်မှုတာရုခေါ်ပါတယ်ပုံညကိုတာရုခေါ်တယ်နော်မအဝင်းမေပုံညတာရုခေါ်တယ်နိတဲ့တခါလုံးငှအသက်၁၀ကပြောလိုက်တဲ့အရာကတော့မတင်လျော်ရေးချာမတင်လျော်ပါအောင်မမဝင်းရဲ့အပြစ်ဖုံးနာဝိဇာတနာညှစ်စေးမှု ကံသင်္ခါရပြစ်ချမ်းမှုယရလေဘဝတကူသွားပြီကြီးပါလေပြောစဲခဏမှလည်းဘဝတကူရသွားတယ်အဲ့တော့စီဒီအင်္ကာလေးဖြတ်လိုက်တစ္ဆာအတွန်းအောင်မယ်တစ္ဆာအတွန်းများအောင်မယ်ချီစမ်းဟုတ်ပြီနော်ကိုထဲမှာမဖြတ်နဲ့နော်ယရလေဘဝတကူလယ်ဒီဆရာတော်လို့ကြီးလိုက်ဟောက်ကဒါတို့ဆရာကတို့ဆရာသင်ပေးထားတာအပြစ်ဖုံးနာဝိဇ္ဇာကိုရင်လေးရှိသေးတယ်ဗျာငါတို့တွေအပြစ်ဖုံးနာဝိဇ္ဇာတဏှညွတ်စင်မှုကံသင်္ခါရပြစ်ချမ်းမှုယရလေဘဝတကူလယ်ဒီဆရာတော် ပါအကို့ငါ့အကသာပေါ့လဲဘဝအဝိဇ္ဇာကြီးအောက်ကကြီးအောက်ကကြီးအဝိဇ္ဇာ၅၀ဘဝရမှာကိုဖုံးနေမလွင်မလွင်ဖားလဲညီငါးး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 း เดี๋ยวหมูอวัยสางาบวะเซกาဖြစ်ရမှာကိုမ widetilde မကြောက်งาบวะเซกาဖြစ်ရမြစ်အပြစ်ကိုတရားရေးထိတရားရေးထိงาบวะเซกาဖြစ်ရမြစ်အပြစ်ကိုเซกาဖြစ်ရမြစ်ပြီးတော့ပြီးမှဒါလည်းပြီးပြီးဖြစ်ရမြစ်အပြစ်ကိုမ widetilde မကြောက်ဆက်ရေးดิဆက်ရေးดิဘာယောက်ဘာယောက်တော့တော့ဆင်တာဆရာဓမ္မဟိုမနေရာရှိတယ်သာเนี่ยမ widetilde မကြောက် ဟုတ်ပြီနော်ဒါအပြစ်ဖုံးတာအဝိဇ္ဇာဟုတ်ကတဏှာအဲ့ဒီငါးဘဝလေးကိုအဲ့ဒီဝင်းမရေးဆံကိုဆိုတော့ဒါဘီးစီပဲဒါလုံးဝင်မထဲ့သွားမှာတော်ဝင်းမထဲ့သွားမှာခမရလဲကြောက်မှာသွားမှာတော်ဝင်းမဘဝမှသည်တော်ဝင်းမဘဝမှသည်ငါးဘဝကိုညှ့လိုက်တယ်စိတ်ကလေးညှ့ပါတယ်ကိုယ်ဟုတ်လားဘယ်လိုမှသေးသေးချေးသေးငါးဘဝဟိုမှာနောက်ဘဝကျန်နေလေးအခု งาดีบัวมาแล้วอปูยีนอกกว่างาย่าอยู่ในอปูยีขึ้นมาเข้าใจบ่ฮอดเรดฮอดเนาะได้ไปตะคู่จะดีบัวมาแล้วล่ะลาปะปะวาวๆกิ๊กๆสรงาย่าเลยวาวๆกิ๊กๆขึ้นมาเนี่ยบ่รู้มี้อะละสวยเลยตะหนาแท้อ่ะปู่รองไจมาไอ้งาโดดโลดเปิ่มเมงงาเลยปูญี่พั้นมาเปียอมดีเนาะกุยสออออุบก็ตาลานนี่มดรัดมี่ต้อยนองมาเฮ้ดีงาเลยอ่ะเลยเปิ่มเมลีอายุฤตั๋วบวนเมลีแล้วมี้ออติงาดีงาย่าวาวกิ๊กๆตองนอพาพั้นอะเลี้ยงยิ่งซี้แมะเลี้ยงยิ่งซี้ปูพั้นน่ะเลยฮอดแล้วงาโลดจะรอกูจอชิงนี่แหละบาถุเลยกู น้องยอจีจีฮอเนาะกุโจยกุโจยกุโจยล่ะอะลีอนอลอดอนี่ขะเนี่ยจุนละเสบบ่เงี้ยโกดอวินมีเยดอลุนแลมาเยกุกุโจชิงยิงงายี้ตองออนสวยงิง2เป็ดตาตองเป็ดตาเสื้อแล้วญีรู้พั้นมาบะงารู้เนี่ยว่ามี่เรามาเปลี่ยนหน่อมมาตะล่ะกุโจเนาะဟုတ်เด้ธรรมิสีดีโกขะเนี่ยกาม้องไปโดจုတ်เลยขะเนี่ยรู้เนี่ยยอก็ยอดอชีสุลิไปจองเลยสิงอุก็ตันละงาเปิ่มนี่พี่เฮ้ดีงาละเป็ดกันตั้วจ่อไลงาไม่ตีดอกงาดอวินมีเยดอลุนแลมาเยกุโจชิงยิงเยတော့ nga hi de wa to yi a te te ma te na kon so a lo do wen mi thi do wen mi bwa ma thi nga bwa ko seik kle nyun lite da ko tan na lo kho le chu te yo di wa thai ni do la a rei thai ni yin ne do wa da da phit twa da bla win ne sia kaung le di lu myo taya de na a rei do se ya kaung ni twi ye me lo ti twa bi a pye phoun na a waisa tan na nyu sei mu kan pen kha ra ye lai kon so kan ten kha ra ten kha ra ka ten kha ra ten kha ra ka နေတဲ့ဆယ်ကလှုတ်လို့ဆိုလိုက်တဲ့ဝစီကံနေတဲ့ဆယ်ကလှုတ်ဟာငါအသက်ဆယ်ကလှုတ်လို့ဆိုလိုက်တဲ့ဝစီကံဆိုဘူးလားဟုတ်အတီးဝင်းဆိုဘူးလားဆိုဘူးတယ်ပြောပါဟုတ်တယ်လीနော်ဆိုနော်ဒီမဲ့လူတွေဆိုဘူးကြလားမေးတာပါခေါင်းပြောငါအသက်ဟာအေးငါအသက်ဆယ်ကလှုတ်လို့ဆိုတာဆိုတဲ့ဝစီကံခေါင်းနော်ပြီးတော့ပြီအဲ့တော့အဲလိုဖြစ်ရလို့ရှင်ရဲ့ ကဝင်းမေဘဝမလေးနေရင်ထရင်ကောင်းမှုလုပ်ပါရင်လည်းဝင်းမေက ng ားတွေဖြစ်သွားတယ် ng ားဝင်းမေလေးဖြစ်သွားတယ်သနာလိုက်ပါကိုဝင်းစောရဲ့ဟုတ်ခနာလိုက်တော့အမလီဆရာတော်ဥက္ကဋ္ဌလားလေတော့ဒေါ်ဝင်းမေငချင်းဆိုငမင်းငမင်း ng ားငမင်းကြိုက်ဒေါ်ဝင်းမေငမင်းလေးဆိုအော်တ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 ော်ကောင်းပါမယ်နော်ကိုဝင်းစောနော်ဟုတ်ပြီနော်ခြေစမ်းနေရင်ထရင်လည်းလူစင်စစ်ကနေတိရစ္ဆာန်ဖြစ်သွားတာဗာမသိလိုက်ဘူးလေအဝိဇ္ဇာဘဝအပြစ်ကိုမသိတဲ့အဝိဇ္ဇာတတကောက်တစဉ်ပြီးပြီနော်အဲ့ဒီတိုင်လေးကို အဝိဇ္ဇာတဏ္ဍသင်္ခါရလေးကိုဒီတိုင်းထားမယ်။ခိုဘကဟာလေးကိုဖျက်မယ်။ညည်းတို့မဖျက်နဲ့နော်။ငါးဘဝလေးတွေဖျက်မယ်။နော်။မြမသာလေးတွေကိုဖျက်မယ်။တူတိချင်းချင်ရသင်ပေးနေပါတယ်။ဆရာတပြီလေးတယောက်ကိုစာသင်လို့တရားဟောတာမဟုတ်နော်။ Speeching system မဟုတ်နော်။ Lecturing system သင်ပေးနေတာ။အဝိဇ္ဇာနဲ့တဏ္ဍဆွဲလိုက်။အဲ့ဒါဗါလေး။အဝိဇ္ဇာအတ္တမုရိယာသစ္စာဒဝိမေတရားရှိဟိ။နော်ညည်းတရားဓမ္မဒါနပြုပါကြုံတဲ့သံအတ္တမုရိယာသစ္စာကိလေသာဝဲ့ ကိလေသာဝတ်တခြားရေးကိုကျေ त म, त ာ်ရှေ့ပန်းနေကုန်ပါရင်ခင်ဗျားတို့အသွါတောက်ခါတက်စားအပြံမက်ကသာကိလေသာဝတ်သင်္ခါရသမှုတွေအတ္တဆာအဝိ ंसा တနာနဲ့တွဲလိုက်တဲ့သမှုသင်္ခါရသည်သမှုတွေအတ္တဆာထိုက်တယ်ဟောမဝင်းမင်းရဲမလူလင်းမရဲကိုကျော်ရှင့်ရဲကိုကျော်ဝင်းရဲကိုဘကကိုဘကဒဇယ်ဦးကညီမတွေရဲ့ရေဦးလေးကိုစီနဲ့ငားလှွတ်တာဘာမှအဲ့ဒီသင်္ခါရအပယ်မကြပါအဲ့ဒီသင်္ခါရသမှုတွေအတ္တဆာမထိုက်ပါဘာလို့လဲကိုစော ကြည့်တော့သမုဒိယသစ္စာကာမဝဲ့ကြီးစားตน้อไล่กะกัวกวนโซยเนาะกามาเว่พี่ก็บาดเลยบวชตะคู่ยะไล่บาบีงาบวชยะบีวินเว่เมงาบวชยะไล่บีงาบวชยิสะมาอามระสมยาละอามระตะมาละทมินิตะน่ะจุย่าชิสิอานางาบวชยะเดงาบวชยะเดมะวินเว่เมเยดวะเมตนาบาบีดวะเมเยเนาะตน้อไล่ดาอะดะตัวก็บาดเลยตัวก็บาดเลย ทุกขทิสสาวิปาก喔เอ้าหอบีเนาะหอบีเนาะทุกขทิสสาวิปาก喔จิซโปรฟดิโชว์นอลดีเทลอ่ะปกกฎนี่ไอ้เหล่านี้ต๊องมุล่ะนินแต่แต่คาลออะเดสก็เป้อเซขณะมาไอ้นี่วะสีกันนี้ผิดเซขณะมาเนี่ยทุกขทิสสาผิดตัวทุกขทิสสาผิดตัวโปรฟอันว่ากันเนาะเจ้าปั้นติกုံมาปั้นนิงกုံนี้มาเนี่ยทิสสาวนกลับมาบิสุต๊องมู่ปุขึ้นไหล่ได้อาคามาสุมาต๊องตัดได้อาคามา သမှုတရားတစ္စာကိရိတာဝယ် ਨੇ သမှုတစ္စာကာမဝယ်နှခုဖြစ်သွားပြီ၍ဒုက္ခတစ္စာဝိပါကဝကြီးကိုရနိုင်ပါတယ်ဒါကြောင့်မလို့ဒီအကြောင်းညာတွေမဖြစ်အောင်ဓမ္မလိရှားတော့အဲ့ဒီပတ္ထနာလေးကိုသိရင်အော်ဒါကပုံညသက်သက်ဒီကောင်းရင်အဘိသင်္ခါရနဲ့မတွဲနဲ့ပုံညသက်သက်ကောင်းရင်အဘိသင်္ခါရနဲ့မတွဲနဲ့ကြီးလိုက်အောက်ကပုံညသက်သက်ကောင်းရင်အဘိသင်္ခါရနဲ့မတွဲမတွဲသင်ပုံညသက်သက်ကောင်းပြုပါ ပုံညတဲ့ကောင်ပြုပြပါအဘိသင်္ကာရနဲ့အောက်ကကြီးအဘိသင်္ကာရအဘိသင်္ကာရရှာရှိတာ ड़ी ရှာရှိတာ ड़ी မလုံနဲ့မလုံနဲ့မလုံနဲ့ဟုတ်ပြီနော်အဲ့ဒီအဘိသင်္ကာရ ड़ी မလုံနဲ့ဟုတ်ပြီနော်စပုံည ड़ी ပုဏ္ဏဒီ ड़ी ပုံညပုံစင်းစားဝင်းပင်းနေပါ ड़ी ပုံညပုရိဒီ ड़ी ပုံညဟောခင်များတို့လေ ငယ်ငယ်တို့อ่ะငှာကိုလာပြီးတော့ခေါင်းလေးလှုပ်လိုက်တယ်ဆိုရီးอ่ะပူရီတီတီပုံညောတယ်ပုဏ္ဏတီတီပုံညောတယ်တန်ရှင်ဖြူစင်ပြီးသားဖြစ်တော့စေတနာလေး ਧੀ အချိုးပေးပြီးသားပဲပူရီတီတီပုံညောပြည့်စည်တယ်ဖြူစင်လည်းအချိုးပေးတယ်စံဓာတ်တွေပြည့်စည်တယ်ပုံညှာဆိုတဲ့သဘောမှာကောအဲ့ဒါပါထားပြီးသားပဲတောင်းတောင်းမတောင်းတောင်းရှျာရှီရှီမရှိရှီဖြစ်ပါတယ်မနေ့ဖြင့်က အဲ့ဒီပန်းနေကောင်နေအထက်ကိုဆက်တက်ပါမယ်ဒီနေ့တော့ပထမအဖွင့်နေဖြစ်ချင်းရောက်ဏီတန်းနေရာလည်းပြောရတာနည်းနည်းလေးများပါတယ်မနေ့ကတည်းကကြာနေတော့အသားတွေရေးဖြစ်ပါတယ်အားလုံးကိုစိတ်နှဖျားချမ်းသာကြပါလို့မကြပါစေတဲ့ဝဲခုဆိုရှင်များဖြစ်ကြတဲ့ กุเตโอะดอไส้ๆตาปุตตุยอวีสีตมิดอเว้งเวมีวีสีปัญญายึดตามีสาธุญามาธรรมะบูชาหลู่รอเส땡แจหลู่รั้นบูโซมุหาวั้นเหยวั้นตาตารุอนุโมทนาขอสรอมุจาบะครับภาธุภาธุภาธุธรรมะเมษยสุรเดินญามา စီရောရှင်သူမြတ်အားဓမ္မပူဇာလူတော်ပေါင်းစု၍အလူတော်ဖလားမှလူရန်ကြတဲ့အလူတော်ဟာ1945320ကျားအကူကျော်ဝဲမှလူရန်ပေးပါရန်မြတ်တရရကံအပ်ပါလေ แยวยั่วอุดรมูลาจกรตนธรรมเมษวยธุรโซยเหมยมาป้องสู่อยู่หลุดะอออลูรออาวันเหมยวันตาตารุอนุโมทนาขอสวดรมูจาบะขะเอยตารุตารุตารุโพวะตนเนยะศีลยาถุยเปียมะณีมะตะตวา ชื่นไลท์โอ๋อายาเบหามติเมขอนล้วนผ่องเพียงอจองกันมาดลฤทษงจุ๋งเควะตะเคียะวันนี้วันตาเวียนลาพิชินนะ ဖြစ်ချင်တာတွေမဖြစ်ရတာအော်ဖြစ်ချင်တာလဲမဖြစ်ရတာမဖြစ်ချင်တာတွေလဲဖြစ်ရတာ30ဒီပုံဘဝတွင်းမှာကယုကေရှောက်တဲ့ဒေဝ